จะรับผ่านหรือเปล่านะไอ้เหี้ยไอ้เหี้ยบอกนะไอ้เหี้ยชี้ขาเสียดมเมื่อโทษนะเดี๋ยวบีเลยชี้ขาดมเมื่อเนาะรูปมาบีก็มาโอ้โหโลกไก่ซาลุเนี่ยโดดที่ดาลุบอกมาหมดเนาะตะเกียจจ้ะรอအဲ့လိုမွေးရရဲ့အကြောင်းကဘာလဲလို့မေးမယ်ဆိုရင်ဘီရီဖားရီဆရာကြီးတမားကြီးကြောင်းတော့ပြောပါဗျာဘီဖားရီဆရာတမားကြီးကဘာလဲကြီးတွေကိုတအားကုပ်ပြကြတော့အိန္ဒိယရဲ့ဘာသာကြီးကလည်းပဲပရမတ်ထဝါဒီကြီးခေါ်ပရမတ်ထဝါဒီကြီးဆိုတော့ပရမတ်ထဘာသာကြီးပေါ့နော်အဲ့ဒီပရမတ်ထဘာသာကိုမတို့ဘုရားဘာသာလည်းယူလိုက်တဲ့အခါကျတော့တို့ဘုရားဘာသာလည်းပရမတ်ထဘာသာဖြစ်နေတာပဲအဲပရမတ်ထဘာသာဖြစ်နေတဲ့အခါကျတော့အဲ့ဒါတော်တော်ကိုယ်ဝဲဒီသိမ့်ပြတ်တိုင်းသိမ့်မြင့်ပြတ်တယ်လို့တို့ထင်တာပေါ့သိမ့်မြင့်ပြတ်တယ်လို့ထင်မှလို့လည်းပဲဟုတ်တော့ဟုတ်တယ်တို့ကသူကိုယ်ကိုယ်ကိုယ်လည်းမြင့်ပြတ်တယ်လို့ထင်နေကြကောင်းတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်တို့ကလည်းကိုယ့်ကိုယ်ကိုယ်အဲ့ငါမရှိဘူးငါကိုယ်ကလည်းငါမဟုတ်ဘူးကျန်တဲ့ငါလွဲတဲ့တခြားသူများတွေလည်းသူများမဟုတ်ဘူးလို့လူဆိုတာကိုကဟုတ်မဟုတ်ဘူးလို့ဆိုရတာမျိုးဆိုထင်ကြတာရတော့အဲ့လိုမျိုးလို့ထင်ရပြီလို့ဆိုတဲ့အခါကျတော့ဘာလို့ရမယ်လို့ဘာသိမသိဘူးလူမှမဟုတ်တာပဲငါမှမဟုတ်တာပဲသူများမှမဟုတ်တာပဲလို့ဆိုတော့သူများကိုအပြစ်ဖြစ်တဲ့အကုသို့လို့ပါလို့ဆိုတာလည်းပဲတော့မလုပ်ဘူးပေါ့ကုသို့ဆိုတာလည်းပဲဘယ်လိုလုပ်လို့ပါလဲကွာဘာလို့ဆိုတော့လူမှမဟုတ်တာကြီးပဲเนาะငါမဟုတ်ဘူးသူမဟုတ်ဘူးပုဂ္ဂိုလ်မဟုတ်ဘူးတတ္တဝါမဟုတ်ဘူးယောက်ျားမဟုတ်ဘူးမိန်းမမဟုတ်ဘူး ਨੇ ဟောအဲ့လိုမျိုးလို့ဖြစ်သွားကြတဲ့အခါကျတော့ဒါပါလုပ်လို့ရပါအဲ့တော့ဘုရားကြီးကလည်းပဲငါမဟုတ်ဘူးသူမဟုတ်ဘူးပုဂ္ဂိုလ်မဟုတ်ဘူးတတ္တဝါမဟုတ်ဘူး ਨੇ အဲ့လိုမျိုးလို့အမြဲရှိတာဆိုတော့တတ္တဝါဆိုတာကတော့တကယ်ရှိတာပေါ့ဘာဖြစ်လို့ရှိတာလဲလို့ဆိုလို့ရှိရင်သူလုံးတဲ့တတ္တိယဆိုရတဲ့တတ္တိဖြစ်လို့ရှိရင်ဆိုရတဲ့အလုပ်ကိုလုပ်တာပဲသူလုံးတဲ့တတ္တိယကောင်းမွန်တဲ့တတ္တိဖြစ်လို့ရှိရင်ကောင်းမွန်တဲ့အလုပ်ကိုလုပ်တာเออกอมอนเนตัตติซัวเรตัตติซาริยะเนี่ยฉิเนี่ยหลูเนี่ยก็เอ้าล่ะซัวเรตัตติชื่อหลูก็ซัวเรตัตตวะပဲกอมอนเนตัตติชื่อหลูก็กอมอนเนตัตตวะပဲလို့သူပြောပါဘောเนาะเอ้าဆိုတဲ့ခါကျတော့ตัตตวะတွေဆိုတာလူတွေ꽌နေတာဗျာတိုးတိုး꽌နေကြတာဗျာซัวเรตัตติชื่อหลูတွေก็กอมอนเนตัตติชื่อหลูတွေก็꽌နေကြတာเอ้าလို့꽌နေကြတော့ไอ้ตัตตวะတွေရှိနေပါရဲ့เนี่ยပရမတ္တမရောက်သွားပြီပရမတ္ထဝါဒကိုယူသွားပြီလို့ထင်တော့ငါမရှိသူရှိပုဂ္ဂိုလ်မရှိတ attva မရှိဟောလူဖြစ်သွားရောက်ကြားမရှိမိဘမရှိနဲ့ဟောအဲ့လိုဖြစ်သွားတာဗျအဲ့လိုဖြစ်ပြီဆိုတော့ကောင်းဆိုးလုံးဝမသိတော့တာလို့တော့ပြောမှာလို့ပဲမသိပဲနဲ့အဆိုးတွေကိုပယ်ထားတာလည်းပဲတကယ်ပယ်တာမဟုတ်ဘူးလို့ပဲပြောကြတယ်မသိလို့မလုပ်တာတော့အဲ့လိုဖြစ်အကောင်ကတော့တိပါကိုလုပ်လို့ရမှာဆိုတော့အကောင်မရှိတာတော့ဒါတော့ဘယ်ကွာမရှိတာလို့ပြောရမှာတော့အဲ့လိုဆိုတော့ဒီပရမထဝါဒကလည်းတောထုတ်ကူတာစိပြေဆရာကောင်းတာလို့ပြောကြစိပြေဆရာကောင်းတယ်လို့ဆိုတာလည်းဘယ်သူမှမခေါ်ဘူးဘုရားဘာသာတဲ့ပါဘုန်းလို့ဆိုတာကတော့ဘာဖြစ်လို့ဘုန်းကဘလောက်တတ္တိရှိလို့ဘလောက်အတိတရားတွေပြည့်စုံလုံးလို့တရားကြီးကိုဖော်နေတာလေလို့ဘုန်းကမေးချစ်စရာကောင်းတယ်။အဖိုးလည်းပဲညာနေလဲသိကောင်းလားလို့ဒါတဲ့အလုံးကိုပဲလဲတော်လုံးလားလို့ဒီလိုမျိုးလို့ဖော်နေတာလို့မမှတ်နဲ့မဟုတ်ဘူး။ဘုန်းတို့လည်းပြောပြဆိုရင်တော့ဒါပေမဲ့လို့နည်းနည်းလေးဟုတ်လည်းထူကြတော့ထူကြတယ်ထူကြတာငယ်ငယ်ကလေးကလေးကဟုတ်ဆိုလို့ရှိရင်စကားနဲ့အဲ့ဒီစကားရဲ့အ net ဆိုဆိုရက်အထပါတော့နော်အဲ့အ net ပြန်ဆက်လို့မရဘူးဆိုရင်
ဘောတော့မယုံညင်ဘူးအဲ့လိုဖြစ်တယ်အဲ့တော့စကားနဲ့စကားရဲ့အနဲ့အဓိပ္ပာယ်နဲ့အဲ့တကယ်ကိုစဟနရမယ်ဥမကလထိုင်းလို့ပြောရင်ဟောဒီကလထိုင်းမျိုးပြနေရလူစီဟောဒီလူတွေကိုပြနေရအဲ့လိုရဲ့တခါတစ်ပင်းနေဆိုရင်ဟောဒီတစ်ပင်းကိုပြနေရဒီပင်လို့စကားလေးတယ်ပဲရှိုံနဲ့မဖြစ်ဘူးလူလို့စကားလေးတယ်ရှိုံနဲ့မဖြစ်ဘူးအဲ့ဒါပဲအရာဝတ္ထုဆိုတာလေစကားလေးတယ်ရှိုံနဲ့မဖြစ်ဘူးဟောအဲ့ဒါကိုငငယ်တဲ့အဲ့လိုမျိုးလို့သိဖြစ်တယ်ဥမာဘသူတွေမြေမျိုးပြီးတဲ့လို့ဆိုသိငယ်တော့တော့ကြောက်တာပေါ့မြေမျိုးတာပေါ့မြေဖယ်လို့မျိုးတယ်ဆိုတာတော့ပါသေးတယ်မြေကြီးရဲ့ကွက်အပ်ပြီးတော့ပြီးစီထွက်လာမီးထွက်လာပြီးတော့တခါတည်းအဲ့မီးတွေကနေပြီးတော့မြေမျိုးပဲလို့တို့သိပ်ပဲ့ဒီကျဲကိုယူသွားလိုက်တာအဲ့ဒါမြေမျိုးလားလို့ပြောတယ်ဘုန်းတို့ရဲ့ဖျားလက်ထက်လောက်ကကိုကမြေမျိုးတယ်လို့ပြောကြတယ်ကွာလူ3-4ယောက်လောက်ပြောမျိုးတယ်ဒီဝတ္တလည်းမြေမျိုးတယ်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့သူ့ရဲ့ရောက်ခမကြီးဖြစ်တဲ့တုပ်ပါဘုရားလည်းမြေမျိုးတယ်အဲ့လိုပဲမိစ္ဆာတိရှိကြရလဲမြင်မြင်ပဲသူရှိတာပေါ့နော်ဘုရားရဲ့တကယ်ကျင်လည်တဲ့ဒေတာလေးဟာဘယ်တော့မှကျေတာမဟုတ်ပဲဒီနေ့အိန္ဒိယကြီးနဲ့စာလိုက်ဆိုရင်အိန္ဒိယကြီးမှာစုပြီးနေတဲ့အများကြီးပဲရှိတာနော်ဘာပြေတော့မကောက်အများကြီးရှိတာပြီးနေလေးနှစ်နယ်တည်းပဲဗျာကျင်လည်ခဲ့တာနော်ဘုဒ္ဓဗราติရှိပြီးနေတယ်ဘီဟာဆက်ပြီးနေဒီပြီးနေလေးနှစ်နယ်အတွင်းထဲမှာတို့ဘုရားရဲ့တတားဟာဘယ်တော့မှမရှိဘူး45နှစ်တည်းရှိတာဘုရားဖြစ်နေနေတဲ့တတားပေါ့နော်ဘုရားရဲ့တတား45နှစ်45နှစ်ဒီပြည်နယ်လေးနှစ်နဲ့အတွင်းထဲမှာနေပေါင်း45နှစ်အတွင်းထဲမှာမြေမျိုးစုက35ယောက်လောက်အနည်းဆုံးရှိတယ်ဟာအများကြီးပါလားပေါ့နော်အဲ့လိုပဲသိရပါတော့အခုတကဘာလုံးဟာအကျယ်ကြီးပဲအိန္ဒိယတည်းမှာကားပဲတကဘာလုံးကြည့်ပြီးပဲအဲ့ဒီတကဘာလုံးဟာတကယ်ကြတော့တယောက်မှမြေမျိုးတာမရှိဘူးလို့ပြောရမှာလို့ပဲမြေမျိုးရင်လို့တို့နဲ့အဝေးဆုံးဖြစ်တဲ့ဟိုတောင်အမေရိကတည်းရဲ့တောင်ဖြားလောက်ပဲဆိုတော့တော့အဲ့ဒီနိုင်ငံမှာမြေမျိုးတာတို့သိရမှာပဲဘာလို့သိပါဆိုမြေမျိုးတာရဲ့အဲ့လိုမြေကြီးတွေကမိတွေထွက်လာပြီးတော့အဲ့လိုလူကိုသိမ့်ပိုက်ပြီးတော့ခါဒီလိုဆွဲယူပါရဲ့ဆိုရင်ဘယ်လူတွေကြောက်လဲကြောက်ကြမှာလမ်းရဲ့လမ်းညာမှာဆိုတော့ဆက်ကြတော့တကယ်လို့လားအဲ့ဒီဖြစ်တယ်ဆိုရင်ဘယ်နည်းနဲ့ဖြစ်အဲ့ဒီနိုင်ငံတရင်းစာတွေထဲမှာပါရမယ်အဲ့ဒီတရင်းစာတွေထဲပါလို့ရှိရင်အဲ့ဒီတရင်းစာတွေဟာဟိုတခြားနိုင်ငံရဲ့တရင်းစာတွေကလည်းဖော်ပြတခြားနိုင်ငံတွေကဖော်ပြလို့ရှိရင်ဒုနိုင်ငံကလည်းပါရမယ်အဲ့ဒါပါအဲ့တို့နိုင်ငံတရင်းစားတွေပါတယ်ဆိုတို့ပဲနေရာရောက်နေနေတို့နိုင်ငံတရင်းစားတွေပါတဲ့ဟာကိုတို့နိုင်ငံလူတွေအဲ့တော့ထူးဆန်းတဲ့တရင်းမျိုးဆိုရင်တော့တစ်ဆင့်တစ်ဆင့်ပြောကြားကြတာနဲ့လူတိုင်းကြားသိကြရလိမ့်မယ်အဲ့တို့ပဲနေရာအခုလိုတော်တဲ့မှာပဲရောက်နေလည်းပဲတနေ့တော့လူတွေကနေပြီးတော့ပြောကြတဲ့အတွက်တို့နားကိုလည်းရောက်အောင်ညာရောက်လာပြောအဲတကဘာလုံးမှာရှိတဲ့လူတွေတဲ့ပါတစ်တရားလည်းအများကြီးရောအဲ့ဒါတော့ဘာလူမမြေမျိုးရဲ့ဆိုတာရှိပဲတယ်သူဖျံပွင့်တဲ့ကာလ၄လောက်အတွင်းထဲမှာပဲမြေမျိုးတာဟာ၄လောက်လောက်ရှိတယ်လို့ဆိုတဲ့အခါကျတော့နေရာလည်းသိကျေတာပေါ့ပဲနဲ့ဆိုတော့ဒါမှပြီးတော့ကြီးကြတာမှပြီးရေးတယ်ဆိုတဲ့အထောက်ထားအဲ့လိုတွေ့ရတယ်ပေါ့နော်ဘာလို့လဲဆိုဒီလိုပဲစဉ်းစားရပါဗျာအထောက်ထားလည်းလေအဲ့လိုမျိုးလိုစဉ်းစားတာဖို့မတို့လည်းပဲငယ်ငယ်ရတယ်လည်းအဲ့လိုမျိုးလိုစဉ်းစားခြင်းပဲမြေမျိုးတဲ့ဆိုပဲဘယ်ပါမြေမျိုးတဲ့ဆိုပဲနေဘုရားဒီလိုပဲပြောတယ်လို့ဆက်ရှိအဲ့လိုဟိုမိတ်ဆွေတွေဖြစ်တဲ့သတိဘက်တရားမင်းဆိုပဲနေတယ်ပြောနေရတယ်မင်းဆိုပဲကောင်ကြီးပါဘွာကြီးကဟိုတော့သူကဆိုပဲကောင်လို့သူကမှဲ့နေတယ်ဘောရဏတာမယ်ပြောင်းရင်လည်းပေါ့အဲ့လိုပြောင်းနေကြတာအဲ့လိုဆိုလိုတာတော့ဖြင့်ဟောတော့တကယ်ကိုသူ့ရှိတာနဲ့
သူ့ကိုခေါ်ပြောဆိုရတဲ့စကားနဲ့အကိုက်ညီတာဖြစ်ချင်တယ်မကိုက်ညီမှာတော့တော်တော်ဆိုးရည်တယ်အဲဒါပေမဲ့လည်းတကယ်ကိုက်ညီအောင်ကတော့ဘလောက်ညီတာမှာတော့ဘလောက်မှတော့ညှိနေတာမဟုတ်ပါဘူးကြီးတဲ့အခါကျတော့နည်းနည်းညှိနိုင်လာတယ်ဒီရိယတရားတည်လာတဲ့အခါကျတော့ညှိနိုင်လာတယ်သူ့ဥစိတ်ထောင်ထဲမှာထောက်ကြတယ်ထောက်ကြတော့လူတယောက်ကအသက်30ကျော်လောက်သူကဘာလို့လဲလို့ဆိုတဲ့အခါကျတော့ဘယ်ကလဲလို့ဆိုတဲ့အခါကျတော့ဝန်ထမ်းလေးပါရပါတယ်ဘာလို့လဲကူရဲ့မြောက်နာပေါ့နော်ဘာလဲဟိုဒီအုတ်ချွေးရေဟိုထဲလောက်တာပေါ့နော်ဝန်ထမ်းနေဆိုပေါင်ကြပဲနဲ့ဗျာပေါင်ကြီးပါတယ်ပေါင်ကြီးဟုတ်ပေါင်ကြီးရဟုတ်တယ်ပေါင်ကြီးရဲ့မြောက်ဖက်နာကရွာတော့အဲ့ဒီရွာလေးရောက်ပို့တယ်ပုံပါ။ဘုန်းကြီးမျိုးဖက်နာရွာလူကြီးတယောက်ကပြောတယ်။အဲမိမျိုးကသူမြင်ဘူးတယ်ဗျာ။ဟာသူမြင်ဘူးတယ်ဆိုတော့ဟာဟောဆရာပဲလို့။အဲဟုတ်တော့ဟာလို့ဆိုတော့ဟုတ်တယ်တဲ့။တကယ်ကိုဟုတ်တယ်။တကယ်ကိုဟုတ်တယ်သူမြင်ဘူးတယ်လို့ဆိုတော့အေးငါမမြင်ဘူးတဲ့သူဘယ်မြင်ဘူးတဲ့သူဆိုတော့ဟုတ်တော့လို့မေးဟာပဲ။ဒါကဘယ်ဖယ်လို့ရပါတော့။ဒီမဖေးပါနဲ့ဗျာလို့ဒါပေမဲ့မင်းကငါပြောစားပြရစီလို့မင်းအဲ့ဒီဟာဘယ်တော့ကြာပြီတော့လို့မေးတဲ့အခါကျတော့အဲသူလုံးခဲ့တဲ့နှစ်အစိတ်လောက်ကမြင်မှုတာတဲ့အာမင်းကလည်းမင်းမှခုရှိမှအသက်ကလေး30လောက်ရှိမှလုံးခဲ့တဲ့နှစ်အစိတ်လောက်ကဆိုမင်းရှိပြောမှာ9နှစ်ရှိအောင်9နှစ်သားမြင်မှုတာလားကွာလို့ဟုတ်တယ်မန္တတာဆိုမင်းလွဲရင်လွဲမှာတော့ပေါ့ဘယ်လွဲမှာတော့လည်းကိုမျက်စိနဲ့မြင်ရတယ်ဟုတ်တယ်ကဲထားလိုက်ပါဗျာဆိုပြီးတော့လွဲထားလိုက်ရတယ်နောက်ကြတဲ့ခါကျဟိုဘက်ကတိုက်ကြီးကလူတယောက်ကအဲရုပ်နဲ့အတူနေနေတဲ့ငါညလူတယောက်ကိုပြောတယ်တဲ့မင်းမျိုးတာဟာမင်းမျိုးတယ်လို့ဆိုလို့ပေါ့အဲပေါ့ကြီးရဲ့ပြောင်းဘက်ကရွာဟုတ်သူကိုယ်ရင်သွားကြည့်တယ်တဲ့တိုက်ကြီးနဲ့အဲအဲ့ပေါ်ကြီးရဲ့ဆာလဲရှင်းတော့သွားလဲဝေးတာပါမဟုတ်တာ哦အဲ့သွားကြည့်တဲ့အခါကျတော့အဲ့လူတယောက်ကသူ့အမေကိုတော်တော်ကိုရှင်းတိုက်တာများလုံးလို့လူကြီးရဲ့နေပြီးတော့မြေကြီးတဲ့ဟိုတခါသူ့ပြီးတော့အဲ့လိုရင်ဖတ်လောက်ထိမြုပ်ထားတယ်အဲ့ဒါဖြစ်နေတယ်ဗျာတဲ့တကယ်မြေမျိုးတာမဟုတ်ဘူးတဲ့တကယ်ကိုဒါအဲ့လိုလောက်ထားတာတဲ့သူ့ဓာမေးထားတာပေါ့နော်เออไอ้หลูပြောเลยล่ะไอ้จ๋าดีหลูပြောดีกองเล่ပြောน่ะเนี่ยอดุรเวหาสุดแล้วคราวเนี่ยตัว9นิดหลอกก็สุดแล้วคราวจ้ะแล้วไอ้อภิก็9นิดหลอกก็อภิโหตัวเปลี่ยนย่าสุดแล้วคราวจ้ะแล้วตัวก็ยုံน่ะบ่เนาะกะเล่สุดแล้วไอ้หลูผิดทางตุยได้โหสิซี้มีบ่จองเล่ပြောน่ะบาสิซี้แท้ล่ะเนี่ยโหนอริยะเตียกูย่าได้ตัวอ่ะบาซ้อนน่ะโหเว้ยบาไม่ซ้อนน่ะတော့မဟုတ်ဘူးไอ้หลูอัจฉะเนี่ยอเล็ดเนี่ยအကြောင်းညီညီလေးနဲ့ညှိပြီးတော့စဉ်းစားတဲ့အနေထားရှိတယ်။အဲ့တော့သားတို့လည်းအဲ့လိုမျိုးလိုစဉ်းစားစီချင်တယ်ဗျာတော့။ဒါအရိယအတိရှိတဲ့သူဆိုရင်တော့ဘုန်းတော်ဆိုရင်အလွန်တော်တဲ့လူတွေပါမပါပါဘူးဗျာ။အဲ့ဒါပေမဲ့စဉ်းစားတတ်လားအရိယတော့အဲ့သားတို့လည်းအဲ့လိုစဉ်းစားစီချင်တယ်နော်။ဘာလို့ဆိုတော့သားတို့ရောတမီးတို့ရောလည်းဒါကကြီးကြအောင်ပါမဟုတ်လားကုသားတွေတမိတွေတော့ဘယ်နှယောက်ပါလဲမယောက်နှယောက်တော့ပါတော့ဟောသူတို့လည်းကြီးလာကြအောင်ပါဗျာနော်သူတို့တွေလည်းမိုင်းတို့တင်ပေးရပါနော်တင်ပေးရမှာဆိုတော့သူတို့စကားပြောတာအောင်တင်ရတယ်သမီးစားတာအောင်တင်ရတယ်အိတာတက်တာအောင်တင်ရတယ်အစားရှိတွေလမ်းသွားတာအောင်တင်ရတယ်အစားအစာအကုန်လုံးကိုမိဘဆိုတော့ကုသားတမိကိုအကုန်တင်ပေးရတာမဟုတ်လားကုန်တင်ပြရတယ်ကိုသာဘာမှမသိဘူးလို့ဆိုရင်ကိုသားကြီးလည်းပဲလုပ်ပြန်ပါတော့နော်အဲလိုကိုမိဘတွေအားခဲ့တဲ့အတွက်ကိုတင်ကြချက်လည်းပဲညံ့ငယ်ရင်းညာနော်ဘုန်းတို့လည်းအဲလိုကိုမိဘတွေလည်းပါတတ်ပါတော့ဘုန်းတို့အမေဆိုစားတော့မတတ်ဘူးဘုန်းတို့ခင်ရတော့ဘုန်းအမေဝါနေကြတည်သွားတာဆိုပြင်တော့မြင်လည်းရဘူးအောင်တဲ့အဲလိုဆိုတော့ဘုန်းတို့အမေစားတော့မတတ်ဘူးဆိုရင်ဘာဘူးသူတတ်ရှိပါတော့ဘယ်မျိုးပဲရွာမှလည်းရောက်ခုတာမဟုတ်ကိုရွာကိုရေကန်းကလေးရက်ပြောပဲနေတာလို့ဆိုတဲ့အခါကျတော့
သူတို့ဘာတိပါသူရကန်းရက်တာပဲတိတာပေါ့အဲ့လိုဆိုတော့ဟုံးတော့ဘာတင်နိုင်ပါတော့သူကအရှိဘွားနောက်ဘွားပဲတင်တာဗျာနော်အေးမင်းနောက်ဘွားလာတာနော်အဲနောက်ဘွားပဲဒီဘွားပါဒါမွေးရဆိုတာနောက်ဘွားတည်းအရဝနဲ့သူဝင်လာတာအဲ့ဒါမွေးပြရတာကသူကအဲ့လိုပြောတာနော်အဲ့ငယ်ကတော့ယုံတာပေါ့ကြီးတဲ့ခါကျတော့မိမစာပတာပဲနဲ့ဟွာသူနောက်ဘွားကိုဘယ်လိုသိပါတော့ဘောဒါပေမဲ့အမေဘာလို့လို့ဒီလိုဆိုရင်ပြောနေရတာတော့ဟောဘုန်းကြီးတွေပြောလို့ဘောဆိုတော့အဲဘုန်းကြီးတွေပြီးလို့နေပါနဲ့အဲ့လိုစိတ်ထဲမှာဖြစ်ပြန်တာပေါ့နော်နောက်တစ်ခါကိုကဘုန်းကြီးစာကိုတင်လာပြီကြီးလာနည်းနည်းကြီးလာဘုန်းကြီးစာတင်လာတဲ့အခါကျတော့အေးဘုန်းကြီးစာတွေတော့မလဲရှိဘောနောက်ဘွားရှိမပါဘူးခါအဲ့လိုပဲအဲရှိဘောနောက်ဘွားမပါပဲနဲ့ဟုတ်ကြည့်တယ်ကသူတို့ဘယ်လိုလုပ်ပြီးနောက်ဘွားတည်အောင်တည်ဘူးလို့တကားမှမတည်ဘူးလို့ကိုယ်တင်ပေးတဲ့သူလည်းမတည်ဘူးလို့ကိုယ်လည်းမတည်ဘူးလို့ဟောအဲ့လိုဖြစ်တာအဲဒါဆိုရင်ဘုန်းကြီးတို့ပြဇာတ်ထဲရောက်တာဒါဘုရားဟောခဲ့တာကိုကြားလို့သူရောက်တာပေါ့လို့အဲ့တော့ဘုရားကရှင်ဘွားနောက်ဘွားပြောတာဖြစ်ရပဲလို့အဲ့ဘုန်းခံယူတာပေါ့နော်ဒါပတိနုနာနဲ့တကယ်မစင်ရင်ဓာတ်ခင်တော့ခံယူခဲ့တာไอ้ขันอยู่ปีแล้วไปจ้ะแล้วชีวะนอกบัวเผ็ดอ่ะกูมันแน่ป่ะขันชินญ์โดนนี่แน่เผ็ดอ่ะเออไอ้หลุเผ็ดอ่ะเออแล้วสรุปแล้วก็อล้ออเผ็ดขึ้นได้อย่าหลุบอกจ้ะลูซี่มาโกเงงๆกะลีกระเดะนี่พี่รอบิบะชาตะบาหลุดได้ตัวเนี่ยนี่พี่รอตื่นตื่นทวไปสวยขาเล็กกูซ้วยทวรอดาป่ะซ้วยทวรอดาဖြစ်တဲ့အတွက်ตู้โอမယူတင်တော့ဟေ့ဖြစ်ရပါဖြစ်ရပါဆိုပြီးဖြတ်တော့ကျူစားပြီးရှားပြီးဘယ်လိုဖြစ်ဖြစ်မပြတ်ဘူးပြစ်လာဘယ်လိုဖြစ်ဖြစ်မပြတ်တဲ့အခါမှာနောက်ဆုံးဖေးရောက်တဲ့အခါကျတော့ဖះစီရောက်ရတော့တာပေါ့နော်ဖះကရှိဘွားနောက်ဘွားကိုဘာဖြစ်လို့မယူတာလဲပေါ့အဲ့ဒီဖះဆိုတာကိုလည်းပဲပြောတာတော့ဖြစ်ဗုဒ္ဓဘာသာတွေကပြောတာတော့ဒါထေရဝါဒတွေကပြောတာငါတို့ဖះဟာတဲ့နောက်ဘဝတွေကိုလေးတင်ချိန်တဲ့ကဘာတသိန်းလောက်ကကလေးကကဘာတကဘာမဟုတ်ဘူးနော်အဲကဘာပေါင်းတသိန်းလည်းမဟုတ်ဘူးနော်ကဘာပေါင်းလေးတင်ချိန်ကပါနေတယ်အတင်ချိန်ဆိုတာတသိန်းချိန်တောင်မှတိကနေပြီးတော့တသိန်းချိန်ထိတောင်မှရေတက်တတ်ကြပါဘူးနော်အဲတိကနေပြီးတော့ခု10ရာထောင်သုံးသိန်းတန်ကလေးဟောဘဘဆိုကလေးလောက်ပဲပြောတတ်တာညာနော်အဲ့ကလေးဆယ်ခုရှိတဲ့အခါကျတော့ဆယ်ကလေးလို့သာပြောတာတကယ်တော့အတင်ချေပြောတဲ့သူကတော့အဲ့ဒီကလေးပေါင်း10ကိုပကတိလို့ပြောတာအဲ့ဒီပကတိပေါင်း10ခုကျတော့နဟုတအဲ့နဟုတပေါင်း10ခုကိုတော့နေနဟုတလို့ပြောတယ်ပေါ့နော်အဲ့လိုနဲ့10ခုကိုအလွယ်သိပေါင်း10ခုဆိုရင်တန်ပြောသလိုတန်ပေါင်း10ခုကိုတကယ်ပြောသလိုကလေးပေါင်း10ခုကြတော့10ကလေးလို့သာပြောတော့တယ်ပကတိလို့ပြောတတ်တော့ဘူးကလေးပေါင်း100ရှိပြီလို့ဆိုရင်တော့ဟောပကတိလို့ပြောလို့မရတော့ဘူးသူကနဟုတတခုလို့သူပြောရတော့တာပေါ့နော်အဲ့လိုနဟုတနေနဟုတအဲကာယတောကဏိကကုမှုဒဗုဒ္ဓရိကကထာနာမဟာကထာနာဟုတ်နော်အတင်ချေရဆိုတော့ဒီကဒီကနေပြီးတော့အတိအချေရောက်အောင်ကိုအေးတောင်းရေးတတ်ပါဘူးလို့သူပြောရမယ်ဆိုလို့အဲဒီလောက်ဖြစ်နေရတာနဲ့တောင်းမှအဲ့တို့ဘုရားသူဘုရားဖြစ်ဖို့ကျင့်တာကွာလေးအတင်ချေတယ်အတိအချေရတော့မှလဲအဲလေးအတင်ချေတယ်လားဆိုတော့ဒီဘက်ကျတော့ကဘာတစ်ခုမဟုတ်ကဘာပေါင်းတသိန်းကလည်းအပူပါသေးတယ်ရတာအဲဒီလောက်ကိုပဲသူကနေပဲကျင်လဲလာခဲ့ရတာတဲ့လို့ပြောတဲ့အခါကျတော့เออตลอดโกโก้พญาเนี่ยตรุษเพียงกวยล้วยนี่ล่ะรู้เยอะมาป่ะเนาะพญาเนี่ยพญาเนี่ยตะเบ้ตาဖြစ်တယ်เออทีละไม่ทียีป่ะเนาะไอ้ลูกกวยล้วยนี่ย่าได้เอ๊ะหาไอ้เหล่ากูชานะนี่ล่ะโอ้ลูกกูโหเราติมีได้จังหวะลูกตุทีละวาระหาတော့ဖြင့်ตะเก้โกโก้อปันลูกสราโหแน่ๆมากูไม่ทินเส้นวุหาลูกเออไอ้ดิลูกမျိုးลูกดาစိတ်ထဲမှာဖြစ်တာပေါ့နော်တို့ကလည်းအိုလှပြီလို့တို့လည်းပဲ
တနင်္သမြထီတော်တရားတော်ဟောလာခဲ့တာပဲလို့ဟောလာခဲ့ပြီမယ်လို့လည်းပဲလူလည်းဘယ်တော့မှမရှိသေးဘူးလို့တို့ကပိဋကကြီးအကြီးနဲ့နေချင်လို့မဟုတ်ပါဘူးဆိုလိုတာကတော့ဒုသေးသွားရင်ဒုသိရဲ့အသိရဲ့ရှင်းဘဝနောက်ဘဝကိုဖြစ်တယ်ရောမဖြစ်ဘူးရောမယူရဘူးလို့သိတယ်ဗုဒ္ဓဘာသာဆိုရင်တော့ကဲသားရတော့တမီးတော့တွေ့တောင်းတွေ့ဘူးကြမယ်မဟုတ်ဘူးလို့သူပြောကြဆိုတော့တော့တွေ့တောင်းတွေ့ဘူးကြမယ်မဟုတ်ဘူးလို့ဘောရပြောမိပြောရောနော်ငါတပါးလည်းရှိတယ်ဟာလို့ရှင်ဘုရားနောက်ဘုရားဖျားမယူလို့တည်တာငါတပါးလည်းရှိတယ်လို့ဒါကြောင့်မလို့ဘုဒ္ဓဘာသာတွေကဆိုငါတယောက်တည်းပဲရှင်ဘုရားနောက်ဘုရားမယူတာလို့ကိုဟောသူပြောတော့မှာဒါဆိုတော်တော်ကိုကြိုးစားပြီးတော့လောက်ရတယ်ဘာလို့ဆိုတော့အေးငါဆရာကမင်းရှင်ဘုရားနောက်ဘုရားမယူတော့ရငါကြောင်းမလာခဲ့နဲ့လို့တော့ကိုအပြောခံနိုင်တယ်လို့စဉ်းစားတာ။အေးသူကြောက်မလာခဲနဲ့လို့ပြောရင်ကိုကလေးတွေကသူ့ကိုဆရာသမားအဖြစ်နဲ့စီးကပ်ပြီးလာခဲ့ရရာနေပြီးတော့မလာခဲနဲ့ဆိုမှတော့မတော်တဲ့တော့ဘောလို့ကိုမွေးတဲ့အမေရောလို့ဆိုရှင်လည်းပဲအင်းသူကလည်းပဲအဲဦးစင်းတော့မိစ္ဆာဒိဋ္ဌိဖြစ်သွားပြီ။ဒီလိုစီဘာမှလာလို့မခံတဲ့တော့လေဟောဒီလိုမျိုးလို့ပြောရင်လည်းအဲငါလည်းအဲ့လိုလည်းတရားမှာပဲအဲ့တော့ကိုယ့်ရဲ့တည်သုံးဖို့ဖြစ်တဲ့ဘုန်းကြီးကိုနဲ့အတူတူအဖော်ဘုန်းကြီးတွေကလည်းပဲမင်းကတော့ရှင်းဘဝနောက်ဘဝကိုမယူတော့ဘူးဆိုရင်တော့မင်းမိစ္ဆာဒိဋ္ဌိဖြစ်ပြီမိစ္ဆာဒိဋ္ဌိဖြစ်ပြီဆိုရင်တော့အတို့ကတာမာဒိဋ္ဌိဆိုတော့အင်းနဲ့ငါတို့เนี่ยတသားတည်းမဟုတ်တော့ဘူးမတို့လာမတွေ့နေတော့လို့ဒီလိုလည်းပြောနိုင်တယ်လို့အာဒါလို့ဆိုရင်ငါတယောက်တည်းနေရတော့မှာလားဟောကဲတယောက်တည်းနေရလို့လည်းဘာတတ်နေမှာတော့တယောက်တည်းပဲနေတော့ဆိုပြီးတော့ဘိုးကတော့ရှင်းဘာတော့ဝါယူကုန်ယူဘူးလို့အဲ့ဒါလို့လုပ်လိုက်တော့တာဗျာနော်အဲ့တော့ဘိုးကိုဟိုရှင်းဘာတော့ဝါမယူနဲ့အောင်ဘူးအတော်ကြိုးစားရတာလို့ပြောကြဆိုနော်အတော်ကြိုးစားရတဲ့အခါကျတော့တကယ်လည်းရှင်းဘာတော့ဝါကိုမယူတော့ဘူးပေါ့နော်ဘုရားကမယူခဲကွာရနောက်ကလိုက်တဲ့ကတို့ကပဲယူလို့ကြိုက်ပါမလို့တောင်လုံးမြောက်လို့ဖြစ်ပါဘူးလို့တောင်လုံးမြောက်လို့ဖြစ်တဲ့ခါကျတော့လဲတောင်လွဲမြောက်လွဲရလဲပဲလွဲမှာပေါ့လို့လွဲပြီဆိုရင်တော့လဲဘယ်လိုလုပ်ပြီးကိုဗုဒ္ဓဘာသာဟုတ်သေးတော့လို့လဲပေါ့ကဲအဲ့လိုကိုဖုံးဆိုရင်ဒါအသက်ကလေးဒါ30နာတော့တွေးမိရတယ်30နာရောက်ပါဒီဒီလဲတည်တာဗျအဲ့တော့ဟိုအဲ့လိုကြီးကြိုးစားပြီးတော့အားထုတ်ပြီးတော့ဒီဘုရားဘာသာရဲ့အယူအမြင်ကလေးကိုတခါလေသိလာရတာဆိုတဲ့အခါကျတော့နောက်သူတွေလည်းဖိုးတည်သွားလို့ရှိရင်သူတို့လည်းသိချစေချင်တယ်သိချစေချင်တယ်ဆိုတာကိုယ့်စီကိုအဲစိတ်ကလာတဲ့သူကလေးတွေဆိုရင်ဥပါတို့ပဲဒီတန်းဒီအမျိုးသမီးကလေးဒီမျိုးသမီးကလေးရဲ့အိမ်ထောင်ဖြစ်တဲ့ဘဝကမျိုးသားဟုတ်တယ်နော်အဲသူတို့ကအိထောင်လင်မယားဖြစ်နေရကသာဘိုးကအဲညီညာထောင်တဲ့ကိုကြတော့မလို့အလုပ်ဟုတ်နော်အဲဘိုးစီကိုရောက်လာတယ်ရောက်လာတာကသူတို့အဖေကနေပြီးတော့ဘိုးရဲ့စာအုပ်ကလေးကိုတွေ့ပြီးခါလာဒီဘိုးကြီးကိုတွေ့ချင်တယ်ရှာစားလို့အဲသူတို့ကတော့တောရွာကပေါ့နော်အဲမန္တလေးမှာသူတို့တက္ကသိုလ်မှာနေနေတာဆိုတော့တက္ကသိုလ်နေနေရင်းနဲ့သူတို့တယောက်ကလည်းအိမ်ထောင်ကြကြတာ哦အိမ်ထောင်ကြကြတာဆိုတော့ရှားသားဆိုတော့သူတို့လည်းစူးစမ်းတာပေါ့နော်စူးစမ်းတဲ့အခါကျဘိုးဘုန်းတို့နဲ့တွေ့ရတာဗျာသူတို့နဲ့လေအဲဒီလိုတွေ့ရတဲ့အခါကျတော့ကဲသူတို့တွေလေးတွေ့တဲ့လူလေးတွေကိုဘိုးကလည်းဟောပြောရတာပေါ့နော်ဟောတယ်ပြောတယ်ပြောဟောသူတို့လည်းငယ်ငယ်ရွယ်ရွယ်ရှိသေးတယ်တော်လေးသိကြမြင်ကြတယ်လို့သူတို့ပြောပါပေါ့နော်အဲ့လိုတိကျမြင်ကြတယ်ဆိုတဲ့ခါကျတော့အဲနည်းနည်းပါးပါးပဲရှိတယ်။ဘုန်းတော်ထေရဝါဒဘုန်းကြီးတွေကလည်းပဲအသေးသတ်တာလို့ပဲပြောရမှာပေါ့လေ။အပြတ်ဖြတ်တာ။သူတို့ကဒီဘုန်းကြီးတွေကငါတို့ဗုဒ္ဓဘာသာမဟုတ်ဘူးပေါ့ဗျာ။သူတို့လည်းဗုဒ္ဓဘာသာမဟုတ်ဘူးဆိုပြီးတော့မိစ္ဆာဒိဋ္ဌိဘာသာတွေဆိုပြီးကြလာ။တနေငန်လုံးကိုဘုန်းကြီးကျောင်းတွေကိုစာနဲ့တခါရှုပ်ချတာ။အရှုံးချပွဲတွေလုပ်တဲ့ခါကျတော့အဲဖုန်းတို့မတွေ့ဘူးပဲလေတွေ့လိုက်တယ်ဆိုပဲဒါကြီးဖုန်းမဟုတ်ဘူးဘုရားဘာသာမဟုတ်ဘူးနဲ့ဟောသူတို့လည်းထင်ကြတာပေါ့နော်ဟ
ဘုန်းတော်လည်းနည်းနည်းခက်ရဲရဲလို့ပြောရမှာလို့ပဲခက်ရဲဆိုတာအစဆုံးသူတို့ဟိုကနေပြီးတော့ဘုန်းကြီးတို့ဗုဒ္ဓဘာသာမှားနေတယ်ဗျာပေါ့အဲရှင်းဘွားနောက်ဘွားတွေကိုယူနေတာကိုယ်တိုင်ကိုကဘုရားအတူမယူလို့ပြောရတာနဲ့အရှင်ဘုရားတို့တရားဟောလို့ရှိရင်လို့ရှင်းဘွားနောက်ဘွားမပါတဲ့ဟာလို့ကိုမရှိဘူးလို့အဲ့တော့မှားနေတယ်လို့အဲ့တော့ရှင်းဘွားနောက်ဘွားကိုဖယ်ရှားပေးဖို့ရန်အတွက်ရှင်ဘုရားတို့ရဲ့ဘာသာဝင်ဖြစ်တဲ့ဘုန်းကြီးတွေကိုရှင်ဘုရားတို့ပြညာပေးပါဆုံးမပေးပါလို့အဲ့ဒီလိုမျိုးလို့ပြောတယ်စာရေးပြီးပြောတယ်တစ်ခါပြောတယ်မရဘူးနှစ်ခါပြောတယ်မရဘူးသုံးခါမြောက်ပြောတဲ့အခါကျတော့တရားစွဲတဲ့စကားနဲ့ကြည့်လိုက်တော့ဓမ္မအဓမ္မနဲ့ဘုန်းကတရားစွဲတာသို့အဲ့ဒီတရားစွဲတဲ့အခါကျတော့အဲဘုန်းတို့ဟာတို့တို့မဖြေရှင်းနိုင်အဲဘုန်းတို့ပြောတာပြန်ပြောင်းမဟုတ်ပါဘူးလို့ဆိုတာတို့မဖြေရှင်းနိုင်အဲ့လိုမဖြေရှင်းနိုင်တဲ့အခါကျတော့သူတရားသူသူကြီးအခွဲကိုတီထောင်မပေးဘူးညာတီထောင်မပေးနဲ့ဘာလုပ်တော့ဆိုတဲ့အခါကျတော့ဘုန်းတို့ဝီနီးနဲ့ပြန်တရားစွဲဆိုတော့ဘုန်းတို့တရားစွဲတယ်ညာဝီနီးနဲ့တရားစွဲတော့လေဘုန်းတို့ကမစိုးရိမ်ပါကြောက်လည်းမကြောက်ပါဝီနီးနဲ့တရားစွဲတော့လေအရှုံးပေးပါလေမြို့နဲ့တရားရောတိစ္ဆာမရှိဘူးဆိုတော့တိုင်းလည်းပဲတက်တယ်ရှုံးပေးပါတယ်တိုင်းကလည်းဘဟုလည်းတက်တာပဲဘဟုကြတော့ဘုန်းတော်ဆာကျန်းကျန်းနနာကြီးတယ်ကျန်းနနာကြီးတယ်ဆိုတာရှင်ပြားတို့ဒီလိုတို့ပဲတကယ်ဝီနီးနဲ့အပြစ်လဲရှိတာပေါ့ဗျနဲ့ဝီနီးနဲ့တရားစွဲတာလို့အဲဝီနီးနဲ့တရားစွဲတဲ့အတွက်မှန်လဲမမှန်တာဆိုတော့ရှင်များတို့ဆိုနေကြဒီတော့တို့အရှုံးမဲ့ပေးရဆိုရင်ရှင်များတို့နင့်လာကြလိမ့်မယ်နော်ပေါ့အဲ့ဒါဘာလဲဆိုရင်တော့အရှင်ဖျားသူရဲ့ထေရဝါဒဗုဒ္ဓဘာသာထေရဝါဒတည်းကဒီတော့တို့ထွက်လိမ့်မယ်ပေါ့ဟောအဲ့လိုထွက်ရင်တော့ရှင်များတို့တော့ဖြင့်ဘယ်လိုမှနောက်ထပ်ပြင်လို့လည်းရမှာမဟုတ်တော့ဘူးလို့ပြောပြောပြီးတော့ခါတဲ့ဟုံးတော့လည်းပဲတကယ်လဲထပ်ပြီးတော့လည်းအရှုံးပေးတယ်ကြာအရှုံးပေးတဲ့ညပါပဲကဲဆိုလို့ဆိုရင်တော့ရှင်ဖျားတို့ဗုဒ္ဓဘာသာထေရဝါဒအတူတူဒီလိုထွက်လိုက်တယ်လို့ဒီတော့ပိစုပန်ကာမဝါဒကိုလက်ခံတဲ့ဗုဒ္ဓဘာသာဟာဆိုပြီးတော့ဟောဘုရားတို့ကြီးညာပေးလိုက်တယ်ပေါ့ဗျာအဲ့လိုကြီးညာပေးလိုက်တဲ့အခါကျတော့အဲသူတို့နဲ့ဘုန်းတို့နဲ့ क्वे သွားရပေါ့နော်အဲ့လိုလဲ क्वे သွားတဲ့အခါကျတော့သူတို့သူတွေကိုအကုန်လျှောက်ပြီးတော့စာရီတခါလျှောက်ပေးတော့တာတနိုင်ငံလုံးဘုန်းကြီးเจ้าနေပေါ့ဗျာအဲ့လိုဆိုဘုန်းကြီးเจ้าနေရဆိုရင်တော့အပြာဘုန်းကြီးအပြာဘုန်းကြီးနဲ့ကိုခါတယ်သူတို့ကလည်းဝင်ဖြစ်ကြတော့တာဗျာနော်ဟိုးတို့ကလည်းဘာလို့အပြာအောင်ဝတ်တာတော့ဆိုတဲ့အခါကျဘာဖြစ်လို့ဘောင်းမီဝတ်တာတော့ဆိုတာဟာဘောင်းမီဝတ်တာဒါရှေးခါကလေးကဒါဟိုသူတို့လူမျိုးတွေဟာအဲ့လိုသူတို့လူဝတ်တာပါလို့ခုခေတ်ရောက်တဲ့အခါကျသူတို့လူမျိုးတွေလည်းပဲတကယ့်ကိုဟိုတတ်တည့်ရဖြစ်ဖို့ရအတွက်ဝတ်လာကြပြီလို့ဆိုတော့အဲ့လိုမျိုးကြီးတွေအချုပ်ကြီးတွေအယုံကြီးတွေလည်းမနေကြတော့ပါဘူးလို့ဒါခင်ပြောင်းလာပါပြီလို့တကယ်တို့ဖျားရှိတယ်ဆိုရင်လည်းဒီဝီနီတရားအတိုင်းပြောင်းပါပါလို့အဲ့တော့တို့တော့ဖြင့်ပြောင်းတော့မှာပဲလို့သူဆိုတော့ဘုန်းတော်ကပြောင်းလိုက်တော့တာအဝါရောင်လည်းမိုးတော့ဘူးကွာလို့ဘာဖြစ်လို့လဲဆိုရင်တော့အဝါရောင်ဆိုတာလည်းပဲဖျားကဒီအဝါရောင်ဝတ်ချင်ဖို့အပြာရောင်ဝတ်ချင်ဖို့အနဲ့ရောင်ဝတ်ချင်ဖို့လို့ဒီလိုပြောခဲ့တဲ့စကားဝီနီထဲမှာတိတိချာချာပါတယ်ပါဗျာအဲလိုမျိုးလိုဖြစ်တဲ့အတွက်ဘုရားတော့ကဲသူတို့နဲ့မတူအောင်ဝတ်ပါတော့သူလည်းအပြာရောင်ဝတ်လိုက်တော့ပဲကွာဆိုတော့အပြာဝတ်လိုက်တော့တာဖြစ်ပါတယ်ဝီနီးကိုဘာမှချိုးခဲတာမျိုးပြင်ဆင်တာမျိုးမရှိပါဘူးခေါင်းတော့သူတို့ကတော့ဝီနီးနောက်လိုက်တယ်လို့ပြောတာဝီနီးချိုးခဲတာလေကဲတဟုတ်တည်းပါတော့အဲလိုဖြစ်ပါတယ်အဲလိုဖြစ်ပေမဲ့သူတို့ကဘာဖြစ်လဲခေါင်းတော့မမှန်ဘူးလို့ဆိုပြီးတော့လာအဲ့ဒါရွာတိုင်းရွာတိုင်းကကြောင်းတိုင်းကြောင်းတိုင်းလိုစာပို့ပြီးတော့ကိုဟုံးတို့ဒါဟိုလည်းဖြစ်တာဖြစ်တဲ့အတွက်ဟုံးတို့တော့ဟာတပည့်တပန်းလည်းမများလာပါဘူးလို့ပြောကြဆိုတော့အဲမများပေမဲ့ကိုနောက်ရောက်နေတဲ့ဒါဘုကျော်လွင်တို့ဒါဥကင်းစောတို့သူတွေလောက်ပေါ့နော်အဲ့ဒီသူတွေဆိုရင်အေးခင်ဗျားတို့ရဲ့သားသမီးမိမိဆိုတဲ့ဟာတွေလို့ရှိလာနေတယ်လို့ရှိလာရဲ့အဲ့ဒီသူတွေဟာတော့ဖြစ်ခင်ဗျားတို့မှန်ကန်နေရတယ်လို့မမနေရတယ်လို့သူတို့တွေလည်းပဲမမကြအောင်တဆွေတော့ကျုပ်တို့မသိခင်ကျုပ်တို့နေများတွေ့ပေးနိုင်မယ်ဆိုရင်တွေ့ပေးကြပူဇာလိုက်တာပေါ့နော်အ
ဲ့လိုပူဇော်လိုက်တဲ့ခါကျတော့ဒါမင်းတို့ခေါ်လာတာဗျာဒါမောင်တို့ခေါ်လာတာနော်အဲ့တော့မောင်တို့ဗျာဒါအားလဲနာပါလေဘာလို့လဲဆိုရန်ကုန်ကနေပြီးတော့ဒီလိုလာရတယ်ဆိုတာလည်းပဲကားရစီသေးတော့ဘာလို့လဲကြီးတာမဟုတ်လားနော်အဲ့လိုဆိုတဲ့ခါကျတော့ကားတွေပိုင်းနဲ့လာရတယ်ဆိုလဲဈေးစကားတော့တော်တော်ကုန်ပါလို့ပြောကြတော့ကားမပါဘဲနဲ့လာရင်တော့ပဲခိုးတို့ဒီကိုတတော်တော့မကားဟုတ်ကုန်ခဲ့ကြနော်တယောက်ကိုလေရန်ကုန်ကနေပြီးတော့ရိုးဘတ်စကားလောက်စီးလာမယ်ဆိုရင်တော့ပါပဲ3000လောက်ရယ်နောက်ဒီဘက်က9000လောက်ကုန်တယ်ဆိုရင်ဟော6000လောက်ပေါ့နော်ဒီပကိုးနဲ့ဒီနဲ့စက်ကဲကဲရီရပေါ့နော်ဒါနောက်အပြန်ကျတော့လဲအလောက်ကုန်အောင်ပါအဲ့လိုဆိုတဲ့အခါကျတော့2000ကုန်သွားတယ်ပြောရတော့နော်အဲ့လိုအော်ငါတွေ့ကိုရန်လေးပတ်စံ2000ကုန်ခံပြီးလာတယ်ဆိုမလွယ်လိုက်တာဟာတဲ့အားနာပါလေဘုံကလည်းနော်အဲအဲ့လိုဖြစ်ပေမဲ့လည်းအေးငါတို့ကလည်းအိုးလှပြီဟာလို့တက်က80နဲ့6နှစ်တောင်ရှိပြီဆိုတော့လို့အိုးရင်တော့လည်းပဲဒီမှာတော့ဒေးချတယ်လို့အဲ့တော့မသေးခင်အတွင်းလဲပါဒီသူလေးတွေဒါလေးတွေကိုပြီးခဲ့ကျင်တာပဲလို့ပေါ့နော်အဲ့ဒါရပါစီတော့ဆိုပြီးတော့ဒါအဖေလေးအမေလေးကလည်းပဲပြီးတော့ပြီးမှာပေါ့အဖေလေးအမေလေးကပြီးမှာအဖေမေရဲ့စကားကြတော့လေသိပြီပြင်ရုံဝေးရမတတ်နိုင်ဘူးပေါ့နော်အဲဖုန်းတို့ကတော့ကိုယ်တိုင်တွေ့ပြီးသိတာလေဆိုတဲ့ခါကျတော့မျိုးမျိုးလဲပြောတတ်တာပေါ့နော်အဲအဲကြောင့်မလို့ဒါပါလိုက်တာဗျနော်အဲတားရီသမီးတွေမြည်တယ်မြည်တယ်ပို့ကြအောင်ဒါအဲ့ဒါပြီးတော့အဲ့လိုမျိုးလို့ဖုန်းတို့နဲ့တွေ့ပြီးမှခင်ဗျားတို့ကပြောတဲ့ဟာတွေလည်းပဲတော်ပို့ပြီးတော့လဲလက်ခံနိုင်လာရဆရာရှိတယ်လို့ဆိုပြီးတော့ပေါ့နော်ဒါဥက္ကဋ္ဌဆိုလို့ရှိရင်ဥက္ကဋ္ဌဆိုတဲ့နေ့တော့ပြီးရလားမသိပါဘူးเนาะအဲပြီးတော့ပြီးမှာပေါ့เนาะစရုပ်ကလေးကသူသာသနာပြုတယ်လုပ်ငန်းလုပ်တာပဲเนาะအဲတပီးလည်းပြီးမှာပါเนาะတမက်လည်းပြီးမှာပါလားအဲလိုပဲဥကျော်လေးကလည်းပဲတကယ့်ကိုတရားလိုက်တဲ့သူကိုเนาะရိုးရာတရားတွေဆိုတားလိုက်တာဥကျော်လေးမဆက်ကြားတယ်လားအဲခုကြတယ်ပြီးရောတခါဒီလဲရောက်ရောတခါတယ်တကယ်ကိုဘုရားဘာသာတရားစစ်စစ်ကိုသူရပါတယ်လို့သူပြောရပါတယ်ကနော်အဲ့လိုဖြစ်တဲ့အခါကျတော့လူဟာဟောဒီဘုရားဘာသာတရားမဟုတ်ခဲနဲ့ကတော့ဘယ်ဟာမှမငြိမ်းချမ်းဘူးလို့ပြောချတော့ပြန်နော်ဟောဒီဘုရားဘာသာတရားကတော့ငြိမ်းချမ်းတယ်လူမှာတိစရာဆိုလို့တစ္ဆာတရား၃ခုကြီးတော့ရှိတာဟုတ်ပရမတ္ထတစ္ဆာဆိုတစ်ခုရှိတယ်နောက်တစ်ခါသမုတိသစ္စာဆိုတဲ့တစ်ခုရှိရနော်အဲကျွတ်တို့ဘုရားကပြောတာကြတော့အရိယသစ္စာဆိုတော့ဒါလူမှာရှိခါကနှစ်ခုရှိတာပါပရမထသစ္စာနဲ့သမုတိသစ္စာအဲပရမထသစ္စာနဲ့သမုတိသစ္စာပဲရှိရနေပြီးတော့ဗုဒ္ဓလက်ထက်ရောက်တဲ့ခါကျဗုဒ္ဓဟာပရမထသစ္စာလည်းမဟုတ်ဘူးအရိယသစ္စာလည်းမဟုတ်ဘူးလူငယ်ချမ်းဖို့ရအတွက်မဟုတ်ဘူးဘဝထသစ္စာလည်းမဟုတ်ဘူး။သူငြိမ်းချမ်းဖို့အတွက်သမုဒိသစ္စာလည်းမလုပ်နိုင်ဘူး။ဟုတ်ဘူးပေါ့။အဲ့လို့ဆိုရင်သူငြိမ်းချမ်းဖို့အတွက်ဘယ်သစ္စာလုပ်နိုင်ဆိုအရိယသစ္စာလုပ်နိုင်တာ။ကဲအရိယသစ္စာဆိုတာသူအစဆုံးတောထွတ်တော့အဋ္ဌံပြုခဲ့သလိုပဲ။ငါသိတဲ့အရာကိုလူတိုင်းသိနိုင်ရမယ်။လူတိုင်းသိနိုင်တဲ့အရာမျိုးကိုငါသိရဖြစ်ရမယ်။ငါပွားများလုတ်ကင်တယ်လို့ဆိုရှင်ငါပွားများလုတ်ကင်တဲ့ဟာမျိုးကိုလူတိုင်းပွားများလုတ်ကင်နေရမယ်လူတိုင်းပွားများလုတ်ကင်နေတဲ့ဟာကိုပဲငါပွားများတာဖြစ်ရမယ်ငါလွတ်လပ်ငြိမ်းချမ်းတာမျိုးကိုလူတိုင်းငြိမ်းချမ်းနေရမယ်လူတိုင်းငြိမ်းချမ်းနိုင်တဲ့ဟာကိုပဲငါလွတ်လပ်တာပြောတာဖြစ်တယ်သူအဲ့လိုပြောခဲ့တာဖြစ်တယ်တကယ်သူဟာအမှန်ရိုးရိုးလေးပဲဒါပေမဲ့လို့လည်းပဲလူတွေကလည်းပဲလေပါနေအထပါနေအထုံပါနေဆိုတော့ကျတော့အဲ့ဒီဟာကြီးကတွန်းတင်တာကသူတွန်းတင်တာထက်အများကြီးပိုနေတာဆိုတဲ့ခါကျတော့ဟောသူ့ဟာတော့လိုက်နေတယ်သူဆိုသူ့လက်ထက်တော့အတော်တန်တော့ရှိတာပေါ့နော်အတော်တန်တော့ပဲရှိတယ်ရှင်မင်းနေလဲပြုတ်သွားအောင်တော့သူမလုပ်ထိုင်ဘူးဟုတ်ပါနော်အဲ့ဒါလိုပဲတခါလဲပါလဲဟောရှင်းပြဟောနောက်ပြဟောဟောနေတယ်ကမ္မနာတွေလည်းဘယ်လိုမှမလုပ်ထိုင်ဘူးကမ္မနာဆိုတာပရောဟိတ်ပေါ့ကတော့အဲပရောဟိတ်ကြီးတွေကလည်းပဲသူလုပ်ထိုင်ဘူးပြောမလုပ်ထိုင်ဘူးလုပ်နိုင်သလောက်တော့လုပ်ပါတယ်စာတစ်ခုထဲမှာတွေ့ရတယ်ဘာလဲလို့ဆိုတော့
ဘရောဟိတ်ကြီးတယောက်ရှိတယ်ရွာကြီးတယောက်ရောက်တယ်အဲ့ရွာနာမည်မိတ်တယ်ဘောကကြာတော့မိတ်သွားတော့ဘောကအဲ့ရွာရောက်တဲ့ခါကျတော့ဘရောဟိတ်ကြီးကစဉ်းစားတာအေးငါတို့ရွာငါတို့ဦးစီးတဲ့ရွာသားလဲလာရသားတဲ့ငါတို့ကသွားမတွေ့ဘူးလို့ဆိုရင်တော့မကြိုက်သေးဘူးတော်တော့တွေ့ဦးမှာကြိုက်ပါလို့အဲသူအဲ့လိုကနှလုံးသွင်းတာပေါ့ကွာနှလုံးသွင်းပြီးတော့သူ့ဒီမှာတခြားရွာတွေကနေပြီးတခြားလားဘရောဟိတ်တွေလည်းရောက်တယ်ရာချီးပြီးရောက်တယ်အဲ့ဘရောဟိတ်တွေကိုငါသူပြောတာပေါ့ငါဖျားရောက်နေတယ်ငါတို့ပြောတာနားမအဲ့တော့အဲ့ဒီကိုသွားပြီးတော့တွေ့လိုက်ဦးမယ်ပေါ့ဟာအဲ့လိုဆိုရင်ရှင်ဘုရားကြီးသွားတယ်ဆိုရင်ရှင်ဘုရားကြီးရဆရာပဲကျွန်တော်တို့ကတပည့်တွေပဲပေါ့ကျွန်တော်တို့လည်းလိုက်တွေ့ပါမယ်ဆိုတော့လိုက်တွေ့လိုက်တွေ့တဲ့အခါကျတော့သူကသွားတွေ့တော့ဘုရားမတွေ့ဘူးသူစဉ်းစားတာကတော့ဘုရားကငါ့ဗျာဒါကြယ်ငါတို့ဟာဒီပြက်ပြက်သွားအောင်တော့ပြင်မပြောလိုက်ပါစေနဲ့လို့သိဖြစ်တယ်အဲမပြောအဲ့လိုပြက်သွားအောင်မပြောလိုက်ပါစေနဲ့လို့ဆိုပေမဲ့လည်းကိုရောက်တဲ့ကျဖះလည်းမျက်နှာတိတာပေါ့နော်အတိတဲ့ခါကျပြောတယ်အဲ့ပုံသားကြီးတဲ့တင်းတို့ပုံသားဖြစ်အောင်အချက်ဘယ်နှချက်လောက်ရှိတော့အဲ့လိုမေးတဲ့ခါကျတော့၅ချက်ရှိပါတယ်ဖះလို့ပြောတယ်၅ချက်ကဘာလို့တိအောင်ပြောစမှာဘုံလို့ဆိုတဲ့ခါကျတော့ဒီလိုလိုပုံသားဖြစ်ဖို့ရအတွက်ဆိုလို့ရှိရင်မိဘ2ပါး80အခုနစ်ဖြစ်တဲ့မိဘနှစ်ပါးလုံးဝတကယ်လို့ပုံနာမျိုးရိုးဖြစ်ရပါမယ်။အဲ့ဒါမှပဲသူကပုံနာဖြစ်နိုင်ပါတယ်ပေါ့နော်။ဇေဝနာဖြစ်နိုင်ပါတယ်။အဲနောက်တစ်ချက်ကတော့နောက်တစ်ချက်ကတော့သူ့ရဲ့ရုပ်ရှင်ကလည်းပဲမျက်စိကိုယ်ရဲ့ညာတို့နားပင်းနေတာတို့မဖြစ်ရဘူးပေါ့နော်။လက်ပြတ်နေတာတို့ကြီးပြတ်နေတာတို့မဖြစ်ရဘူးပေါ့။သူဟာရုပ်ရှင်ယူပကာနဲ့ပြည့်စုံပြီးနေရမယ်။ဒါနင်နဘာချက်ပေါ့သုံးနဘာချက်ကတခါပြောရမယ်ဆိုရင်တော့သုံးနဘာချက်ကတော့ဝိဒ္ဓပညာတွေကိုသင်ကြားတက်မြောက်နေသူဖြစ်ရမယ်ဝိဒ္ဓလည်းတက်ရမယ်ရုပ်ရှင်ယူပကနဲ့လည်းပြည့်စုံရမယ်မိဘနှစ်ပါးလည်း80အထိပုံနာမျိုးဖြစ်ရမယ်နဲ့ဟောသုံးချက်ပြောရင်နောက်တစ်ချက်ကတော့သီလနဲ့ပြည့်စုံရမယ်နောက်တစ်ချက်ကတော့သမာဓိနဲ့ပြည့်စုံရမယ်ဒီချက်၅ချက်ပါပဲလို့ဘုရားလျှောက်တဲ့ဆောက်ပါဘုရားကနေပြီးတော့ဟောအဲ့ဒီအချက်၅ချက်ကအแทးကတစ်ချက်လောက်များဖြုတ်ပြလို့မရဘူးလားလို့မေးတာဗျာအဘာဖြုတ်ပြချင်တော့ဘုရားလဲတကယ်လို့မိဘနှစ်ပါးဒီ80အထိဗုဒ္ဓမျိုးရိုးမဟုတ်ဘူးဆိုတော့ဗုဒ္ဓမျိုးရိုးကဝိဖွားသူမဟုတ်ပေမဲ့လည်းသူမှာကျန်တဲ့အင်္ဂါ၄ရက်နဲ့ပြည့်စုံတယ်ဆိုရင်သူကနေပြီးတော့ဘုံနာမဖြစ်နိုင်ဘူးလားပေါ့အာဘုံနာရဲ့ဒီမျိုးရိုး80မဟုတ်လည်းပဲရပါသေးတယ်ပေါ့ဒါအဲနောက်ကဘုရားပြောနောက်တစ်ချက်ကိုစစ်လို့မရတော့ဘူးလားပေါ့ဘယ်လိုစစ်မလို့နောက်တစ်ချက်ကတော့သူကနေပြီးတော့လက်ကလည်းကျိုးချင်ကျိုးနေတယ်ခြေထောက်ကလည်းကျိုးချင်ကျိုးနေတယ်ဒါပေမဲ့ तू ကနေပြီးညံကောင်းတာဆိုတဲ့အခါကျတော့ तू ကပြောပစတော့ဝိဒ္ဓပညာတွေလည်း तू တတ်တယ်အဲ့ဒီဝိဒ္ဓပညာတွေပါတယ်သီလတွေနဲ့လည်းပြည့်စုံတယ်သမာဓိတွေနဲ့လည်းပြည့်စုံတယ်ဆိုရင် तू ဘုံနာဖြစ်နိုင်မလားပေါ့ဒါသူလည်းဘုံနာဖြစ်နိုင်ပါတယ်နဲ့ तू ဒီလိုပြောတယ်အဲ့လိုနောက်ကြတဲ့အခါကျတော့အဲဝိဒ္ဓပညာကိုတခါလေမတင်အောင်တော့တောင်းပါလေသူကနေပြီးတော့တီလာနဲ့ပြည်စုံတယ်တမာတိနဲ့ပြည်စုံတယ်ပညာနဲ့ပြည်စုံတယ်ဆိုရင်တော့ဖြစ်နိုင်မလားဆိုတော့ဖြစ်နိုင်ပါတယ်နဲ့ပြောရတော့ကျန်တဲ့ဗုဒ္ဓတွေကကန့်ခွက်ကြတယ်သူအဲကန့်ခွက်ကြတယ်ဆိုမင်းတို့ပြောလေလို့ဆိုတဲ့ခါကျတော့အဲ့လိုဘုရားကလည်းကဲအဲ့လိုဖြစ်ဒီဗုဒ္ဓကြီးကမင်းတို့တဲ့ညံ့တယ်လို့ထင်ဒီဗုဒ္ဓကြီးကိုနောက်ထုတ်လိုက်မင်းတို့ပဲအဲ့ဒါရှေ့လာပြီးဆိုတာပြောဆိုတဲ့ခါကျတော့ဘယ်လိုမှလာပြီးမပြောဝင်ကြဘူးတော့ဒီဗုဒ္ဓကြီးကိုကြော်ပြီးခါလာအမပြောနေခါကျတော့ဒီလိုနဲ့ပဲဆိုလိုတာကတော့ပုံနာဖြစ်ဖို့ရာဘရောဟိတ်ဖြစ်ဖို့ရာဒါအချက်နှစ်ချက်ပဲလို့တော့အဲ့ဒီအချက်နှစ်ချက်ကသီလရှိရမယ်ပညာလည်းရှိရမယ်အဲ့လိုသီလရောဖြုတ်လို့မရတော့ဘူးလားတခါမေးပြန်တယ်ဗျာ
ဒီလားတော့ပြောလို့မရဘူးဗျာ။ဒီလားမှမရှိရင်တော့ပညာဖြစ်နိုင်ဘူးလေ။အဲ့ဒါဆိုပညာရောဒါပြောမှဖြုတ်နိုင်တော့လားဆိုပညာလည်းဖြုတ်နိုင်ဘူးဗျာတဲ့။ပညာဖြုတ်ရင်လည်းဒီလားကလည်းဆောက်တည်လို့မရဘူးတဲ့။ဒီလားနဲ့ပညာကတော့အဲ့ခြေနှစ်ဖက်ကိုပေးနေတာတွေကိုတစ်ဖက်ကိုတစ်ဖက်ပို့တတ်ပြီးဖြေးနေတယ်လို့ပဲ။ဒီလားကနေပြီးတော့ပညာဖြစ်အောင်ဖြေးလိုက်။ပညာကနေပြီးတော့ဒီလားဖြစ်အောင်တခါလည်းအဲ့ထပ်ပြီးတော့ဖြေးလိုက်မယ်ဆိုတဲ့အခါကျတော့အဲဒီလားရဲ့စင်ကြယ်တဲ့ပညာလည်းစင်ကြယ်တဲ့ဖြစ်လာအဲအဲ့ဒီခါကျမှဒါသူယမနာစီစီဖြစ်ပါတယ်တဲ့ဟောအဲ့လိုပြောရတယ်ဗျာဆိုလိုတာကတော့ဒီယမနာကိုတော့ပါလဲပဲသူယမနာဖြစ်ဖို့အချက်ကတော့နှစ်ချက်ပဲဟောသူထားတော့တာဗျာနော်ကဲအဲ့လိုဖြစ်တယ်ဗျာအဲဆိုလိုတာကတော့ဘုရားကတော့သူနဲ့တွေ့တဲ့သူသူနဲ့စကားပြောရတဲ့သူစင်တော့အပြည့်ပြည့်သွားပြောပါလေဗျာနော်ပြပြတော့ဆိုတာမင်းဟာမဟုတ်ပါဘူးလို့ညင်းတာမျိုးမဟုတ်ခင်ねသူကိုယ်တိုင်ကိုဖြတ်ပြတဲ့အနေထားမျိုးဖြစ်ဖို့ရန်အတွက်ဒီကာယကရှင်ပုံသားပေါ့နော်အဲအဲ့လိုမျိုးလို့လုပ်ပါတယ်ဗျဘုရားလက်ထက်ကလည်းပုံသားတွေတော်ပြများဟာဒီအရိယဝါဒကိုကြောက်ရွံ့သွားကြတာဗျာနော်အရိယသစ္စာပေါ့နော်အဲ့တော့အရိယသစ္စာဆိုတာကတော့တတော်ကိုကောင်းမွန်တဲ့အရာပါလို့သူပြောချင်တယ်နော်တကယ်တော့အရိယသစ္စာဆိုတာကိုတို့ရိုးရဗုဒ္ဓဘာသာကြီးကအရိယသစ္စာဆိုလည်းဘယ်လိုအားလို့မသိဘူးအဲသမုဒိသစ္စာလို့ဆိုရင်လည်းဘယ်လိုအားလို့မသိဘူးပရမတ္ထသစ္စာဆိုလည်းဘယ်လိုအားလို့သိဘူးနည်းပါတယ်မသိဘူးရတော့အဲ့လိုပဲကိုယ့်ဘာသာကိုဝေးလာတယ်ဆိုရင်အဲ့လိုပဲတင်းတဲ့စကားပြောတာအောင်နှောက်ချောက်တာအောင်ဆက်ရှိပြန်တင်ကြပြီလို့နောက်ဆုံးပဲလူလားမြောက်လာပြီဆိုရင်အလုံးနိုင်လို့ရှိရယ်ဝိကြေတနာတော်အားလို့ဖြစ်ထွန်းကြပါတော့ဒီလိုညာလို့တကယ်ကိုအောင်မြင်သွားပြီဆိုရင်တတိတွေဖြစ်ကြွယ်တွေဖြစ်ကြ။ကျန်တဲ့လူတွေကတော့ဆင်းရဲတာပဲ။အဲလိုဆင်းရဲတာပဲ။အဲလိုဆင်းရဲတယ်လို့ဆိုတဲ့အခါကျတော့ဒီလိုနဲ့ပဲဘယ်လိုမှမတိုးတက်ကြဘူးလို့ဒီလိုပြောချင်သူပေါ့နော်။မတိုးတဆလောက်ပဲဒါရွာတရွာမှာဆိုရင်အင်ဂျီ3500လောက်ရှိမယ်။ဖုန်းတော့ငယ်တော့ဖုန်းတော့ရွာနားစရာရွာတွေဆိုအင်ဂျီ3500လောက်ရှိတယ်။အင်ဂျီ3500လောက်ရှိတဲ့ကြာမှာနည်းနည်းတိတက်လာတဲ့အခါကျတော့အိမ်နှစ်အိမ်လောက်သုံးအိမ်လောက်လေးအိမ်လောက်အဲဒီလောက်ပဲသူတို့လူကျန်းလာကြည့်တယ်။ကျန်းနေသူတွေကတော့လူသေးသေးတွေကြီးတယ်ဗျာ။ဘယ်နဲ့အင်ဂျီအဲ့လောက်ရာကြီးပြီးရှိတာတော့မှပဲတခါတည်း3500အိမ်ထဲပို့ပြီးတော့မချမ်းသာဘူးလို့ဆိုတော့3500အိမ်ကတော့ဘယ်လိုချမ်းသာလဲဆိုတော့ဆင်းရဲတဲ့သူကသူ့စီမှာရှိနေတဲ့ပိုက်ဆံကလေးကိုလာကြည့်ရင်းနဲ့အေးချမ်းသာတဲ့သူကလည်းပိုးချမ်းသာသွားဆင်းရဲတဲ့သူကလည်းပိုးဆင်းရဲသွားတာပေါ့နော်အဲ့လိုနဲ့အဲ့ဒီ3500အိမ်ကပဲလူချမ်းသာရှိတော့ကျန်တဲ့အိမ်တွေကတော့လူချမ်းသာဆိုလို့သူဘာမှမလုပ်ဖဲနဲ့စားနေရတာပေါ့ပေါ့သူလည်းပဲအလုပ်လုပ်နေတာပါပဲဒါပေမဲ့ငွေကြီးတယ်သူကအဲကျန်တဲ့လူအဲ4500လောက်ထဲက3500အိမ်ကလွဲတဲ့အိမ်တွေကတော့ဒီအိမ်မျိုးပဲပြီးခိုးပြီးနေရတယ်ဒီရဲ့အဲ့အလုပ်မရှိခြင်းနဲ့တခါတစ်ပတ်ဆန်ကြီးပြီဆိုရင်တော့သူ့ပတ်ဆန်ကြီးနေအောင်ဆိုရင်တော့အလုပ်ပေးရတယ်။အဲအလုပ်ပေးလိုက်တယ်ဆိုရင်သူလည်းအလုပ်လုပ်ကြရတာပေါ့။အလုပ်ကဒီလူစီမှာလိုလို့မဟုတ်ဘူး။အဲ့ဒီအလုပ်ကိုလုပ်တဲ့ဟာတွေကိုသူ့ပုံထားပြီးနောက်ထပ်ပြန်ပြီးတော့အဲ့ဒီသူလုပ်ပြီးထားတဲ့ဟာတွေကိုပြန်ရောင်းပေါ့။ပြန်ရောင်းတော့လေသုံးတော့လေဒီလူတွေကပဲနောက်ဝယ်သုံးပေါ့နော်။ဟောဒီလိုနဲ့ပဲဆင်းရဲတဲ့လူတွေကပူဆင်းရဲ။ချမ်းသာတဲ့လူတွေကပူချမ်းသာနေဆိုအဲ့ချမ်းသာတဲ့လူကလေးကအဲ့လောက်ချမ်းသာဘာအတိနဲ့ချမ်းသာတာဆိုဘာအတိနဲ့မှချမ်းသာတာမဟုတ်ဘူးလက်တွေနဲ့ချမ်းသာတာလို့ပြောကြဆိုနော်ဒါအရိယအတိဆိုတာဟာအဲ့လိုမဟုတ်ဘူးလို့ဒီလိုဆိုတာပေါ့နော်အရိယအတိဟာတကယ်လူကိုမဆင်းရဲစေပါဘူးလို့ပြောကြဆိုနော်ဘုန်းတို့မိဖတွေတို့ဘာတွေလို့ဆွဲသူရဆိုရင်တကယ်ပဲအဲသူတို့ဖြစ်ဘာမှလုပ်ပြရလဲမရှိဘူးသူတို့ရဲ့ဒီမိုးကလည်းမကောင်းဘူးဘုန်းတို့ရတ္တိတာဆိုတာတော့ဘူပိုင်းဒေတာဆိုတော့ဘုမကောင်းလို့ဆိုတဲ့အခါကျတော့ဒါဘိုးခေါင်တဲ့ဒေသမှာဆက်ရတဲ့ပြည်ပချို့တော့ရှိတာပေါ့ဥပမာတော့ပဲခင်းကုန်လို့လို့အဲမြေပဲလို့လို့အဲ့ဒါမျိုးဆက်ရတာပေါ့နော်စပားတော်ဟုတ်ဒီပတ်ဒီဆက်ရတာပေါ့ဘူးနည်းနည်းတစ်ချိန်သုံးနည်းတစ်ချိန်အဲ့လိုမျိုးလောက်ပဲဆက်ရတာပါအဲနှာနှုတ်ပါလို့ဆက်ရတာပေါ့နော်ဘိုးခေါင်တဲ့အရတ္တိပါဆက်ရတဲ့ပြည်ပနဲ့အဲမတည်ပြဘူးတွေမရဘူးမရဘူးဆိုရင်တော့အဲဒုက္ခရောက်တော့တာပေါ့နော်တခြားလုပ်ငန်းလည်းဘာလုပ်ငန်းမှလည်းတော့မလုပ်တတ်ဘူးရာမလုပ်တတ်တဲ့အခါကျတော့စားလည်းဆင်းရဲတယ်အဝတ်လည်းဆင်းရဲတယ်အနေလည်းဆင်းရဲတယ်
နေစင်းရဲဆိုတာဘယ်လိုလုပ်ပြန်တော့ဟိုအမေတို့ငယ်ငယ်တော့ကိုတို့ရွာမှာသူသွားသွားပြီးကြည်ရတာအိတ်တိမ်ပေါ့နော်ဘာအိမ်လို့ဆိုထရန်ကားတဲ့အိမ်ထရန်ကားတဲ့အိမ်ကိုတစ်ခါပြီးအိမ်ထဲထိဝင်ပြီးကြည်ဝင်တာမဟုတ်ကလေးဆိုတာအဲ့ထရန်ကားအိမ်ကိုမြင်မှုတဲ့ရှိအောင်ဘေးကနေချောင်းချောင်းကြည်ရတာတစ်ခါတည်းသာထရန်ကားအိမ်ကဘာတင်းလောက်ထားသလားလို့မေးတော့ဇလီတွေဘာတွေတတ်ထားသလားလို့မေးလို့ရှိရင်ဇီးသားနဲ့တတ်ထားတဲ့ဒီပဲအကဲကခုတ်လိုက်လို့ရှိရင်သူတို့အရှိကြီးဖြစ်နေတာတဲ့အဲ့ဒါကြီးကိုခွဲလိုက်လို့ရှိရင်သူတို့အကုန်လုံးထက်ချမ်းပွဲဝါလိုပဲအဲအဲ့ဒါကြီးနဲ့ခါလေဇလီတတ်ထားတယ်ဟုတ်ဒီကဖြစ်အစုပ်မလုပ်ပါလားလို့အကုန်လုံးကတဲခီကြီးပဲကွာအဲထလက်မိုးတွေဘာမိုးတွေပေါ့နော်အဲ့ဒါအဲ့လိုဖြစ်သွားတာအဲ့တော့သူတို့သာတော့ဖြစ်ဆင်းရဲပုံအကြောင်းပြောပါလေဒါဘောက်လို့ဆင်းရဲတာလုံးလုံးမေးလို့ရှိရင်ဖုန်းကြီးတွေရဲ့သုံးမကိုရပြီဆိုတာဒီဖုန်းကြီးရဲ့သုံးမတွေနဲ့ပြီးပြီးနေနေကြလို့ဗျာကဲသိုးလိုက်တာဟာလို့သူဖုန်းကြီးတွေဆင်းရအောင်လုပ်တာလို့ငါတော့အပြစ်တရားမလို့ဖြစ်လာတော့တာပေါ့နော်ဒါလည်းသူတို့ကြောက်အောင်ပြစ်တယ်တော့ငါဘူဆဲမှာပါသူတို့ကလည်းဒါအဲ့သူတကယ်ကြတော့သူတို့ကနေပြီးတော့အဲညွှန်းတတ်ရပါပေါ့ဘယ်မျိုးပြဆိုတာလဲတို့ရောလူတွေဘသူမှမရောက်ဘူးဟောသူဖုန်းကြီးကလေးတွေပဲသာတင်ဖြစ်နေကဲဗန္ဒလေးစီပုတ်ကူကြီးတွားကြရလို့အဲရောက်တာပေါ့အဲ့တော့သူတို့ကတော့သူတို့ဘလို့မှမညွန်ပြတဲ့ခါကျဒုလူတွေဆင်းရတာလို့သူတို့ပြောကြပါတော့เนาะသူအသက်15နှစ်ရှိတဲ့အချိန်ကျတို့ရောမူလာရန်ကျောင်းလေးတစ်ကျောင်းဆောက်မူလာရန်ကျောင်းလေးတစ်ကျောင်းဆောက်တော့အဲ့ဒီကျောင်းရဲ့ကျောင်းအုပ်ကခွန်တန်းရမယ်အောင်တယ်ခွန်တန်းအောင်တဲ့လူကဗျာမူလာရန်ကျောင်းကိုဖိရသလားဟောတာဘုန်းတော်ဒီလိုအောက်ပြရတာပေါ့เนาะအဲ့တော့အကြောင်းမှမရှိတာဆိုတော့လည်းပဲလောက်တာပေါ့ဘုန်းတို့သားမှာ10ရွာလောက်မှာဘုန်းတို့ရွာတရွာရှိတာဒီမူလာရန်ကျောင်းလေးကနော်အရင်ကစရွာတရွာလောက်တော့မှတကျောင်းလောက်ပဲရှိတဲ့ပုံရှိတယ်ကျောင်းရှိတဲ့ရွာရောက်တော့မရောက်ဘူးလို့သူပြောကြဆိုနော်အဲ့တော့ဘာသာမှမတရားဒီကလေးကဘုန်းကြီးသားရမင်္ဂလာတော်ရတ္တကြီးစိတ်တည်းသူတာရိုကားနဲ့တခါလဲမင်္ဂလာတုတ်တို့ဘာလို့ပဲတရားလာလဲဆိုတော့ဘာမှမတက်ဘူးဘာမှမသိဘူးဟုတ်နော်အဲ့လိုပဲတခါလဲမိုးလေးဗာလေးနင်းနေပါပါရွာထားတယ်ဆင်တော့တိုးတဲ့ထွက်ပြီးတော့လူငယ်လေးတွေပဒတ်လိုက်ကြတာနဲ့ယုံလိုက်ကြတာနဲ့အဲ့ဒီလိုလှုပ်ရှားနေကြတာဗျာနော်ခါထောင်းရတာနဲ့ဟုတ်နော်ယိုးထောင်းရတာနဲ့ဟိုအဲ့လိုမျိုးလို့စားနေကြတာသူလူတွေရှင်းရနေတာအကုန်လုံးကဘာမှလှုပ်ရှားအောင်ရှားလို့ခုခေတ်ကြတဲ့အခါကျတော့သူစီမှာမိုးတွေလည်းပိုးရွာလာတာမဟုတ်ပါဘူးတစ်ပင်တွေလည်းပိုးဆိုင်လာတာတော့မဟုတ်ပါဘူးရေရင်းတော့တူးနိုင်လာတယ်သူအသက်10နှစ်လောက်ကလေးအဝီးကြီးရေရင်းတူးလိုက်လို့သူကြောက်စာတူးတာပဲအဲအဲ့လိုတူးလိုက်လို့မလို့အဲအဝီးကြီးရေရင်းတော့ထွက်တော့ထွက်ပြီမလို့လည်းပဲသူကြီးလာမှတို့အဲ30 40 50လောက်ရှိလာမှသူရွာလူတွေကအဲ့ရေရင်းတွေကရေကိုကိုယ့်အိမ်မှာစိုက်ပျိုးရေးတွေလုပ်ကြတော့တာပေါ့တော်လေးလုံနေတာမဟုတ်ဘူးကိုယ့်ရေပါရေလောင်းပြီးတော့ဘယ်လိုဘာလုပ်တာလို့ဆိုရင်တစ်ပင်နေစိုက်တာအဲ့တစ်ပင်ပေါက်ကလေးတွေစိုက်ဥပမာတော့ဟိုတဲ့ပင်နေပေါ့နော်ဒီတခြားတခြားစိုက်ကြရမယ်ပင်နေပြိုးပြီးတော့သူရောင်းနေတာမလီတဲ့တန်ငါလုံးတော့ထုံကားလာတယ်လို့ပြောရမလို့ပဲဗျာနော်တခါလဲအဲ့လိုစိုက်ပြိုးတာလေခုတွေရန်ကုန်စီဆွေလက်စိုက်ပြိုးပင်နေပေါ်လိုက်တာတခါလဲရောင်းနေကြမန္တလေးလည်းဒီလိုပဲရောင်းနေကြတာပဲအဲ့တော့ပြောမယ်ဆိုရင်တော့ခစ်ကပြောင်းလာလို့အဲကျောင်းသားတွေကနေပြီးတော့အဲလူကြီးတွေဖြစ်လာကြပြီ။အဲဖြစ်လာကြတဲ့အခါကျတော့အဲ့ဒီကအတိလေးနဲ့ဟိုသွားချဒီသွားချရန်ကုန်ဒီလေးရောက်မန္တလေးဒီလေးရောက်ပေါက်ကုန်ကြတော့တာလူတွေ။အဲ့မရန်ကုန်မှသွားလှုပ်လှုပ်မန္တလေးမှသွားလှုပ်လှုပ်နောက်အဲ့ဒီတည်းမဟုတ်တော့ဘဲနဲ့ရှမ်းပြည်ဒီလေးသွားလှုပ်လှုပ်။အော်တောက်ကြနိုင်ငံသားစီသွားလှုပ်လှုပ်ဟုတ်ထိုင်းတို့မလေးရှားတို့စင်ကာပူတို့ဗီယက်ဟိုရင်းတို့သွားချတာပေါ့နော်။အဲ့လိုလုပ်တဲ့အခါကျတော့အခုကျတော့နည်းနည်းတက်တာလာတာလို့ပြောကြတော့ဘုန်းတော်ငယ်ကဝုစရာဘာမှရှိတာမဟုတ်ဘူးဝုစရာဘာမှမရှိဘူးဆိုတာတချို့ဆိုလို့ရှိရင်ဘုဇောကနေတိုင်းဝတ်တဲ့ဝုဇောကနှစ်စုံလောက်ပဲရှိပြီးပွဲဝုစရာတစ်စုံရှိတယ်ဘယ်ပွဲသွားသွားအဲ့ဒီဝုဇောလေးလဲပြီးသွားကြရတာပဲအဲ့လိုပဲဖနက်ဆိုတာစီးကြတာမဟုတ်ဘူးအောက်ကမြေပူးနေတဲ့အခါဆိုရင်တော့ခုံဖနက်တွေစီးတယ်အပွဲလေးလမ်းလေးသွားရင်တော့ဒီပဒကလေးတစ်ခုတော့လူတို့ဝယ်ထားရတာပေါ့နော်။ဟောအဲ့လောက်ပဲရှိ။အာဆင်းရဲလိုက်တာလို့တို့လူတွေပြားလို့
ဘာဖြစ်လို့ဆင်းရဲတာလို့လို့ဆိုတော့ဘာအတိပါမရှိလို့ဟုတ်ပါတော့အဲ့တော့ဒါပါလဲလို့မေးလို့ရှိရင်လူတွေကသမုဒိသစ္စာအတိလည်းပဲမသိဘူးကိုကိုကိုဘယ်လိုသမုဒိသစ္စာအတိဖြစ်နေတယ်လို့ဆိုတာလည်းမသိဘူးအဲ့လိုမသိတဲ့အခါကျသမုဒိသစ္စာဆိုတာဆိုချက်ပါလို့ကိုကမိမဖြစ်လို့ရှိရင်ယောက်ျားယူလိုက်တယ်ယောက်ျားရတယ်တခါကိုကယောက်ျားလေးဖြစ်ရင်လည်းမိမယူလိုက်တယ်အရွယ်ရောက်ပြီဆိုမိမရတယ်ဒီမိမရတယ်ဆိုတကယ်ရတာလားယောက်ျားရတယ်ဆိုတာလည်းတကယ်ရတာလားဒါလည်းသိမတည်ဘူးသိမတည်ဘူးလို့ဆိုတော့မကွဲကြသေးခင်တော့ပေါက်နေကြတာပဲပေါ့နော်နေနေဘဝတယောက်နဲ့တယောက်စိတ်ဝမ်းကွဲသွားပြီဆိုရင်တော့လည်းပဲကွဲရှင်လည်းကွဲလိုက်တာပဲပေါ့နော်ကွဲရှင်ပြီပဲလို့လည်းကွဲနိုင်တဲ့အဆင့်လောက်အထိတတ်တိမရှိဘူးလို့ဆိုရင်တော့လည်းတတ်တိမရှိဘူးဆိုတော့ကိုယ့်တယောက်တည်းမနေဘူးလို့ဆိုရင်တော့လည်းမကွဲပဲနေပေးနေကြတာလည်းရှိတာပေါ့နော်အဲ့လိုဆိုတော့လည်းမင်းလင်းတမားတွေရဖြစ်ပဲတော့မသိပြီးပြေးလဲနေရလည်းမရှိပါဘူးလို့သူပြောကြဆိုပြတော့အဲ့လိုဆိုတော့လည်းပဲသူတို့ဝေးဝါးလာတဲ့သားသမီးလေးတွေကြတော့ဒါဖြင့်တကယ်ပဲလူကောင်းလေးတွေဖြစ်မှလားဆိုဘယ်ကောင်းနေပါတော့ဝိပဿနာတော်ဝန်တယောက်နဲ့တယောက်ကိုခါရဲအဲတူတူတန်းတန်းနေဖြစ်နေကြတာဆိုတဲ့ခါကျတော့ဩအဲ့လိုဖြစ်တဲ့ခါကျတော့အဲလူလေးတွေလည်းသိလိမ့်ပါကြတယ်လူမရှိကြဘူးလို့သူပြောကြတာပါလို့တော့အဖုံတို့ကကို့အမေကိုစဉ်းစားကြည့်ဟာအုံးတို့ကဘယ်လိုဆိုအဖုံတို့အမေကတော့သူ့အိမ်ထောင်ကလည်းပဲသူ့အသက်30ခန်းကအုံးတို့တော့ဆိုဒါမွေးကနေပါဆုံးသွားတာဆိုရင်နောက်အိမ်ထောင်လည်းမပြုတ်ရခါကြတော့အမေနဲ့သူ့အမေပဲရှိတာပေါ့အမေနဲ့သူ့အမေပဲရှိတဲ့ခါကြတော့သူတို့ကလုံလုံနေရလုံလုံနေရဖုံတို့ဘာမှမတွန်တက်ထိုင်ဘူးဘာမှမတွန်တက်ထိုင်တဲ့ခါကြတော့အုံးတို့ကလည်းပဲဘာမှလည်းမတက်ခဲ့ဘူးဟုတ်တော့ငေါ့တာလေးရိုက်တာလေးလည်းသိမလို့ဘူးအဲ့လိုပဲတခါလဲဟုတ်တော့သိပင်မတက်ဟဲ့သိပင်မတက်နဲ့ဒါတော့ပြောတယ်ဘောလို့ဆိုလိမ့်ကြလို့ရှင်ကျိုးမှာပဲပါဆိုကျိုးရင်ပဲသူတို့မိုးဆိုးသွားပါဘူးလားဟောအဲ့ဒါကြောင့်မလို့ပဲဓာတ်တွေပါနေခိုင်လဲဓာတ်မခိုင်နဲ့ဓာတ်ခိုင်ဘောလို့ပါလိမ့်မယ်ဓာတ်ခိုင်ရင်ပြတ်ပါဆိုလို့ကလေးဆိုမခိုင်တော့ဖဲနဲ့ခိုင်ရင်ဓာတ်လည်းပြတ်တာဟုတ်ဓာတ်ပြတ်လို့ရှင်လဲဟောသူတို့ကနေပြီးတော့ဒါလေးကုနေအောင်ပါလဲရှိသေးတာဆိုတဲ့ခါကျတော့သူတို့ဘာမှတော့မဆုံးမထပ်ပေမဲ့လို့အဲခုနကပြောတယ်တိပေမတက်နဲ့ဓာတ်မကင်နဲ့ဆိုတဲ့အပြင်သူတို့စီရောက်လာမဲ့ဖြစ်မျိုးကိုတော့မဖြစ်အောင်သူတို့တားပါရဲ့ဒါဒီလောက်ပဲရှိတယ်အဲ့တော့အဲဒိုးလည်းပဲပိုးလိမ့်ပါလည်းမရှိဘူးလို့ပိုးပိုက်ကန်းတာလည်းမရှိဘူးလို့ဒါကို့အမိန်နဲ့အဖေဟောရဲအတူတူနေတာကိုမတွေ့ရလို့နော်နှုတ်ဘိုးရင်တော့ဖြစ်မှာပဲလို့တောင်ပြောရလိမ့်မယ်ဒါအဲအဲ့လိုဖြစ်တယ်ကနော်ဟိုးတို့အဖေဆိုရင်ဘိုက်တယ်နဲ့တူတယ်ဗျာအဲ့သူသေးတော့တောင်းပါလူရိုက်ခံရပြီသေးတာလေဗျာအဲ့လူရိုက်ခံရပြီသေးတာဘာလို့တော့လို့ဆိုတော့ तू အသွားရိုက်လို့တယ် तू အသွားရိုက်တဲ့အခါကျရိုက်ခံရတဲ့ဈေးတွေကမခံနိုင်တဲ့အခါကျ तू ရိုက်တော့တာဆိုတော့ဒါပွဲလာပွဲလေးတစ်ခုဟိုတို့ရွာနောက်ခဏရွာပါဖျားပွဲလေးလေအဲ့ဖျားပွဲမှာတခါလေဈေးတိုင်းထွက်တဲ့လူတယောက်ကိုအဲ့ရွာလူတွေကမုန်းကြတယ်အဲ့ရွာလူတွေကမုန်းကြတဲ့အခါကျတော့အဲ့သူတို့ကိုအကူကြီးခေါ်တာပေါ့ရိုက်ပေးပါပေါ့အကူကြီးခေါ်တဲ့အခါကျသူတို့အဖွဲလည်းသွားရိုက်တာပေါ့သွားရိုက်တော့သူ့အဖွဲမလာခဲ့သူတို့ကလည်းကောင်းကောင်းနဲ့ဆိုတော့ငါတို့ရဲလိုက်တော့ပဲဆိုတော့သူတယောက်တည်းရိုက်တာလေသူတယောက်တည်းရိုက်တယ်သူတို့ကြီးကယိုးသွားရတယ်ယိုးသွားတဲ့အခါကျဟိုကတည်းပြောတခါလဲအဲဓာတ်နဲ့ခုတ်တော့တာပေါ့ဟိုကအဲအဲ့လိုတည်းသူလည်းတည်သွားတာလို့ပြောကြတယ်နော်အဲငါအဖေလည်းငါတို့သာရှိနေသေးတယ်ငါတို့အဖေလည်းရံဖြစ်နေပါပဲလို့ဒါအဲလိုသိမိတယ်ပေါ့နော်သူတို့ကတော့ရွာလေးပါအဲ့လိုတွေကြီးတယ်ပါပဲအခုPDS လို့ဆိုရဲဖြစ်နေတဲ့ရွာတွေကြည့်လိုက်တော့ပါအဲ့လိုမျိုးကိုကြမ်းညရမ်းညတဲ့ရွာတွေများတယ်ဗျာနော်အဲ့ရွာတွေကတော့ PDS တွေလောက်ကြတော့တာပေါ့တခါပြည်သူကတိုက်တယ်ကွာဆိုပြီးတော့တခါလဲဘာလက်နဲ့ရှိရှိမရှိရှိဒါလဲဟိုရင်းဘုံနေတဲ့အဲဘိုင်းဘုံနေတဲ့ပဲသူတို့တိုက်ကြအဲ့ဒါကိုပဲစစ်တပ်လည်းပဲခီးတောင်သိမ့်မထွက်ဝတ်အောင်လို့ဖြစ်နေရတာသူတို့သွားကြရှိရင်လေးပြန်နေပဲခုတော့သွားကြရတော့လဲသဘောရှိတယ်ဗျာနော်အဲ့တော့ဆိုလိုတာကတော့လူတွေဟာမိုက်ကြတယ်လို့သူပြောကြတယ်เนาะဒါဘာဖြစ်လို့လဲလို့ဆိုရင်လူအတိသစ္စာလူပါအတိသစ္စာ၃ခုပဲရှိတယ်ပရမတ္ထသစ္စာသမုဒိသစ္စာအရိယသစ္စာဆိုပြီးတော့အရိယသစ္စာဆိုကြဘုန်းတော်ဘုရားထွင်ရတာဘုန်းတော်ဘုရားထွင်တာဟောဒီသစ္စာတပါးပဲရှိတယ်အရိယသစ္စာဒီအရိယသစ္စာကိုလူတွေဟောပြီပဲလူတွေဒီအရိယသစ္စာသူ့လက်ထက်ကတော့ရောက်ကြပါပေါ့เนาะဝိတာခာတို့အနာထမိန်တို့ဆိုတဲ့တတိတွေဆိုရင်သူတို့နားလဲကြလို့ပေါ့နော်အဲကြံတဲ့လူပွဲတွေလည်းနားလဲကြမှာပါအဲနည်းနည်းနားလဲကြတယ်ပေါ့ဒါအ
ဲ့တော့သူမရှိတဲ့နောက်ကြတဲ့အခါကျတော့အဲယဟန်တပည့်တွေသိမဆောင်ညနိုင်လွှဲပြီးတော့ထောင်ညတဲ့အတွက်အဲထေရဝါဒဘာသာဆိုတာကိုဖြစ်သွားတာဗျဗုဒ္ဓဘာသာလေဗုဒ္ဓဘာသာမဟုတ်ဘူးတကယ်တော့ဗုဒ္ဓဘုရားရဲ့တပည့်ဖြစ်တဲ့အတွက်သူတို့ကဗုဒ္ဓဘာသာလို့ပြောတာတပည့်ဖြစ်တဲ့ဆိုတဲ့ကြောင့်ဘယ်လိုလုပ်ပြောရလဲဆိုတော့ဘုရားဝီနည်းပညာခဲ့တယ်အဲ့ဒီဝီနည်းပညာခဲ့တဲ့ဟာကိုသူတို့ကလိုက်နာတယ်သူတို့ကလိုက်နာတော့ဗုဒ္ဓရဲ့တပည့်လို့ပြောရတာပေါ့တရားကြမလိုက်နာဘူးဗျာတရားကြတော့သူတို့ကတခါတည်းအရိယသစ္စာကိုမလိုက်နာပဲနဲ့ပရမတ္ထသစ္စာကြီးလိုက်နာတာဗျာပရမတ္ထသစ္စာကြီးလိုက်နာတဲ့ခါကျနောက်ဆုံးပြီကြတော့ဘုရားတရားနဲ့လုံးဝလွှဲသွားတော့ဘုရားတရားကိုမဟုတ်တော့ဘူးဒီအဘိဓမ္မာနော်အဘိဓမ္မာအဘိဓမ္မာကိုသူတို့ကလည်းပြောတယ်အဘိအတိတွေကောဓမ္မောအဘိဓမ္မောလို့ဝိဇ္ဇုလုပ်ပြီးတော့အဘိအတိတွေကောဓမ္မောဓမ္မောဘုရားရဲ့တရားထက်အဘိအတိတွေကောလွန်သွားတယ်ဟာဘုရားတရားထက်မြတ်တယ်ဟာလို့ပြောတာဗျာနော်အတိပဲကတော့အဲ့ဒါဟာအဘိဓမ္မာပါပဲတဲ့အဘိဓမ္မာဆိုတာဘုရားတရားထက်မြတ်တယ်ဟာလို့ဘုရားတရားငကောတရားဖြစ်နေရှိပြီးသားလေရှိပြီးသားတရားကိုအဲ့ဒီရှိပြီးသားတရားထက်ကိုတာလွန်နဲ့မြင့်မြတ်တဲ့ဟာဖြစ်လို့အဘိဓမ္မာလို့ဖြစ်တာပေါ့အဲ့ဒါနေပြီးတန်ဃာကြီးကွဲလိုက်ကြတာတန်ဃာ18ကွဲတောင်ကွဲဒီတမဘုန်းကြီးတွေဘုန်းကြီးအကွဲပေါင်း18ကွဲရှိတယ်18ကွဲရှိတဲ့အခါကျတော့တိရိဓမ္မတော်ကလက်ထက်ရောက်ပြီးနှစ်ညလောက်ရောက်လာတယ်ဘုရားပြိနိဗ္ဗာန်ဆန္ဒနှစ်ညလောက်ရှိတဲ့အခါကျတော့အဲ့လိုပဲဒါတိရိဓမ္မတော်ကနေပြီးတော့သူကလည်းတိုက်လိုက်တာငငယ်ရွယ်ရွယ်နဲ့တိုက်လိုက်တာတခါတိုက်ပြည်တခုလို့သူနိုင်တယ်ဗျသူနိုင်တော့နောက်ထုတ်ပိတ်ကြတဲ့အခါကျတော့ဘယ်သူကမှတော့ငါတော်လန့်မှုမရှိတော့ဘူးငါကတော့ရှင်ဘီရင်ဖြစ်နေပဲဗိတ်တိတ်တွန်းပြီးတခါလာလှုပ်တော့ဖို့လိုတာပဲပေါ့အဲ့လိုဗိတ်တိတ်တွန်းပြီးလှုပ်မယ်ဆိုရင်ငါဘယ်စနစ်နဲ့ဒီတိုက်ပြည်ကိုအုပ်ချုပ်မလဲဗိတ်တိတ်တွန်းမလဲပေါ့အဲ့တော့ဗိတ်တိတ်တွန်းတာခန္ဓာကိုအရှင်ဘုရင်ဖြစ်တဲ့အကြောင်းဆိုဘယ်စနစ်နဲ့အုပ်ချုပ်တဲ့ရှင်ဘုရင်ဆိုပြီးတော့တခါတယ်သူကညင်ညာမလဲဆိုသူစနစ်မတွေ့ဘူးလူတတ်တဲ့စနစ်ကြတော့တိုက်ခဲလို့တိုင်းတယ်တိုင်းလို့မို့လို့ကိုကနေပြီးတော့သဘောတရားတာတယ်ဆိုပြီးတော့အဲ့ဒီသဘောတရားနဲ့အုပ်ချုပ်မယ်ဆိုရင်လည်းပဲအမှဖြစ်သေးဘူးအဲ့လိုဆိုတော့ဘယ်လိုလုပ်ဝင်လဲဆိုတော့သူလိုက်ရှာတော့ဘာသာရေးတွေလိုက်ရှာတဲ့ခါကျတော့ခုနအဘိဓမ္မာဘာသာဖြစ်တဲ့ထေရဝါဒဘာသာကိုသွားတွေ့တာထေရဝါဒဘာသာကိုတော်တွေ့တော့ထေရဝါဒဘာသာဘယ်လိုဟောလို့ကြာယေဓမာအာယေဓမာဟိတုဘဝလို့မဟုတ်ဘူးเนาะအပ္ပမာအပ္ပမာဒိနာဘိက္ခုယေတမအပ္ပမာတော့အမတံပဒံဟောအပ္ပမာတော့အမတံပဒံဆိုဟောသူတို့ပမာတော့မေစုနောပဒံမဟုတ်ဘူးဗျာအပ္ပမာတန်လားဟုတ်ဘူးယေဓမာတာယထမတာအဲယေဓမာဟုတ်အပ္ပမာတော့အမတံပဒံအဲမဟုတ်ဘူးအဲ့ဒါကိုယ်ရင်ကဟောတာဟုတ်အဲ့အဲ့ကိုရဲဆရာနေပြီးတော့တခါလဲသွားနာတဲ့ခါကျတော့ဒီဟိုတဲ့နေဟိုတခါလဲအကုန်လုံးအနတ္တတွေပဲလို့သဗ္ဗေဓမ္မာအနတ္တလို့ဆိုတဲ့တရားကိုဘုဖုံကြီးကဟောထည့်လိုက်တာအဘိဓမ္မာသဗ္ဗေဓမ္မာအနတ္တပဲသဗ္ဗေဓမ္မာအလုံးသောဓမ္မတွေဟာအနတ္တအနတ္တပဲလို့ပြောလိုက်တာပေါ့နော်ဘုရားကလည်းပဲအနတ္တကိုဟောပါတယ်အနတ္တဆိုတာအိဋ္ဌဖြစ်တဲ့တရားဟာအနတ္တဖြစ်တယ်ဒုက္ခဖြစ်တဲ့တရားလည်းအတ္တဖြစ်တယ်။အိဋ္ဌာရဲ့ဒုက္ခရဲ့အနတ္တရဲ့ဆိုတာအလုံးတစ်ခုရဲ့လက္ခဏာတွေပဲလို့ဘုရားပြောတယ်။ဟောဗျာအတ္တကြတော့ဒုက္ခမဖြစ်တဲ့ဟာလည်းပဲအတ္တပဲ။အိဋ္ဌာမဖြစ်တဲ့ဟာလည်းအတ္တပဲဗျာနော်။သူပူရှမ်းသွားသူ့မပန်းဘူး။မပန်းပဲလို့လည်းပဲသူတို့အယူဆအရအကုန်လုံးဓမ္မတွေဟာတခါတည်းဟိုတဲ့နေကြီးတယ်ပဲ။အတ္တတွေကြီးတယ်ဖြစ်နေအောင်သူတို့တွေ့ရတယ်ပေါ့နော်။ပြရတော့အဲ့ဒီအတ္တဆိုတာဘာလို့ဆိုအတ္တဆိုတာအနိစ္စရာမရှိဘူးလို့ပြောတာအဲအတ္တဆိုတာသဗ္ဗေတ္တအတ္တအဲ့ဒီအတ္တဟာအတ္တရကထေနသူကအနစ်မရှိတဲ့ဒါရဆိုတာအနစ်ပဲအတ္တရဆိုအနစ်မရှိဘူးလို့ပြောတာအဲ့လိုအနစ်ရှိတဲ့အရာဟာအတ္တပဲလို့ဆိုတော့ဘာနဲ့မှမရှိဘူးလို့ဆိုလို့ရှင်ကတော့ဘယ်နဲ့လုံးလဲဘာနဲ့မှမရှိတာကြီးကိုလူကဘာလုံးပါတကယ်တော့ဓမ္မဆိုတာအ내ရှိရပါပေါ့အဲဒီကနေ့အထိအနတ္တကိုလက်ခံကြတာဗျာဘုန်းကြီးလေတခါတော့ဟိုးလေတော်တဲ့မှာပါပဲအဲ PPC လေးနားထောင်တယ်ဥဖေတန်းဆိုတဲ့လူတယောက်ကနေပြီးတော့
အဲသူ့ကိုမေခွန်းနေမေးတဲ့အခါမှာသူကနေပြန်ပြေတော့နိဗ္ဗာန်ဆိုတာဟာလည်းငတ်တာပါပဲလို့ဆိုပြီးဟာနိဗ္ဗာန်ဟာဘာမှအနစ်သာရမရှိဘူးဆိုရင်မဲလုံးပါတော့ဘိုးကနေတော့ဥပိသစီစားရေးတယ်စားရေးလည်းသူကပြန်မလာဘူးဗျာဘိုးကလည်းဒီတခြားရေးလိုက်တာပါရေးလိုက်တာတော့ဟာဘီဘီစီဆိုတာအတော်လေးကိုအနစ်သာရရှိတဲ့မြင့်မြတ်တဲ့ဒါတန်ရထတာလို့သိတယ်လို့ခင်ဗျားကနေပြီးတော့ခုလိုမျိုးလို့နိဗ္ဗာန်လဲအနတ္တလို့ပြောလိုက်တယ်ဟာဆိုတဲ့ခါကျ BBC ရဲ့တကယ်ကိုအဓိပ္ပာယ်ရှိတယ်ဆိုတဲ့အရာဟာပြတ်သွားပြီလို့အဲ့လိုမျိုးလို့ပြတ်သွားတာမျိုးကိုကျုပ်ကသိတဲ့ခါကျတော့ပြန်ပြီးပြင်နေအောင်အတွက်ခင်ဗျားစီကိုစာပြန်ရေးလိုက်တာပါလို့ကျုပ်ကပြောတယ်အဲ့တော့ဆိုလိုတာကတော့နိဗ္ဗာန်ဟာအနတ္တမဟုတ်ပါဘူးပေါ့နိဗ္ဗာန်ဟာတန်တိဒုက္ခပါတန်တိဆိုတာငြိမ်းအေးတဲ့ဒုက္ခဆိုတာချမ်းသာပါနိဗ္ဗာန်ဆိုတာငြိမ်းအေးတဲ့ချမ်းသာပါလို့အဲလိုအဲ့ဒါကိုအတ္တလို့ပြောပါနဲ့ပေါ့အဲသူကအတ္တလို့ကိုတိတိကျကျကိုပြောထားတာဆိုတဲ့ခါကျတော့ဒါ BBC လို့အရာကတောင်မှအဲ့ဒီသူကနေပြောသေးတယ်လို့ဆိုတဲ့ခါကျပြောတာကိုပြင်လို့လည်းမရပါဘူးဗျာသူကဒီဘက်နဲ့မှမလုပ်ဘူးဗျာအဲ့တော့ဆိုလိုတာကတော့ဖြစ်ရင်ဟုတ်စားလဲသူကမပြန်လာပါဘူးဒီတိုင်းနေထားလိုက်တာပါနောက်သူအဲ့ဒီကနေလှုပ်ထွက်သွားပါတယ်လှုပ်ထွက်သွားပြီးတဲ့ခါကျတော့လည်းဘာပြောကြမရှိတော့ဘူးအခုဒီလည်းမသေးသေးဘူးလို့ထင်ပါတယ်ဝိဇန်ဆိုတာအမေရိကရောက်တယ်လို့ပြောတယ်ပါပါတယ်အဲဆိုလိုတာကတော့ဖြင့်နိဗ္ဗာန်ကိုတောင်းအနတ္တလို့ပြောပြီလို့ဆိုရင်တော့အနတ္တဆိုတဲ့စကလုံးရဲ့အ내အဓိပ္ပာယ်ကအနစ်မရှိဘူးလို့ပြောတာအနစ်တရားမရှိဘူးလို့ပြောတာအနစ်တရားမရှိဘူးလို့ဆိုရင်ပြတဲ့အနစ်တရားမရှိတဲ့ဟာကြီးကိုလူတွေတောက်တာခိုင်တာဘာလို့တောက်တာခိုင်တာလဲလူတွေရောက်အောင်လုပ်ခိုင်တာဘာလို့ရောက်ရောက်အောင်လုပ်ခိုင်တာလဲလို့တော့ဘုန်းတော်ပြောရမလို့ရှိတာပေါ့နော်တကယ်ဆိုတော့နိဗ္ဗာန်ဆိုတာအနစ်တရားရှိပါတယ်နိဗ္ဗာန်เนี่ยအနစ်တရားရှိတာမဟုတ်ဘူးလောကုတ္တရာကံတရားလည်းပဲအနစ်တရားရှိတာပဲလောကုတ္တရာဝိဘတ်တရားလည်းပဲအနစ်တရားရှိတာပဲဆိုလိုတာကတော့အနစ်တရားမရှိဘူးလို့ဆိုတဲ့အရာကိုဘုရားပြောတာဟာ၄ခုပဲရှိအဲ့ဒီခုကပါဆိုအကုသိုလ်ကံနေဆိုလို့ရှိရလည်းပဲနိတ္တရာမရှိဘူးကာမကုသိုလ်ကံနေဆိုရင်လည်းနိတ္တရာမရှိဘူးယူပကုသိုလ်ကံနေဆိုလည်းနိတ္တရာမရှိဘူးအယူပကုသိုလ်ကံနေဆိုရင်လည်းနိတ္တရာမရှိဘူးဟောဖျားပြောတယ်ဒါဟုတ်ဘုန်းတော်ဗုဒ္ဓဘာသာတွေကအကုသိုလ်ကံနိတ္တရာမရှိဘူးဆိုတော့ကြိုက်တယ်ကာမကုသိုလ်ကံနိတ္တရာမရှိဘူးဆိုရင်ဘုန်းတော်ဗုဒ္ဓဘာသာတွေကမကြိုက်တော့ဘူးအလုံးစရောကာမကုသိုလ်ကံလို့ရေတည်ပြီးလို့ရှိရင်နတ်ပြည်ရောက်ပါနဲ့ဟောနတ်ပြည်ဆိုရင်တော့အနစ်တရားရှိတာပေါ့နော်သူတို့လည်းအဲ့လိုမျိုးလို့ထင်တာပေါ့နော်ဘယ်နဲ့တည်ပြီးနောင်ကြမှာနတ်ပြည်သွားတယ်ဆိုတာလေဘယ်ရှိပါလဲပေါ့ခုခေတ်လောက်ထိတိုးတက်လာတဲ့အခါကျကဲနတ်ပြည်ကဘယ်မှာတုံးလို့မေးရင်အခက်ဖြစ်ရောဗျာနတ်ပြည်ကဘယ်မှာတုံးဆိုတော့မိုးပေါ်မှာပေါ်တယ်ပြောတာအင်းမိုးပေါ်ကဘာရှိတာမှမဟုတ်တာဘူးလို့နော်မိုးပေါ်ကလည်းကျဲရင်းရှိတာပဲကာခုခေတ်ဆိုရင်ဂျူတုတွေနဲ့တွားနေလိုက်တာဆိုလို့ရှင်တော့အမျိုးမျိုးအတ္တစံတစ်ခုကိုများတွေ့လိုက်ပြီဆိုလို့ရှင်တော့တကယ်အဲ့ဒီတွားတော့ကြော်ကြားသွားတော့ပဲကမှတ်တော့ပဲเนาะဘယ်ဂျူတုကမှတွေ့ဘူးအတ္တစံเนาะအဲ့လိုပဲတခြားတခြားစက်ကြဝလာရဲ့အရေးအယောင်ကလေးတွေကိုသူတို့တွေ့တာလေးတွေကိုတော့ဒါဟုတ်ဖြစ်တာပေါ့နော်ပြောနိုင်တာပေါ့နော်အဲ့လိုဆိုတော့ဘယ်နတ်ပြည်မှာတကယ်ရှိတာမဟုတ်ဘူးနတ်ပြည်မပြောနဲ့နတ်ပြည်၆ထပ်တည်းကတော့တစ်ထပ်ဖြစ်တယ်ဒါဝိဒနာနတ်ပြည်ပေါ့ဒါဝိဒနာနတ်ပြည်ဆိုရင်မိုးပေါ်မှာတော့ရှိတာမဟုတ်ဘူးတောင်ကြီးပေါ်မှာရှိတာလေဘာတောင်တုံးဆိုတော့မြင်းမို့တောင်ပေါ်တယ်အဲမြင်းမို့တောင်ဆိုတာဘယ်မှာတုံးလို့မေးတော့ဟိုအိန္ဒိယရဲ့မြောက်ဘက်မှာတဲ့အဲမြင်းမို့တောင်ကြီးကဘယ်လောက်မြင့်လို့ဆိုရင်တော့ယူဇနာပေါင်း8400မြင့်တယ်ဟာမိုင်လိုက်လားလို့တယူဇနာကို73မိုင်72မိုင်ပြောကြတာတယူဇနာ1မိုင်ဆိုရင်တော့မှပဲမိုင်ပေါင်း8400ဆိုရင်ဘယ်လို့ဖြစ်တကယ်တော့တောင်အမြင့်ဆုံးမှာပြောမယ်ဆိုရင်တော့အဥက္ကေဆိုတို့ရဲ့မြို့တွေရဲ့ဒေသဖြစ်တယ်ဗာလဲနေပေါ်ဟိုနေပေါ်နိုင်ငံမှာရှိနေတယ်ဗာတယ်အေဝရက်ရှိတာအေဝရက်ထက်မြင့်တဲ့တောင်ဘယ်သူမှကိုမပြောနိုင်ဘူးသူဘက်ကိုရှိဘူးဒီတောင်ပဲလူတွေလာလာပြီးတော့တခါတည်းကဘာအရရကအမြင့်ဆုံးတောင်ကိုတက်ပဲဆိုပြီးတော့တက်လာကြတဲ့သူတွေအခုတော့ရာချီးပြီးရှိနေပါတယ်နော်ထောင်းတောင်းကြည့်ပြီးတော့ရှိနေရောမလားမသိပါဘူးတက်ကြတာပေါ့နော်လာလာပြီးတီတောင်ကြီးလာလာတက်တာဘာရဖို့ရတော့ဘယ်ဟုတ်ပါဘူးဘုသူတာပေါ့နော်
ဒါအမြင့်ဆုံးဆိုပြီးတော့ကွန်ပျူတာအနေနဲ့တက်ကြတာနော်အဲ့ဒီတော့အပြင်၅ဘိုင်ကျော်ကျော်လောက်မြင့်တာနော်ကဲအဲ့ဒီတော့၅ဘိုင်လောက်မြင့်တယ်ဆိုရင်တော့ဒီကွာဘယ်လိုလုပ်ပြီးတော့ရှင်းသောင်းနဲ့၄တောင်မြင့်တယ်ဒီမြင့်မို့တောင်ကြီးရှိပါမတော့ဗျာနော်အဲ့ဒီမြင့်မို့တောင်ကြီးရဲ့အခြေပါတော့အဲ့မြင့်မို့တောင်ကြီးကပင်လယ်ထဲကနေပေါက်တယ်ဆိုရင်ဗျာနော်သမုဒ္ဒရာထဲကနေပေါက်တယ်အဲသူရေရဲကသူဘလောက်ထွက်ရတော့ပြတော့ရေထဲမှာလည်း8400ရှိတယ်။ကဲကြည်တော့မဟုတ်တော့မဟုတ်ကဟုတ်ကတယ်သူတို့ပြောလိုက်ကြတာပေါ့နော်။အဲ့တော့အဲ့ဒီ8400ရဲ့အဲ့မြို့ဝတ်တော်အခြေပြီးသွားပြီဆိုရင်စံကြီးစံကြောင်းတွေ့ရတယ်။အဲ့ဒီစံကြောင်းကြီးရဲ့အနက်ကကဲယူဇနာပေါင်း8400နဲ့တည်းတယ်။ဒါတွေကတော့ဘယ်လိုဘက်ကိုခါလဲအမှန်ယူလို့မရတော့တာဟုတ်အသေးချာလူတိုင်းသိဆိုတဲ့သဘောမျိုးလို့လို့ခုကတော့သိပြီးနေပြီเนาะအဲ့ဒါဝိုးထေရဝါဒအဖြစ်တကယ်ကိုအခုအထိယူတော့ပဲထိတ်ဆိုးကဇာတ်တ်ပါတယ်လို့ပြောနေရတယ်အခုပါချုပ်လို့ဆိုရဲဆရာတော်ကြီးတို့တောင်းပါမလေးယူစရာတော့8400ကတော့ဇာတ်ဆရာမထွက်သေးဘူးလို့တောင်းပြောကြဆိုကြเนาะတဲ့စမ်းချောင်းပါဆိုစမ်းချောင်းရဲ့အနက်ကယူစရာတော့8400နဲ့လို့ဖြစ်ပါမလားเนาะဘယ်သူ့သမုဒ္ဒရာတောင်းပါပဲပြောလို့ဆိုတော့ငါးမိုင်ကျော်ကျော်ชาวไผ่ออกหลอกมาอะแต่ทุ้มมาดีตบุฎิอ่ะเนาะเบ้บ่ดาเปียๆแลชื่อดาบ่ออกหรอกเนาะอะเนตาแน่ๆแท้ตาว่าดีเป็นเลยตบุฎิอ่ะยีตอมมาลิงก้าแม่เนี่ยแต่หายูคาเรยีดิหลอกแน่ๆเลยสุบดูมาชี้กาอะแต่ก็เลยไม่ได้ไหนน่ะสุดแล้วก็จ้ะทียีดิเนี่ยชอบเผยจ๋าอ่ะครับถ้าชอบเผยจ๋าได้ก็จ้ะอล้วนๆฉ่อจ่อดิเนาะดีโลอล้วนๆฉ่อจ่อดิโหจิบี้กาละกูเออดาติไหนน่ะแล้วดิโลเผยจ๋าว่าสุเนาะเป้นับนี่สรว่าตะลุลุยောက်มาတော့เนาะเอไอ้ลูกสรถ้าဖြင့်ยุบะတွေကိုအထုတ်တော့ยุบะကံတွေကောဘာပါလို့လဲဆိုยุบะကံတွေอ่ะတဲ့ကာမတွေကို तू อ่ะอายุမပြုတ်တော့ဘူးတဲ့ကာမတွေอายุမပြုတ်တဲ့လူเตบีလို့ဆိုရှင်ยุบะပြင်มาကိုยောက်တယ်တဲ့ပြင်มาပြင်အဲ့ဒါလည်းပဲပါဆိုမိုးပေါ်มาပဲတဲ့แกนับนี่ရဲ့အထက်ပါတဲ့တခါอายุบะပြင်มาจ้ะတော့လို့อายุบะကံจ้ะတော့อายุบะကံလည်းပဲသာမှန်ပါတယ်ပေါ့ဘယ်လိုမှန်တာလို့ဆိုရင်တော့အိုက်ပါကံကိုပွားများလို့သိပြီလို့ဆိုလို့ရှိရင်ကတော့သူကအိုက်ပါဘုံကိုရောက်ပါတဲ့အိုက်ပါဘုံကဘယ်မှာလို့ဆိုရင်တော့ယူပပြမဘုံရဲ့အထက်ပါတဲ့ကဲဘိုးဘဘဘုံဘုံတွေဖြစ်ဖြစ်ဖြစ်ထားလိုက်တာနော်တကယ်တော့ဘာမှလည်းမဟုတ်ဘဲနဲ့ခုခေတ်ကမိုးဘော်ကိုကိုတရားလောက်တောင်မှမခုံနိုင်တဲ့လူတွေပြောခဲ့ကြတာဆိုတဲ့အခါကျနော်ကိုကိုရဲ့မြေကြီးကနေပြီးတော့အထက်ကိုဘာမှမပါဘဲနဲ့ခုံသားရဲ့ဆိုကိုတရားလော့တော့ခုံနိုင်ဖို့မလွယ်ဘူးเนาะအခုတော့လူတွေခုံနိုင်နေပြီဗျလာပေါ့เนาะရောက်အောင်ခုံနိုင်နေပြီဟုတ်တယ်လားနေလဲပတ်နေအောင်ကိုခုံနိုင်နေပြီအဲ့လိုမျိုးလို့ဂျိုးသူတွေလည်းခုံလိုက်တဲ့ခါကျတော့ဘာမှမရှိတာကြီးကိုအထင်လင်းတွေ့နေရတာပေါ့เนาะဘယ်ပြပဘုံလည်းမရှိဘူးဘယ်ယူပပြပဘုံလည်းမရှိဘူးဘယ်ကာမဒေဝတာဘုံလည်းပဲမရှိဘူးဗျာเนาะเออไอ้หลูမျိုးหลูဖြစ်တဲ့ခါကျတော့ဟာမရှိတာတွေကိုရှိတယ်လို့ထားတာကြီးတယ်နောက်ထပ်ရှိတယ်လို့ဆိုတော့အစ်စ်တရားလည်းပဲပို့ပြီးတော့ကိုလွဲကုန်ကြတာဟာလို့ဟောအဲ့လိုသိရတယ်ဗျာအဲ့တော့သားတို့ကိုယ်တိုင်เนาะဟောသားတို့ရောသမီးတို့ရောဟုတ်လားသားတို့ရောသမီးတို့ရောမင်းတို့ခစ်လူတွေဗျာเนาะခစ်လူတွေဆိုတော့ဒါတွေတကယ်ကိုမင်းတို့သိနေတဲ့ဟာတွေပဲမင်းတို့သိနေတဲ့ဟာတွေကတော့လွဲနေတယ်လို့ဆိုတော့ယူဆတွေကိုယူဆနေတယ်လို့ဆိုတဲ့ဟာတွေကတော့အခုတွေ့ရဘယ်လိုဘုရားဆိုလို့ရှိရင်သူအသက်ရှင်တော့ကဘယ်နဲ့အိန္ဒိယအပြင်ဘက်ဒီဘီဟာနဲ့ဥတ္တရပါဒေရှိပြည်နဲ့နှစ်နဲ့အပြင်ဘက်ဘယ်မှမထုံဘယ်မှမထွက်တဲ့အတွက်တရုတ်ပြည်ဆိုရင်ဒီဘောနဲ့ဆိုရင်စီယိုချရတော့တာလို့ပြောကြဆိုနော်တရုတ်ပြည်အကြောင်းဆိုရင်တိုးတစီလေးတောင်သူဘုရားဟောတဲ့အထက်မှာမပါခဲ့ဘူးဗျာနော်မပါခဲ့တော့ဘယ်ကုတ္တပြည်ရဲ့အရှိဝင်နာအတိုင်းပြည်ပဲဒီတိုင်းပြည်ရဲ့အကြောင်းအကျိုးတွေရဲ့အနေအဖြစ်နေလဲသူလိုအပ်တဲ့တော့ထည့်ပြောသွားရမှာပေါ့တက်ဆက်ကလေးမှထည့်ပြောသွားဘူးဘယ်ထည့်ပြောသွားနိုင်မှာလဲသူကမဟုတ်ဒီပြည်နဲ့အပြင်ကရောက်တာပါမဟုတ်တာပေါ့လားအဲ့တော့မလီငရုဖျားဖြစ်တခါမိုးဝော်ရောက်လို့ရောက်နတ်ပြည်ရောက်လို့ရောက်မြမပြည်ရောက်လို့ရောက်ဟုတ်ပြောကြတာနော်ဘယ်လိုတိုင်းပြည်လဲရောက်တာပဲတခါဟုတ်ခြေတော်ရဖျားတို့ပါတို့ကြတယ်ပြောနေကြဘယ်လိုဒုက္ခတွေပြောကြတာအဲတမီးလည်းနော်တို့မြင့်ချေရဘုရားဆိုတာကြားဘူးတော့လားနော်အဆက်တော်ရဘုရားလေဟောဆက်တော်ရဘုရားဆိုတာဘွေးနေတဲ့မင်းဘူးဘွေးတိုင်းနေပါပေါ့နော်ကဲအဲ့ဒါပြောတော့
ဘယ်ဘုံလေးပဲတစ်ခေါက်ရောက်ပါတယ်အဲ့ဒီကိုငငယ်တော့ပါတော့အသက်30နားတော့ပဲတစ်ခေါက်ရောက်တဲ့အခါကျတော့မဟုတ်ဘူးရောက်ဖြာကြီးပဲနော်ရောက်ဖြာကြီးရလည်းပဲ3000တော့4000လောက်ရှိရဲ့ထင်တယ်ဟွဖြာကြီးရကြီးကွာ3000တော့4000တော့ရှိတယ်ပါနော်အဲ့တော့ဘယ်ဘယ်တော့ကြီးလို့တူတယ်ပြီးတော့အဲ့လိုပြရတာတော့အကုန်လုံးပါတယ်တို့ထီတော့ပါတာပြောတာကြီးကနော်သူတို့ကတကယ်ကိုပဲစိတ်แท้ထင်နေစိတ်แท้ထင်နေဆိုတာကစိတ်ကိုမဟုတ်ဟုတ်ပွားလိုက်ပွားလိုက်ရင်လည်းပဲစိတ်แท้မှာလည်းမြင်းလာတတ်တယ်ကိုရင်းလိုပေါ်ကလူတွေမှာအတော်များများလူတွေမှာတသိဆိုတာမြင်မှုရတာမဟုတ်လားတသိမြင်မှုရဲ့ဆိုတာဒါသူတို့စိတ်ကပွားလို့မြင်မှုတာတသိကောင်ကတော့ပြင်မဲ့မှာရှိကိုမရှိဘူးရနော်တသိလည်းတကယ်မရှိပဲနဲ့ဝလီတသိပြန်ကြောက်လိုက်ရတာထုတ်ငယ်ရဆိုမပြောပါနဲ့တော့နော်တကယ်တော့တသိကိုမရှိပေမဲ့တကယ်မြင်တယ်ဗျာသူတို့ကဘာနဲ့သွားတူတယ်လဲလို့ဆိုရင်တို့အိမ်မက်ပက်တာနဲ့တူတယ်လို့ပြောကြတယ်နော်အိမ်မက်ပက်တယ်ဆိုတာအိမ်မက်တဲ့ဟာတွေအိမ်မက်တဲ့ကိုမြင်တဲ့ဟာတွေတကယ်ရှိတာမှမဟုတ်တာတကယ်ရှိတာမဟုတ်ပေမဲ့လည်းအိမ်မက်တဲ့မှာတော့တကယ်ရှိတယ်လို့ကိုမြင်တာပဲနော်အိမ်မက်မမက်ဘူးတဲ့လူရဲ့လို့မရှိပါဘူးဟုတ်နော်တသိမချောက်ဘူးတဲ့လူကမှရှိသေးဘူးလို့ဆိုရင်တသိတော့အချောက်မခါဘူးလို့တော့ပြောပါပါနော်အဲ့ဒါပဲလေပဲတသိကိုယုံတယ်ဘုန်းတို့ဗမာပြည်မှာထိတ်တန်းအဲထေရဝါဒလူသူဖတ်ဖို့ရတဲ့စာရင်းရေးသွားခဲ့တဲ့ဘုန်းကြီးပေါ့နော်ဘုန်းကြီးတွေကဆိုရင်အဲ့လိုစာရင်းရေးတာဆိုရင်ပထမဆုံးရေးတာလူပဲလို့တော့ပြောပါရှင်စန္ဒကဘိဝတာဆိုတော့ပေါ့နော်တောင်မြုပ်ကန္တာယုံကပေါ့နော်ဗန်းလေးမြို့ရဲ့တောင်ကန္တာမြို့ပါပေါ့ဒါအဲ့တောင်မြုပ်ကန္တာယုံကဘုန်းကြီးကသူလည်းပဲရှင်းဘဝတော့ဘဝတွေခါယူချင်တာပေါ့အဲ့ဘယ်ရှိမှတော့ဘာလဲတက်တည်တိတ်မရှိဘူးတက်တည်တိတ်မရှိတဲ့အခါကျတော့တနေ့သူ့တပည့်တယောက်ကတောရွာရွာဆက်ပြီးတော့ကြောက်ထိုင်ကြောက်ထိုင်ရင်လည်းသူ့เจ้าကိုလေလာတဲ့အခါကျတော့တစီ6တာကြောက်ပြောတာပေါ့တစီဘယ်လို6တယ်ဘယ်လို6တယ်ဟောသူ့6တာကဆိုကြတာကြသူ့ယုံသွားတာကသူ့တပည့်ကပြောရတာကြသူ့တော့ကြအဲတစီရှိတာထောက်ကြည့်တော့တစီဖြစ်တာဟာရှိဘွားကမကောင်းခဲ့လို့ဖြစ်တာပဲအဲ့လိုဆိုတော့ရှိဘွားလည်းရှိတယ်နောက်ဘဝလည်းရှိတယ်ဆိုတာအဲ့တစေရှိတယ်ဒါကြောင့်နောက်ဘဝလည်းရှိတယ်ဟောအဲ့လိုမျိုးလို့သွားနေပြီးတော့တခါလဲစာရည်ရေးပြီးတော့တစ်ပင်နေကိုကပ်ပြီးတော့သူเจ้าကလည်းအဲ့တော့เจ้าကတိတ်မများသေးဘူးတစ်ပင်နေပဲရှိတာဆိုတော့တစ်ပင်နေကိုစာရည်ကပ်တာတစေရှိသည်တရေရှိသည်ဒါကြောင့်နောက်ဘဝလည်းရှိသည်ကဲအဲ့လိုယူကြရမယ်လို့သာဒီကိုသူကနေပြီးတော့သူကိုယ်တိုင်လည်းအဲ့လိုယူသွားတယ်လို့ဒါလိုပြောကြဆိုတော့အဲ့တော့ဆိုလိုတာကတော့ဖြင့်မဟုတ်တာတွေကိုလူရားနေဆိုအဲတတ်မှတ်ကြတာဗျာเนาะအဲ့တော့အဲ့လိုမျိုးလို့ဘေးဒုက္ခသာမတာဘာနေပတ်တာတော့လို့ဆိုလို့ရှိရင်သူတို့သစ္စာဘာသစ္စာတော့လို့ဆိုလို့ရှိရင်တော့သမုဒိသစ္စာနဲ့တတ်ပါတာဟုတ်တော့သမုဒိသစ္စာဆိုတာကဘာပြောတာလို့ဆိုရင်တော့အဲဘာလို့တမတဆိုတာကြားဟုတ်တယ်ပါเนาะတမတဆိုတာသမုဒိတရားရဲ့သမုဒိတရားအရာဖြစ်တဲ့ပုဂ္ဂိုလ်သဗ္ဗတလို့ခေါ်တာပေါ့နော်အဲ့ဒီသဗ္ဗတဆိုတာကဒီတိုင်းပြည်ရဲ့အကြီးအချုပ်ဖြစ်နေသူ့ကိုအကြီးအချုပ်ဖြစ်နေမွေးပေးလိုက်လို့အကြီးအချုပ်ဖြစ်တာမဟုတ်ဘူးသူ့ကိုအကြီးအချုပ်ဖြစ်တဲ့တခါလဲအဲဓာတ်ဒီပြမာတွေကဖတ်ကြည့်လို့အကြီးအချုပ်ဖြစ်တာမဟုတ်ဘူးတကယ်တော့ဒီတိုင်းသူပြည်သားတွေကနေပြီးတော့မဲရွေးတဲ့ဟာဒီနဲ့ရွေးလိုက်ရွေးလိုက်လို့အမတ်တွေဖြစ်လာအဲ့ဒီအမတ်တွေကနေပြီးတော့တခါသူတို့လွတ်တော်တဲ့ပါဒီလူကတပတာဖြစ်နေခတ်မယ်ဆိုတော့ခတ်လိုက်။ဟောအဲ့ခါကျတော့သူကတပတာဖြစ်လာတာ။ပြောမစင်တော့ပြည်သူအလုံးကသူ့ကိုဒါအကြီးချုပ်ဖြစ်နေတာ။ဒါလုပ်ပါလို့ဆိုတာမျိုးလို့ခန့်လို့မလို့။အဲ့လိုခန့်တာကိုပါဠိလိုလုပ်လိုက်တယ်ဆိုတော့သမုတ်လိုက်တာပဲပေါ့နော်။အဲ့သမုတ်လိုက်တာကိုအဲ့သမုတ်တယ်လို့ဆိုတဲ့စကားကိုပါဠိလိုပြန်ပြောမယ်ဆိုတော့တပတာဒါလိုပြောတာပေါ့နော်။ဟောတပတာဆိုတာလူတွေအားလုံးရဲ့တိမှတ်ပြုအသမုခါတဲ့ဟိုတမတပြောတာကိုလို့ဟုတ်တော့ဒါသမုဒိသစ္စာပဲကွာဒါဟုတ်တော့ဒါသမုဒိသစ္စာတမတဆိုတာသမုဒိသစ္စာစကားပဲလို့ဆိုတာမျိုးလို့လို့ဟုတ်တော့သိခဲ့ပြီမလို့တခါထပ်ပြီးသိသားပဲကဲဆိုကြပါစို့ဘောင်းတို့ရဲ့ကဲလင်မယားလောက်ဖြစ်ပါပြီလေဘောင်းတို့ဘောင်းတို့တို့ရဲ့လင်မယားဆိုတာလည်းပဲတကယ်တော့ဩဒီဘိဗာငါတို့အမေကမွေးတာမဟုတ်ဘူးဒီယောက်ျားလည်းပဲမထုတ်ပြပါတပါမွေးတာမဟုတ်ဘူးဒါပေမဲ့လို့လည်းပဲသူ့ပြပါတပါမွေးတဲ့သမီးနဲ့သူ့ပြပါတခြားပြပါတပါမွေးတဲ့သားနှစ်ယောက်ကနေပြီးတော့
တို့တယောက်နဲ့တယောက်ယူကြအောင်ပေါ့နော်ယူကြအောင်ဆိုပြီးတော့ယူလိုက်ပြီယူလိုက်တဲ့အခါကျတော့အဲကိုပြိပါဟိုလာပြီးတော့အဲတပိပြိပါဟိုလာတောက်ပြီလို့ဆိုလို့ရှိရင်တာပြိပါတွေကလာတောက်ရတာပေါ့နော်တောက်ပြီလို့ဆိုရင်တော့အဲတမိပြိပါလည်းပဲကောင်းပါပြီဒါဆိုရင်လေပေးစားပါမယ်ပေါ့နော်အဲလိုနဲ့တခါတာရဲ့ပြိပါနှစ်ပါးလည်းပဲတမိပြိပါနှစ်ပါးစီကိုတခါလေအဲသူကလည်းပဲအဲဒီစုပ်ခုကျေနပ်အောင်ပေါ့နော်အဲဟိုရင်းလေးလက်ဆောင်လေးပနာလေးပေးပြီးပြတော့အဲ့လိုပဲမိဘနှစ်ပါးအနေသဘောတူတဲ့အခါကျတော့အဲတားရဲ့မိဘကလည်းတားကိုမိဘဖြစ်တာစောင့်လို့လည်းရတာဟိုလိုဒီသမီးရဲ့ယူပါဦးအဲသမီးမိဘကလည်းပဲအဲသမီးမိဘနှစ်ပါးအနေပြီးတော့သူတို့မွေးထားတဲ့သူတို့သမီးကိုကဲအဲမင်းတို့တားကိုပေးလိုက်ပြီးဟောပေးလိုက်ပြီးပေါ့နော်တကယ်ဆိုတော့အဲတားမိဘနှစ်ပါးကလည်းပဲသူရသူယူပြီးသားပြီဆိုလို့ရှိတော့သူမိမယူပြီးသားပြီဆိုတော့တားကိုမပိုင်တော့ဘူးတမိမိကနှစ်ပါးလည်းပဲသူ့ကိုယောက်ျားပေးစားလိုက်ရပြီလို့ဆိုတော့ဟောသူတို့မပိုင်တော့ဘူးပေါ့နော်သူတို့တမိထားတဲ့စစ်စစ်ဖြစ်နေသူငယ်တော့သိမ့်ပိုင်ရတယ်လို့မသိမ့်ပိုင်နိုင်တော့ဘူးဟုတ်ပါတော့အဲ့လိုဆိုတဲ့အခါကျတော့သူတို့တယောက်ကပေါက်တာသူတို့တယောက်ပေါက်တာလည်းပေါက်တာပဲနော်တကယ်တော့အဲ့ဒါလည်းပဲတမှုတိပဲဗျာနော်အဲသူတို့တယောက်ရဲ့သဘောတူညီချက်ရာသူတို့ပေါက်နေတာပဲเนาะသဘောမတူညီရင်ကွဲပြောင်းအောင်တော့မဟုတ်လားเนาะကဲသဗ္ဗတကြီးလို့ဆိုရင်လည်းအခုတို့ဘဘပြည့်ဥဝိမင်းဆိုတဲ့သဗ္ဗတကြီးဥဝိမင်းဆိုတဲ့သဗ္ဗတကြီးဟောစိတ္တကသဘောမတူလုံးလုံးဖမ်းလိုက်ပြီခဲ့เนาะသဗ္ဗတဖြစ်သေးတော့ရလားဗျာเนาะဖြစ်တော့ဘူးဗျာเนาะအဲ့လိုပဲเนาะဒါသူတို့လင်မယားတွေလည်းပဲအဲသဘောကွဲသွားပြီခဲ့เนาะခွဲတဲ့သူကသာခွဲကြည့်ရောလားကွဲမှာပဲမဟုတ်လားเนาะကဲမိမလုပ်တဲ့သူကိုတခြားယောက်ျားတယောက်ကနေအတင်းဆွဲအတင်းဆွဲအတင်းဆွဲတကယ်ကိုတာကြီးလည်းရှိတယ်ဆိုရင်ဟောအဲ့ဒီပါသွားပါဗျာနော်ယောက်ျားလုပ်တဲ့သူလည်းပဲတခြားမိမတယောက်ကနေပြီးတော့သူကြိုက်နေတဲ့နေလို့အတင်းဆွဲအတင်းဆွဲဆွဲတယ်ဆိုရင်တော့အဲဒီမိမနဲ့လည်းကွဲရပါပဲမဟုတ်လားအဲ့ဒါဆူလို့တာတော့ပြေပေါက်နေပေါက်နေဆိုတာသဘောနည်းနည်းလေးကြည့်ပြီးတော့ညီအောင်လေးနဲ့လှုပ်ပြီးကြလာပေါက်နေရတာဆိုတဲ့အခါကျတော့တပတ်ခန္ဓာနဲ့ဟောလင်မယားဖြစ်ကြတာလေတူတယ်လို့ပြောရမလို့ပဲမဟုတ်လားအဲ့ဒါတမဒတွေပဲလို့ပြောပါမယ်တမှုတိတရားတွေပဲတမှုတိတရားတွေဖြစ်တဲ့အတွက်တမှုတိတရားမမြဲဘူးဟုတ်နော်တမှုတိတရားကလည်းရွေ့တယ်ဟုတ်နော်ဘာလို့လဲဆိုတော့အခုလင်မယားရဲ့လို့နေနေပြီမလို့လည်းပဲတကယ်တော့ငါမှမယားရှိပါတယ်ငါမှလျောက်ချားရှိပါတယ်လို့တော့တိတာပေါ့နော်တိပြီမလို့လည်းပဲစိတ်ထက်ကတည်းတည်းပြက်ပြဲလာပြီဆိုတော့ငါမယားရှိတယ်ဆိုတော့လေပြက်ပြဲချင်းပြက်ပြဲသွားပါပဲနာလျောက်ကြရှိပါတယ်လို့ဆိုတာလည်းမိဘလုပ်တဲ့သူကလည်းပြက်ပြက်ချင်းပြက်ပြက်သွားပါပဲဟောဒါသူကွဲပါမဟုတ်လားဟောရွေ့တာလို့ပြောကြဆိုတော့လင်မယားကတကယ်ကိုမပြက်တဲ့အရာမဟုတ်ဘူးအဲလင်မယားကမပြက်တဲ့အရာမဟုတ်တယ်လို့ကဲဆိုကြလို့ဘာလို့သူစီးပွားလုပ်ကြတယ်အာပိဿတော့သိတရားရပြီလို့ဆိုကြလို့အာငါတို့ကသိတရားပိုင်ရှင်ဖြစ်လာပြီကိုယ့်ကိုယ်ကိုမှတ်တာပေါ့နော်သိတရားပိုင်ရှင်ဖြစ်လာပြီအာငါသိတထောင်ရပြီအာသိတသောတောင်ရပြီအာရွှေတပိတ်သာတောင်ကရအောင်လုပ်နိုင်ပြီဆိုတော့ပြည်တွင်းသာပိုင်သာငါပဲဟာတယ်ဖြစ်မနေဘူးလားဗျာနော်ဖြစ်နေဆိုတာဒါလဲသမုဒိပဲဗျာနော်ဆိုလိုတာကတော့သူကလည်းပဲပြည့်ပြည့်သွားနေတာပဲပွဲသွားနေတာပဲအဲ့လိုဝိသေတခါတယောက်ဆိုလို့ရေမိုးရအနော်အဲသူထိုင်ကိုတရားတိုက်လို့တဲ့သိ2000ပါသွားတယ်တဲ့ရွှေဆယ်ပိတ်တာပါသွားတယ်ဆိုလားသူရွှေရောင်းတဲ့ဆိုင်ကိုရွှေဆယ်ပိတ်တာပါသွားတယ်ဆိုတော့ဟာတော့ကိုပြားတာပါလားဟာရွှေတရားလည်းပဲရွှေဆိုင်ဖြစ်ပြီပဲဆယ်ပိတ်တာကြီးတောင်ရှိရသလားပေါ့နော်ရှိလို့ပါသွားတာပေါ့နော်ကဲဗျာဘုန်းကလည်းဒီနေ့ထိုင်နေတယ်အဲ့ဒါဒီကဆယ်လောက်ရှိတဲ့အခါကျတော့ပေါ့နော်ဆယ်လောက်ရှိတဲ့ဒီလာတယ်ဗျာကာသူကားတယ်ပေါ့နော်သူကားနဲ့လာပြီးသူကလိုက်ဒါတော့ပါကိုယ်တန်းလေးကားရပြီးတော့ရိုင်းရိုင်းတိရိုင်းနေနေလာပါဘုန်းကြီးတို့ပေါ့နော်အသက်ကလည်း80ကျော်လောက်တော့ရှိပြီနဲ့တူတယ်ကွာဦးချစ်လိုက်တဲ့တာမယ်အေးခင်ဗျာဘာလို့လာတော့ပေါ့အေးခင်ဗျာဆိုင်ကြီးဓမ္မတိုက်ခါရတယ်လို့ကြားတယ်အဲ့ဒါအတွက်ခင်ဗျာစိတ်တွေကဘယ်လောက်လေးလာပြီးတော့နေမလဲလို့ဆိုမျိုးလို့ကျုပ်စီတယ်ဖြစ်တယ်ပေါ့အဲ့ကျတော့ तू ကပြောတယ်ပြီးတော့လေးလာပါဦးခင်ဗျာ तू ပြောတာနော်လေးလာပါဦးခင်ရတယ်မကပဲနဲ့ဒီတော့အဲ့ဒါကိုလာလျှောက်တာဗျာပြောစပါဦးဗျာဟာတကယ်တော့ဒီတော့နေနဲ့တတဆိုရက်အဲဟာနေပြီးတော့အတ္တလို့ဆိုရက်အဖြစ်ကိုဟိုးကပြောတဲ့
ပြောခဲ့ဘူးတဲ့ဟာလည်းအနည်းနဲ့10လောက်တော့ရှိပါရောက်မယ်အဲ့ဒါရဘုန်းကြီးဝယ်ပြီးတော့ကိုးွယ်အားတဲ့ဘုန်းကြီးကိုးွယ်လို့မလို့ဒါအဲ့ဒီတရားအရာအဲ့ဒါဒီကရကိုအတိနဲ့ကိုဒါဖြစ်ခဲ့တာဆိုပြီးတော့ဒါလာတာပါပေါ့အဲ့ဒါကိုလာပြောတာပါပေါ့ဘလို့သိပြက်လက်ပြက်ကြီးနဲ့ဖြစ်နေပဲလို့ဒါဘုန်းကြီးမထင်ဖို့ရအတွက်လာပြောတာပါနော်အဲ့လိုပြောတာကနော်အေးတော်တာပေါ့ဗျာလို့အဲ့လိုဆိုရင်ဒါပေမဲ့အဲ့ဒီနေရာတူတော့မရှိလို့ဖျားတယ်ဗျာကဲသူကပြောတာလေသူကခင်ဗျားရှိရင်ခင်ဗျားဒေမှာပေါ့ဗျာလို့ခင်ဗျားသူကတနတ်တွေနဲ့လာပြီးတော့တိုက်တာပဲလို့ပြောနေကြဟုတ်တယ်တဲ့သူကတနတ်လေးလက်တယ်လူ၄ယောက်လာတာတဲ့အဲ့ဒီနေရာဗျာတဲ့ဒီတော့လှုပ်ထားတယ်လေကရှစ်ပိုင်းလောက်မှာဥယျာဉ်လေးတစ်ခုပေါ့နော်ဥယျာဉ်ဆိုတာဘာမှစားသုံးရတဲ့ဥယျာဉ်ပေါ့တစ်တော့ဥယျာဉ်လေးလှုပ်ထားဒါကပဲလေကားဒီကားတော့ပဲရှိတယ်ဥယျာဉ်လေးပါပဲအဲ့ဒီဥယျာဉ်လေးလည်းကျုံလေးရောက်ပေါ်ရတယ်ဆားတယ်ဗျာဒါကလည်းသူပင်တိုက်တာကိုစိုးပြေးတာပဲအဲ့ဒါဘာပဲနေဆိုရင်အမျိုးပေါင်းကို580လောက်ရှိပဲဖြစ်တယ်အဲ့လိုတိုက်တာတကယ်ကိုကြည့်လို့တော့တော့အောက်ကလည်းတဲနေဗျာဒါလည်းဟာလို့ဒီဥယျာဉ်လေးကတော့တော့ကောင်းတာပဲလို့တော့ဘုရားကသိဖြစ်တယ်တစ်ချိန်တော့ရောက်တော့ပါပဲအဲ့ဒါညမိုးရွာတယ်တဲ့မိုးရွာတဲ့အခါကျတော့အဲသာဝရတော့တွားကြည့်ဦးပါပါဆိုတော့အဲထွက်လာခဲ့တာတဲ့ထွက်လာခဲ့တော့ကိုမရှိတော့ပါတပြောင်လေတိုက်တာတဲ့အင်းခင်ဗျားမရှိတော့တိုက်တာခင်ဗျားကံကောင်းသွားတာလို့ပြောမယ်ထင်တယ်သူမဟုတ်ဘူးတဲ့သူရှိရင်တပြောင်တော့ဒေသာဘောခံရမယ်တဲ့ဟာညာတနတ်ရှိလို့လားလို့ပြောပြီးတော့ကွာဖတ်ရှိတယ်တဲ့သူပြောဒီပြည့်တဲ့ကွာဖတ်ပေါ့ဗျာဒါအဲ့ဒီကွာဖတ်ကဒီတော့တော်တော်တန်းတာတဲ့ပြီးတော့ไอ้ตะเนียมากะละไทเนี่ยไอ้โกบะเนี่ยไทเนี่ยอ่ะแหละโหน้าเตี่ยวก็เลยเว้ยอสอบชื่อเลยโหแท้ๆแหละอสอบชื่อเลยบ่เลยแต่ว่าตันทุบดิเลยชื่อเลยวาทุบดิเลยชื่อเลยโหน้าวาทุบดีน้าวาทุบบ่เปียเอ้าไอ้ตะเกลุล่ะกูอ่ะก้อมันเนี่ยตรุซั่วปิดไล่อ่ะเตชาหมั่นปี้กะล่ะฮ้อตัวก็เตชาบ่เว้ยโลวะดีตายามาเผ่าหน่อยมูเด้ทีนี้ก็ไอ้โลปิดปี้เลยสิตะคาเลยปี้ไล่เลยทีนี้ก็ปี้ล่ะသိဒီလိုရနေပြီလေသိပြည့်တတ်တာပေါ့တဲ့သူတို့တက်တဲ့မပြည့်နိုင်အောင်ပေါ့ဗျာကဲဒီလိုပြောတာဗျာအင်းခင်ဗျားပြောတာလို့ဒီဟာတော့ဒီမှာပါလို့ခင်ဗျားတော့သူပြောတာပေါ့နော်ဒါအဲ့ဒါသူ့မှာတဲ့ပိုက်ဆံတရားလည်းအများကြီးရှိသေးတာတဲ့သိပေါ့အဲ1000နဲ့2000လားဟုတ်လားသိမော2000သိမော2000နဲ့ဟုတ်တယ်ဒါသူပါသွားတာပေါ့နော်အဲ့ဒါအားတဲ့ဒီလိုသားတွေသမီးတွေအကုန်လုံးသူ့အတင်သူအပြည့်စုံတောင်လောက်ပေးထားပြီတဲ့အဲ့တော့တဲ့အခုလဲဒါဒီတော့ပတ်သက်နေအများကြီးရှိတာတဲ့အဲ့ခွကြီးမဘာတုံးမလဲဒီခုပဲဟောရလုံသမ်းပါနေဗျာလုံခင်ဗျာအဲ့လိုလည်းကြောက်လည်းမလို့ချောဘူးလို့အဲ့လိုပြောလဲရတာပေါ့ဗျာတော့အတော့ကြတော့အဲ့သူ့ရဲ့ကားဆရာနေပြီးတော့အဲ့ခုအဖာညပြပါလားမနေ့ကျမှပြပါလားပေါ့เออญาติญาติเลยเปลี่ยนหาบอกว่าลุเสร็จတော့ซ้อๆเปลี่ยนเอาสุดท้ายแล้วสวยตื่นตัวแล้วตอดๆนี่ก็เลยเยอะจะบอกว่าเนาะเออสุรุดาก็เพียงตู้นี่บาตะคายตู้ตัวเองแล้วไอ้ไอ้ยางโกเนี่ยดีเออถอดได้อยู่มาแล้วมีกล้วยซีมีกล้วยซีมีกล้วยซีอ๋อมีกล้วยซีอ่ะเต็งเตียมีกล้วยซีบาเต็งเตียชื่อได้เอ้ยเต็งเตียชื่อได้2ไทชื่อได้2ไทအော်ရန်ကုန်ရောက်ရှိသေးတယ်ဗျာသူဟာတော့မုံရွာဆိုင်ပါဗျာတော့အဲသိတ္တရာရွှေဆိုင်ရန်ကုန်တော့နေဆိုင်ရှိတော့ဟုတ်တယ်သူလည်းအတက်ကလည်းကြီးလာပြီဒါတွေတော့ဝယ်ထားမယ်မသိဘူးဖြစ်နေပါဘောတယ်သူသားရဲ့သမီးတွေအကုန်လုံးပေးပြီးသားဆိုတဲ့အခါကျတော့ဟုတ်လားအဲ့လိုဖြစ်နေတာဗျာတော့အဲ့တော့ဆိုလိုတာကတော့အင်းလူကတော့ကွာလို့ဟောရင်းပေါ့နော်တမုဋ္ဌိအကြောင်းနဲ့ပြောတာပါသူပတ်စံနေအများကြီးရအောင်လုပ်နိုင်တဲ့အခါကျတော့သူ့ပြာပတ်စံနေအများကြီးပုံတာပေါ့လားပေါ်နေတဲ့အခါကျတော့ဩငါဟာပက်ဆက်နေအများကြီးချမ်းသာတယ်သူပဲလို့သူ့ကိုသူသိတာမဟုတ်လားမှန်ပါဗျာဒီသိရမှားတာဗျာတော့မတော်တဆဖြစ်နေတာတော့တော်ချာပြည့်ပြည့်သွားနေတာမဟုတ်လားခုတပြားနေအတိုက်သွားတဲ့အခါကျတော့တော့မသူခံစားရတယ်နော်ဟောအဲ့လိုမျိုးလို့ဖြစ်တာဗျာအဲ့တော့ဆိုလိုတာကတော့တမုဋ္ဌိဆိုတာတွေကဒါတွေပါပဲပေါ့နော်ကိုယ့်ရဲ့အဖြစ်တွေကိုပဲအဲကိုမိမရတယ်ဆိုတော့ဩငါမိမရယောက်ျားဖြစ်ပါပြီကိုကတခါမိမဖြစ်ပြီးယောက်ျားရတယ်ဆိုတော့ဩငါလည်းတခါလေအဲယောက်ျားရသွားပြီတဲ့သူတို့ပြောတာမဟုတ်လားယောက်ျားဘယ်လိုလုပ်ရတာတော့မိမကိုဘယ်လိုလုပ်ရတာတော့ဒီလူဒီလူပဲနေကြတာပဲမဟုတ်လားတော့အဲအဲ့လိုပဲတယောက်နဲ့တယောက်တော့တင်းပြနေတော့ပေါင်းတော့နေကြတာပေါ့နော်ဒီထဲထဲမှာတစ်စုံတစ်ခုကတောက်ကဆာဖြစ်ပြီးသွားရင်တော့လည်းမဟုတ်ကြပြန်တော့နေပါတော့အဲအဲ့လိုပဲဖြစ်ကြတာဗျာတော့ဒါလည်းသမုဒ္ဒိတရားတွေလို့ပြောကြဆိုသမုဒ္ဒိတရားတွေဟာ
လူတွေကိုဒုက္ခပေးပါတယ်လို့ဟုတ်နော်လူတွေကိုဒုက္ခပေးတယ်ဆိုတာလူတွေကလည်းသမှုတိတရားနဲ့ပဲနေတဲ့ခါကျတော့ဒုက္ခလည်းဖြစ်ကြတာပေါ့လို့သူတို့ပြောကြဆိုတော့အဲ့တော့ဒီသမှုတိတရားနဲ့နေရတာလူလောကကြီးကိုယ်တိုင်ကတလောကလုံးဒုက္ခပါပဲနဲ့ဘုန်းကြီးတွေကလည်းဟောတယ်ဗျာလူတွေကလည်းမြင်ရပြန်တယ်ဗျာနော်ဟောတာကိုတကယ်ကိုစိုက်ပြီးနားထောင်တယ်လို့ဆိုတော့ဟောဒီဥကျော်လေးနှုတ်ဖြင့်အဲလိုက်ကြတာပေါ့နော်ကားလည်းပရမတ်တရားတွေကိုဟောတော့အာငါလည်းမဟုတ်ဘူးသူလည်းမဟုတ်ဘူးဘာမှမဟုတ်ဘူးဒီသမှုတိတရားတွေကဘာမှကိုမဟုတ်တဲ့ဟာတွေ ਨੇ သူတို့ကဒီလိုမျိုးလို့ပြောတဲ့ခါကျတော့ဘာမှမဟုတ်တဲ့တရားတွေဟာတကယ်ကိုငြိမ်းချတယ်ဆိုတော့နိဗ္ဗာန်ဆိုတဲ့အနတ္တကနိဗ္ဗာန်ပါပဲလို့ပြောတာနော်တွားပြီးတော့တူးနေတာပေါ့ဗျာအဲသမှုတိပရမတ်တရားတွေကအနတ္တကိုနိဗ္ဗာန်လို့ပြောတာဗျာနိဗ္ဗာန်ကိုအနတ္တလို့ပြောတာပေါ့နော်အဲလို့ဆိုတဲ့ခါကျတော့ဟောပရမတ်ထဝါဒကိုလူရက်လိုက်ကြပါပဲပရမတ်ထဝါဒလိုက်တဲ့တကယ်တမ်းပရမတ်ထဝါဒပြီးနေအောင်လိုက်ပြီလို့ဆိုရင်တော့ဘိုးလည်းမလျှော်တော့ဘူးဗျာဟုတ်နော်အစားလည်းဖြစ်တယ်လို့စားတယ်ဗျာအိမ်လည်းပဲဖြစ်တယ်လို့နေတယ်ဗျာအဲကျုပ်ကမန္တလေးမှာကျုပ်ရဲ့တပည့်ကျုပ်ရဲ့အဲခေါ်ပြောချက်ကိုလက်ခံတဲ့တပည့်တရားပေါ့သူ့မီးပေါ့သူ့မီးဆိုတာတိုက်ရိုက်မီးမဟုတ်ဘူးအဲသူတို့အမေရဲ့အမရဲ့ဟိုလည်းပေါ့နော်ဘာပုဂ္ဂိုလ်ပေါ့အဲလို့ဆိုတဲ့ခါကျတော့အဲ့သူတို့အိမ်ကြီးကတော့အကြီးပဲအိမ်ကောင်းကြီးပါပဲအဲ့တော့တော့တိုက်ရင်လည်းမဟုတ်ပါဘူးတိုက်တိုင်းပေါ့အဲ့သူ့အိမ်လေးကတော့ဟိုကအစုံပြတ်တယ်ဒီကအစုံပြတ်တယ်နဲ့ตาလေးတစ်ခါလည်းမြို့တယ်လေးလို့ထောက်ပြီးတော့တောက်ထက်အဝတ်တည်းလည်းပေးကြီးလို့ဟုတ်တော့သူအပြည့်တစ်ခါလည်းပရမတ်သမားကြီးအဲ့ဒါလေးမနေ့ခင်းကိုလက်ဖက်ရည်တောက်မယ်ဆိုရင်ကိုလေးလက်ဖက်ရည်ဆိုင်မှာတော့ပရမတ်သမားကြီးကသူ့ကိုလေးစားလိုက်ကြတာလေဒီတစ်ခါကတော့ကဲအဲ့လိုဖြစ်တာလူသာဘာမှမဟုတ်ဘူးလို့ဆိုဘာမှပြုစုတာတွေတောက်ချောက်တာတွေတော့မရှိဘူးအဲ့လိုဖြစ်တာအဲ့ဒါကပြောမစင်တော့ပရမတ်အတိလို့ပြောကြဆိုနော်ပရမတ်အတိကလည်းမှားပါတယ်လို့ပြောကြပါဆိုနော်အဲ့တော့ပရမတ်အတိလည်းပဲပရမတ်အတိနဲ့လည်းတော့မတွားလေနဲ့အဲခါလေသမုဒိအတိနဲ့လည်းမနေလေနဲ့ဟောဒီလိုပြောရမှာပေါ့နော်သမုဒိအတိနဲ့နေတာကတော့ဇီဝရှာဇီဝရှာဟောတားတယ်ဆိုရင်ကိုဇီဝရှာတာပဲမဟုတ်လားတကယ်ကိုပြကြခတ်ကြအဲခါတိုက်ကြခိုက်ကြတဲ့နေရာတွေတွားနေရတာပဲမဟုတ်လားတော့ကြကိုယ်စီတော့ပါဤဆံကလည်းရောက်မလာဘူးလို့လည်းမပြောနိုင်ဘူးเนาะရောက်ချင်ရောက်လာနိုင်တာပဲဟုတ်တော့လားတော့ခင်ပြက်နေတယ်เนาะတိတ်မတွားချနေတယ်လူပြောတာမဟုတ်လားဒါလည်းတွားတော့မတွားလို့လည်းဘယ်ဖြစ်မှာတော့တွားမှဒါပစ္စည်းပစ္စည်းလည်းကိုလုတ်တက်တဲ့ပစ္စည်းပစ္စည်းလည်းပဲတို့ကြတယ်ဝယ်ပြီးကဒီမှာတစ်ဆင့်ရောက်အောင်မဟုတ်လားဟုတ်အဲ့လိုဆိုတဲ့အခါကျတော့ตั้วနေရတာဒါသမှုတိတရားကြီးไอ้သမှုတိတရားကြီးဆိုတော့တော်တော်ကိုပဲမာတော့ဒါဘာနဲ့စဉ်းစားတယ်လဲလို့မေးရင်အတွေ့အကြုံနဲ့စဉ်းစားကြပါเนาะအဲ့လိုပဲရောင်းဝယ်လုပ်တဲ့လူကလည်းရောင်းဝယ်အတွေ့အကြုံနဲ့ဆိုင်ရေးပြူရလုပ်တဲ့လူကလည်းဆိုင်ရေးပြူရအတွေ့အကြုံနဲ့အဲ့လိုဆိုင်ရေးတောက်တာလုပ်တဲ့လူကလည်းဆိုင်ရေးတောက်တာအတွေ့အကြုံနဲ့လုပ်ကြရတာเนาะအဲ့အတွေ့အကြုံနဲ့လုပ်တာဟာကာယံတင့်နေသေးသမျှဒီတော့အောင်မြင်နေတယ်အဲမတင်တဲ့အခါကျတော့လည်းပျက်စီးတယ်။အဲ့တော့အတ္တိကလူမအတ္တိက၃မျိုးရှိတာပေါ့နော်။ဘာမှမရှိတဲ့အတ္တိရဲ့အဲ့လိုပဲသူ့ပုံပြီးစကားလားတင့်မြောက်နေလို့တင့်မြတ်သွားတဲ့နေသားမျိုးကိုအတ္တိရဲ့ဒါကတော့သမုဒိအတ္တိလို့ခေါ်တာပေါ့နော်။အဲ့တော့ပရမတ်အတ္တိရဲ့သမုဒိအတ္တိရဲ့နှစ်ခုရှိတယ်။သမုဒိအတ္တိနဲ့တော်တော်လေးတည်အဲမတော်တဆဖြစ်သွားတယ်လို့ကလည်းတကယ်ချမ်းသာသွားတာပေါ့နော်။တကယ်ချမ်းသာသွားတယ်ဆိုတာသူများတွေအော်ဒေါ်လာသိန်းတရာရဖို့တောင်းပါဟိုတသိန်းရဖို့တောင်းပါဒါအမှန်အခက်ခဲဖြစ်နေတဲ့အချိန်ပါဆိုရင်အခုအမေရိကမှာဆိုရင်တော့တခါတည်းသိန်းတရာမဟုတ်ဘူးเนาะအဲတန်းတရာမကတန်းတစ်ထောင်မကသူချမ်းသာနေတဲ့လူရှိတာပေါ့เนาะအဲလိုမျိုးလိုရှိတဲ့အခါကျတော့ဒီလူတွေကဘာဖြစ်လို့ဒီလူတွေကဘာလို့လဲသူတို့ကလည်းတင့်မြတ်သွားလို့ပေါ့เนาะတင့်မြတ်သွားလို့ဆိုတာအကြောင်းတင့်သွားလို့လို့ဒီလိုပြောရမှာပေါ့เนาะအဲလိုဖြစ်တဲ့အခါကျတော့ဟာဒီအတိအားတကယ်ကြတော့ဒါသမှုတိအတိပါလမ်းတဲ့ပါလို့ပဲလို့သူပြောကြဆိုတော့လမ်းတဲ့မသွားဘူးလို့ဆိုရင်တော့ဘာမှမဟုတ်ဘဲနဲ့ကိုယ်ပြုတ်ခတ်သွားတာလေပြည့်လို့ပေါ့ဗျာနော်အဲ့တော့ဒါသမှုတိအတိဟာလည်းပဲလူအနေနဲ့သိမ့်ပိုက်ထားမယ်အတိမဟုတ်ဘူးအဲ့ဒါကြီးကိုညီးငွေ့ပြီးတခါလာပရမတ်တွေကိုလိုက်ကြတဲ့အခါကျတော့လေပရမတ်အတိကလည်းပဲအဲတကယ်ကိုဒါအဆုံးထိရောက်လို့ဖြစ်တော့လမ်းကိုပျောက်သွားတဲ့အတိဖြစ်သွားလိမ့်မယ်ပေါ့နော်အဲ့လိုဖြစ်တဲ့အတွက်အဲ့ဒီအတိအလဲအတိမဟုတ်ဘူးလူအတိမဟုတ်ဘူးပေါ့နော်
လူဒီမဟုတ်တော့လူမှာအတိအမျိုးအစားလည်းဒီနှမျိုးရှိတာကျွန်တော်အဲလွန်ခဲ့တဲ့နှစ်1500လောက်ကအထက်ကရာဆရာကြီးရေးခဲ့တယ်အဲဒုဝိနစ္စာနိအခါတိတစ္ဆာနှမျိုးရှိတယ်မြတ်စွာဘုရားဟောတော်မူတယ်ပေါ့ဘာတစ္ဆာပြောဆိုတော့သမုဒိပရမတ်ထေသာသမုဒိတစ္ဆာနဲ့ပရမတ်ထတစ္ဆာပေါ်လို့သူပြောတယ်နော်တတိယနုပလဗတိဆိုတော့အဲသုံးခုမြောက်တစ္ဆာမရှိဘူးဟာလို့ဘုရားရဲ့တပည့်အခွင့်အရေးရေးတဲ့အထက်ကရာဆရာကြီးနေ့1500ကျော်ကသူ့အတော်မှာဒီအရိယတစ္ဆာကိုမသိဘူးလို့ဟောအဲ့လိုပြောသွားတယ်အဲ့လိုပြောသွားတော့ဒုဝိတစ္ဆာနေ့အခါတည်းတယ်ဘုရားတစ္ဆာနှစ်ပါးပဲဟောတာလေကဘာတစ္ဆာဆိုတော့သမုဒိတစ္ဆာနဲ့ပရမတ္ထတစ္ဆာလေတကယ်တော့အရိယတစ္ဆာမပါဘူးမပါဘူးလို့ဆိုတဲ့ကြောင့်ဒီတိုင်းတိုင်းထားရုံနဲ့ဟိုပဲလေအဲသရုထပြောက်ဟိုလေပါထကြတဲ့ခါကျတော့အဲတတိယနုပလဗတိတတိယတစ္ဆာမရနိုင်ဘူးလေကဲအဲ့လိုပြောတယ်ဗျာအရိယတစ္ဆာဆိုတာသူ့နဲ့မရှိဘူးပေါ့ဗျာအဲ့လိုပြောသွားတာဗျာအဲ့တော့ဒါထေရဝါဒဗုဒ္ဓဘာသာထဲမှာခေါင်းကြီးပေါ့ခုဆိုရင်ဘုန်းကြီးတွေရဲ့ခေါင်းပေါ်မှာရှိနေတဲ့သာဟုတ်တွေဟာသူရေးတဲ့သာဟုတ်တွေပဲဗျာအဲ့လိုမျိုးဖြစ်ခဲ့တာနဲ့တောင်းပါတတိယနုပလဗတိတဲ့အရိယတစ္ဆာဆိုတာရနိုင်ဘူးလို့ဟောအဲ့လိုမျိုးလို့ပြောတာကနော်အဲတကယ်ကြတော့ဘုရားရဲ့တပည့်ရင်းကြီးခွင့်စာတွေတောင်ရေးတဲ့ပုဂ္ဂိုလ်ကြီးရတယ်ပြီးတော့ဒီဘုရားဟောခဲ့တယ်ဆိုတဲ့တခုတည်းသောတစ္ဆာတွေတဲ့ဒီအရိယတစ္ဆာကိုမသိဘူးလို့ဆိုတော့ဘုရားမဟောတဲ့တစ္ဆာတွေပဲဘုရားဟောခဲ့တာနဲ့ဟောသူလုပ်တယ်ဗျာနော်အဲ့တော့တော်တော်ကိုလွဲပါတယ်လို့ပြောချင်တာနော်အဲ့တော့တတ်တဲ့ဗျာအထိအဲဒီဘက်ကတမီးလို့လည်းဗုဒ္ဓဘာသာပဲနော်ဒါကတားလို့လဲဗုဒ္ဓဘာသာပဲเนาะအဲတကယ်ကိုလွဲရဗျာเนาะဗုဒ္ဓဘာသာလို့သာပြောတာထေရဝါဒဘာသာလို့ပြည်ပိသသလေးကိုဒါနေရာယူရတော့ပါဗျာเนาะထေရဝါဒဘာသာဆိုတော့ဗုဒ္ဓဘာသာကိုမဟုတ်ဘူးထေရဝါဒဘာသာဖြစ်ပြီဆိုကြတဲ့ဗုဒ္ဓဘာသာ ਨੇ လွဲကုန်ပြီလွဲတာခုနပြောတဲ့တစ္ဆာနှစ်ပါးပဲရှိတယ်လို့ပြောတဲ့ဂါထာလေးတို့ပါတော့သူ့ရေးခဲ့တာဗျာတခြားတခြားစာတွေလည်းသူ့ရေးတာလေအများကြီးပါဒီလက်ရှိတာနေပြီးတော့သာသနာနှစ်2000လောက်ကရေးခဲ့တယ်အဲဟိုရပေါ်တော့မိလိတ္တပညာဝတ္ထုကျမ်းဆိုတော့ဘုံဝေပန်ကြီးရေးလိတ္တပညာဝတ္ထုကျမ်းထဲမှာပြဿနာပေါင်း190နဲ့နှစ်ခုလောက်ရေးပြထားတယ်အဲ190နှစ်ခုလောက်ထဲဟာဒီသာသနာနဲ့ဆက်လျက်နဲ့မိဘနေကိုဖြေတဲ့အဖြေက90နဲ့နှစ်ခုရှိတယ်အဲ92ခုကိုဒါဖြေလောက်ကြရမယ်ဆို92ခုလုံးမှားတယ်ဗျာတခုမှမမှန်ဘူး92ခုလောက်အဲ92ခုလောက်မှားတယ်ဆိုတော့ဟာဒါသာသနာ2000ကလေးကတရားနေပြန်ရေးတွက်လိုက်ရင်2000ပေါ့အဲ2000ရောက်တဲ့နေရာမှာနေရာကရေးခဲ့တဲ့စာအုပ်တော်မှာမှားတယ်လို့ဆိုတော့ဒါထေရဝါဒရဲ့မှားတာအကြောင်းကိုပေါ်လင်းစီကျွန်တော်ပြောတာပါနော်ထေရဝါဒအကုန်မှားပါတယ်သာသနာအဲ2000နဲ့ဟိုလည်းလောက်ကပေါ့2000နဲ့100 200 300လောက်ကရေးခဲ့တဲ့စာတွေလည်းရှိတယ်။ဟိုကဗုဒ္ဓအထုပ္ပတ္တိတွေလို့ဟာရည်လို့ဆိုရတာ။ဘယ်နဲ့ဗုဒ္ဓဆိုတာဖြစ်တကယ်ကြီးမြတ်တဲ့ပုဂ္ဂိုလ်ကြီးလို့ဆိုရင်သူတို့ကအပြင်းလုကြတာ။ရောက်ချီတော်တွေလည်းတလက်လက်နဲ့လွတ်လွင့်နေတယ်ပေါ့နော်။တကယ်တန်းဆိုရင်သူဖြင့်တောင်းစာနေရကြတာ။ဒီရွာရောက်ရင်ဒီရွာမွဲတယ်ဆိုရင်ဒီရွာချက်တဲ့ထမင်းနဲ့ဒီရွာချက်တဲ့ဟင်းပဲလောင်းလိုက်ပါ။သူဒါပဲစားရပါပြောင်းထမင်းလည်းဖြစ်ခြင်းဖြစ်ပါပဲလူထမင်းလည်းဖြစ်ခြင်းဖြစ်ပါပဲဟုတ်တော့အဲပြောင်းထမင်းတို့လူထမင်းတို့ကဖြစ်တာနှင်းကြတော့လို့မျိုးပုံရင်လည်းဖြစ်ခြင်းဖြစ်ပါပဲဟုတ်တော့ဘာမှမဟုတ်တဲ့ဟင်းလည်းဖြစ်ပါပဲအဲ့တော့ဘုရားဆိုလို့ရှိရင်အခုဆွတ်တော့ကတ်တယ်ဆိုလို့ရှိရင်တော့အမလီကျက်ရဏနာကတ်ကြတာပြန်တော့တကယ်တမ်းကတော့တကယ်ဘုရားအဖြစ်ရတာကိုဝေစားတယ်သူကသူများတွေလှူတဲ့ဟာတွေကနှက်ဖြန့်စားလို့ခုမှမရှိဘူးဒီကနေ့သူသွားတယ်တကူရဲ့သွားနေရဲ့အဲ့ဒါရောက်တဲ့ရက်ပါသူဆွခံပါပဲအဲ့ဒီရက်ကလောင်းနေဆောဟာသူဆောပဲအဲ့ဒါပဲသူစားပါပဲကဲဒါဆိုရင်တော့သူဘယ်လောက်ဆင်းရဲမလဲလို့ပြောကြပါဆိုတော့အဝတ်လေဝတ်တာဟာပြောင်းရောင်းနေတယ်တကယ်ကိုချက်ချက်ပြင်းပြင်းအဝတ်ကြီးလို့လူတွေကတော့ပြောကြတာပေါ့ဒါပေမဲ့အစုတ်တုတ်တွေပြစ်ထားတာပြစ်ထားတဲ့ဟာတွေကိုကောက်ကက်ပြီးတော့ကျော်ဖို့ပြောဟောချုပ်လို့ပြီးတော့ဝတ်တာညာနော်အဲ့တော့ဖြစ်နေအဝတ်ကလည်းပဲစုပ်လုပ်တယ်တောက်ကဲကျော်ဖို့ပြီးချုပ်လုပ်တော့ဝတ်တယ်အ
အစားကြတော့လဲသူပြတ်ချက်တဲ့ဟင်းပဲစားနေတယ်သူပြတ်ချက်တဲ့ထမင်းပဲစားနေတယ်ဆိုတော့ကြသူ့လောက်ဆင်းရဲတဲ့သူမရှိဘူးလို့ပြောရကြပါဆိုတော့သွားတော့လည်းပဲချီရှည်သွားနေတာပဲဘယ်ယထာကြီးမှလည်းစီးသွားတာမဟုတ်ဘူးဘယ်ဟိုတဲ့ဘယ်ပြင်းလဲကြီးလို့ဘာလို့ပါလဲသွားတာမဟုတ်ဘူးတော့အဲလို့ဆိုတဲ့ကြသူ့ရဲ့စားဖို့နေရေးကြမ်းပါရေးဟာတပြောင်လဲနေတာပဲသူကတော့အဲလို့ဆိုတဲ့ကြဖျားအမြင့်ဆုံးလူတယောက်အဖြစ်ကနေပြီးတော့ဖြစ်လာပြီးတော့သူရဟန်းလုတ်တဲ့အခါမှာသူရဟန်းလုတ်တဲ့ရဟန်းလဲလုတ်ပြီးရောသူကနေပြီးတော့ဘလူတွေကနေလာလူထားလို့စားစရာတပုံကြီးကိုတခါတည်းတနေ့သာစားတနေ့တလားသာစားစားနေရမဟုတ်ဘူးသူကရင်ရောက်တဲ့ရပါရောက်တဲ့သူတွေချက်ကြပြုတ်ကြတဲ့စီကိုသူကနေပြီးသွားလူခံတယ်သွားပြီးတော့အလူခံတယ်သူကသွားပြီးဆွင့်ရတယ်ပေါ့နော်ဟောဘယ်တော့ပါလိမ့်ဆိုသွားတဲ့သူဒါဟုတ်တော့လားနော်အဲ့လိုပဲအဲကိုဒီကိုလာပါတော့အဲသူကဒွန်းတယောက်ကလောင်းလိုက်ရပါပဲလို့ကလောင်းလိုက်တာပေါ့နော်ဒါစားနေရတော့သူကအစားတော့နေထိုင်ပါအစ်အနေလုံးလို့ပြောပါအဲ့တော့ဖြစ်ပါရဲ့နဲ့ဘယ်နဲ့ရောင်းချတော်ဒီတလွတ်လွတ်နဲ့လွင့်ပြီးတော့နေတယ်ဘာညာနဲ့ဆိုတာဒါတွေလုတ်တယ်လို့ဆိုတာဒါတွေကလည်းပဲမားတာကြီးလို့ပြောကြဆိုတော့ဘယ်သူကလုတ်တာလို့ဆိုတော့ထေရဝါဒကလုတ်တာသူတို့ဆရာဘုန်းကြီးသူတို့ဆရာဘုရားဟောရတော့အဲ့တော့ဟုတ်လည်းမဟုတ်ပဲတယ်လို့ဘယ်လိုပြောကြပါလဲဖုန်ကြရရတွေပဲလောက်ကြတယ်ဘုရားဟောထားတဲ့စာပေတွေကိုဖတ်တာလေဘုရားဟောထားတဲ့စာပေတွေပတ်တန်းတင်ထားတဲ့စာပေတွေကိုသူတို့ကအဲ့လိုဖတ်ပြီးတော့ကိုအိဗယ်ယူကြတာပါမဟုတ်ပဲကိုဖတ်ပြီးကြည့်ရကြတိတိုင်းကိုထင်ရှားတယ်သူပြဘယ်နေရာမှာဆွန့်လာပို့တာစားတာမရှိပါဘူးသူ့ဟာသာသူတခါဆွန့်ခံစားတာပါပဲလို့ပြောကြတယ်အဲ့သူဆွန့်ခံသွားလို့ပါဟောကနေပြီးတော့တွေ့မှာပြင့်ပြီးကျွေးလိုက်တယ်ဆိုရင်စားတာပေါ့နော်အဲ့ဆိုနေကိုခန်းလာပြီးကြောင်းတောင်လည်းယူလာတာမဟုတ်ဘူးเนาะနားမှာလည်းစားလိုက်တာပဲเนาะအဲ့တော့ကြီးကဖုန်းကြီးတဲ့အဲ့တိုင်စားတာပါဗျာဘုရားလည်းအဲ့တိုင်ပဲစားတာဆိုတော့တကယ်ကိုဖုန်းကြီးတို့ဘုရားတို့ဆိုတာကြီးကဘလို့ဘက်ကိုကြီးပွားတဲ့လူမြင့်မြတ်တဲ့သူမဟုတ်ဘူးလို့သူပြောကြဆိုတော့เนาะဒါဖြင့်သူ့ကိုဘာလို့မြင့်မြတ်တယ်လို့အဲကြီးပွားရတာလဲလို့ဆိုရတော့သူ့လိုအရိယတရားသိတာကတော့သူ့တယောက်တည်းပဲရှိတာဖြစ်တဲ့အတွက်တော့အရိယတရားသိတာပါတတ်နိုင်သမျှဒီလူတွေဟာမကောင်းမှုကိုမလုပ်ချင်ကြဘူးဒါပေမဲ့လည်းပဲငဲငဲကလေးကလေးကကလေးငယ်ငယ်လေးကသက်သုံးနှစ်လောက်မှမရှိသေးဘူးလို့ဆိုတဲ့ကလေးကအုတ်တော့ဘယ်ပဲချမ်းအတိတ်မထွက်ပါဘူးဘယ်ပဲချမ်းထွက်ကားမှဒီတို့အမေပြောတာဟုတ်တယ်တို့အမေပြောတာအဲလိုက်နာရမယ်တို့ဖေပြောတာဟုတ်တယ်တို့ဖေပြောတာလိုက်နာရမယ်လို့သူဆင်ခြင်နိုင်တာအဲ့သုံးတော့သုံးနှစ်မှမရောက်သေးဘူးလို့ဆိုရင်အဲ့ဒီအုံတော့ကမထွန်းကားသေးဘူးတဲ့မထွန်းကားသေးဘူးလို့ဆိုလို့ရှိရင်သူကတော့သူ့လုံးချင်တာပဲသူတိမယ်သူမလုံးချင်တာပဲသူတိမယ်သူလုံးချင်တာပဲသူတိမယ်ဆိုတဲ့အခါကျသူလုံးချင်တာကိုမလုံးရရင်ငိုမှာပဲပူစားမှာပဲအဲ့သူမလုံးချင်တာလုံးရရင်လည်းပဲငိုမှာပဲပူစားမှာပဲပေါ့နော်အဲ့ဒါကိုမိဘလုံးတဲ့သူကနေပြီးတော့ငေါ့ငန်းရိုက်ပုတ်အဲ့လိုလုံးတာလည်းမဖြစ်ဘူးလို့ပြောကြသူပေါ့နော်အဲ့တော့ဘာလို့ကမတုံးလို့ဆိုလို့ရှိရင်တော့သူ့ကိုတတ်နိုင်သမျှဒီဒီအငိုတွေတိတ်ကုန်အောင်ပေါ့နော်အဲတတ်နိုင်သမျှဒီသူ့ကိုဖြောဖြေးပေးရမှာပေါ့နော်အဲ၃နှစ်လောက်ကကြောလာမှနည်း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 တိလာမှာပေါ့နော်အဲ၃နှစ်လောက်ကကြောလာမှနည်းနည်းတိလာမှာလို့ဆိုရင်တော့အဲ့ဒီအတိရှိလာမှာပဲအနေနဲ့ဆင်ရင်နိုင်မှာဆိုတော့မဆင်ရင်နိုင်ခင်၃နှစ်လောက်အတွင်းထဲမှာတော့မိဘနဲ့ကြောက်ကြတာဒီအများကြီးရှိမှာပေါ့နော်သူ့လိုမလိုက်နိုင်တာတွေလည်းရှိမှာပေါ့နော်သူမလို့ကျင်တာတွေကိုခိုင်းနိုင်တာခိုက်ခါနိုင်တာလည်းရှိနိုင်တာဆိုတဲ့အကြသူအဲ့ဘာဒေါ်လဲကညံကမဲ့လောလဲကြည်ရင်ကြီးပဲဒေါ်ကနာလောကြီးရတဲ့အဲ့စီတုန်းကမတိနိုးနာနဲ့လှုပ်ခဲ့တာကနေတော့သူကြီးကသူ့အုံတော်ထဲကိုဝင်းကုန်တာလေအဲ့လိုဝင်းကုန်ပြီလို့ဆိုတဲ့အကြအသက်ကြီးလာတဲ့အခါကျတော့လေဟောသူ့အနေနဲ့သူအဲမိဘကနေပြီးတော့လက်လွတ်လာပြီအဲကိုလျောက်ကြတဲ့ကိုနေနေပြီကိုယ်တတိမရနဲ့ကိုနေနေပြီဆိုပဲကိုကိုကိုပိုင်းတယ်လို့လို့ပဲပေါ့နော်အဲ့လိုဖြစ်တဲ့အခါကျတော့ပါအဲသူဖြစ်ချင်တာကိုသူပြောသူလုပ်အဲအဲ့လိုတွေအဲ့ဒါဘယ်ရရဆိုသူထက်ပိုင်းဝင်နေတဲ့ဝိဘက်ဘယ်တော့ဝင်နေတဲ့ဝိဘက်တော့ဘယ်တော့ဝင်လာတော့လို့ဆိုလို့ရှိရင်မတိနိုးနာကာလတော့ဝင်တာပေါ့နော်ကလေးကာလဝင်တာပေါ့နော်အဲ့ဒီကလေးကာလဝင်တာဆိုတဲ့အခါကျကလေးကာလဝင်တဲ့လုတ်ခဲ့တဲ့ကံကကလေးကာလကပဲဝိဘက်ကတို့တို့ကောင်းနေဝင်နေတယ်ဝင်နေတဲ့အခါကျကျွတ်တော့တိတတ်လို့လားမတိတတ်ဘူးမတိတတ်သေးတာဆိုတော့ဘသူဖြစ်ဖြစ်မွေးရတဲ့တိတတ်တဲ့သူကမရှိဘူးမတိတတ်တဲ့သူကြီးတယ်ပဲအဲ့ဒီမတိတတ်တဲ့သူကိုတော်တဲ့မိဘနဲ့ဆိုရင်နည်းနည်းတော်ပဲ
မတော်တဲ့မိဘနဲ့ဆိုရင်တော့ကြောက်တယ်တော့ကြာမှာပေါ့နော်အဲအဲ့လိုဖြစ်ပြီလို့ဆိုရင်တော့ဒီကလေးကလည်းပဲသိုးတဲ့ကလေးကတော့ဖြစ်ရတော့မယ်လို့သူပြောကြဆိုတော့နော်ကြီးလာပြီဆိုရင်အဲ့ဒီဝိဘက်ကအာယုန်နေနဲ့တွေ့လာပြီဆိုရင်တော့နည်းနည်းလည်းသူ့ကိုယ်သူလွတ်လပ်လာပြီသူ့မိဖေကသူ့မဟုတ်ချုပ်တော့နိုင်တော့ပေါ့နော်အဲ့လိုလွတ်လပ်လာပြီလို့သိလို့ရှင်ကတော့သူ့မိမရလာပြီဆိုရင်သူ့မိမကတော့သူ့အသိမထိန်သိမ့်နိုင်တော့ဘူးသူ့ယောက်ျားရလာပြီဆိုရင်လည်းပဲသူ့ယောက်ျားကလည်းပဲသူ့မထိန်သိမ့်နိုင်တော့ဘူးဟုတ်လို့ဆိုတော့သူ့ယောက်ျားကိုလည်းသူယူထားတာကိုအဲသူမိမကိုလည်းပဲယောက်ျားလုပ်တယ်ဆိုတာသူယူထားတာဆိုတဲ့အခါကျတော့မိမလုပ်တယ်ဆိုတာလည်းသိတော့ကိုယ်မကန့်ကွက်နိုင်တော့ဘူးဟုတ်လို့ဆိုတော့နားပေးထားတာပဲသူ့ကိုပေါ့နော်တခါယောက်ျားလုပ်တဲ့သူရဲ့ကလည်းပဲဒါမိမကိုပေးထားတာဆိုတဲ့အခါကျမိမကလည်းနားယောက်ျားရထားတာပဲဒီယောက်ျားကနားယောက်ျားပဲနားကိုပဲဆန့်ကျင်လို့ဖြစ်ပါလေနဲ့အဲ့ဒီလိုမျိုးလို့ဖြစ်လာတဲ့အခါကျတော့နည်းနည်းလွတ်လပ်သွားသလိုဖြစ်သွားတာပေါ့နော်ဖြစ်တဲ့အခါကျတော့သူကနေပြီးတော့ငယ်ငယ်တုန်းကအာယုံထမယ်ဟာတွေကမထိနိုင်တော့ဘူးလေမားတဲ့ဟာတွေကအဲ့လိုနဲ့လူတွေလည်းပဲမားကြတာရွံ့ကြတာဉာဏ်ဖြစ်လာတာလို့ဒီလိုပြောရမှာပေါ့နော်မတိနိုးနာတုန်းကရှိခဲ့တဲ့ဝိဘက်တွေကြောင့်လို့ဝတ်တွေပေါ့နော်ဝိဘက်ကိုဝိပါကဝတ်လို့ဒီလိုပြောရတယ်အဲ့ဒီဝိဘက်ကိုဖြစ်စေတဲ့ကံတွေကိုတော့ကာမဝတ်လို့ပြောရတယ်အဲ့ဒီကံကိုဖြစ်စေတဲ့ကိလေသာတွေကြတော့ကိလေသာဝတ်လို့ပြောရတယ်။အဲ့ဒီကိလေသာဝတ်ဟာဝိပါကဝတ်ကဖြစ်စေတာ။ဝိပါကဝတ်ဆိုတာလည်းပဲကာမဝတ်ကဖြစ်စေတာ။အဲ့ဒီကာမဝတ်ကြပြန်တော့လေကိလေသာဝတ်ကဖြစ်စေတာ။ဟောဒီလိုပဲလဲနေတာ။ဘယ်သူစတယ်လို့တောင်းမပြောနိုင်ဘူးလို့သူပြောကြသေးပါတော့။အဲ့ဒီစတာကငယ်တုန်းအွယ်ကိုကြော်ဖြတ်ရတော့ဟောအဲ့ဒီငယ်တုန်းအွယ်ကသူ့ထဲမှာတခါလေကိတ်ပြီးရစ်ပတ်လာတဲ့ဟာတွေကကြည့်လာတဲ့အခါကျတော့နိုးလာတာဒီနည်းနည်းလွတ်လပ်တော့ဟိုသွားဒီသွားဟိုသွားဒီသွားဟိုဟိုဒီဟိုပေါ့နော်ဟိုလိုစကားပြောဒီလိုစကားပြောနေဆိုတဲ့အခါကျသူကနေပြီးတော့အဲ့ဒါအာယုန်ညာတွေ့လာတွေ့လာပြီဆိုရင်မှားကျင်ကြလာတယ်ကြုံတာပေါ့နော်ဟောသွားကြတာအဲ့ဒါလူတွေအဲ့ဒါကိုဒီဝတ်ကိုမသိတော့ဒီဝိပါကဝတ်ကိုမသိတဲ့အခါကျတော့ဘယ်လိုမှမတတ်နိုင်ရနေပြီတော့မြတ်စွာဘုရားကတော့အဲ့ဒီဝိပါကဝတ်ကိုသူကထောက်ဆပြီးသိတာအဲ့ကင်ကိုပွားလိုက်တာအရိယမဲခင်ကိုပွားလိုက်တဲ့အခါဒီအရိယမဲခင်ရဲ့အတိအဘာတိတာလို့ပြောတော့ဒီဝတ်တွေကိုသိလာတာဟောဒီဒုက္ခတွေကဝတ်တွေပဲလို့လူသိလာအဲ့လိုသိလာတဲ့အခါဒီဝိပါကဝတ်ကိုသိလာတဲ့အခါကျတော့ဟောဒီဝိပါကဝတ်ဟာကံလုံးလို့တာလေငယ်ငယ်တော့ကံလုံးခဲ့လို့ပေါ့နော်ကံလုံးလို့တာသိတာဆိုတော့အဲ့ဒီကံကလည်းပဲဘာလို့ဖြစ်တာလို့ဆိုကြာကိလေသာထလုံးလို့စိတ်ထလို့စိတ်ကြွလို့မနေနိုင်လို့တာလေဒီကံကိုလောက်တာဒီကိလေသာဆိုတာလေအဲ့ဒီဝိဘက်ကနေပြီးတော့အာယုတစ်ခုနဲ့တိုးတဲ့အခါကျတော့ထလာတာလို့မနေတဲ့အောက်ကိုတခါကြွလာတာလို့အဲငါကစိတ်ပြောက်သွားပြီတော့ဗောဗျာဟောဒီဝသုံးခုလဲတာကိုသူသိတာဒီဝသုံးခုလဲတာကိုသိတဲ့အခါကျတော့ဟာဒီဝသုံးခုလဲတာကြီးကတော့တော်တော်မကောင်းတာပဲဒီဝသုံးခုလဲတဲ့အတွက်လူတွေကိုမလုပ်ရဘူးလို့ဘလောက်အာဏာနဲ့သုံးမတုံးပဲနေလို့ရမယ်အဲ့ဒီသုံးပါးချက်ကလွန်မြောက်သွားပြီလို့ဆိုလို့ရှိရင်သူလုံချင်တာလုံပါပဲ။ဟောအဲ့လိုဖြစ်သွားတယ်။အဲ့လိုဆိုတော့ဟာလူတွေကိုသုံးပါးလို့မရတာဟာဒီဝတ်တွေကိုမသိလို့ပဲ။ဒီဝတ်တွေကိုသိပြီဆိုရင်ကဲမင်းဘက်နဲ့သုံးပါးပါ။ဒီဝတ်တွေကိုသိပြီဆိုရင်ငခုတော့ကလုတ်ခဲ့တဲ့ကံတွေကိုကံလည်းပဲနည်းနည်းလေးသိပေးကြပါလို့ပြောရမယ်။ကံပဲလို့သိပြအောင်ဆိုကံဆိုတာကိုကံလို့လည်းသိမနေကြနဲ့။ဟုတ်ပါတော့။ကံဆိုတာဟာတကယ်တော့ပါဠိစကားလုံးကာမကိုပပားနေပြီးတော့ဟောမသာမသာကိုဖြောက်ခေါ်တာကံလို့အဲ့လိုခေါ်ရတာပေါ့နော်ကာမကိုအဲ့ဘကိုမအပြည့်မခေါ်တော့ဘဲနဲ့မကိုအခရာဟောတော့ဟောသူ့ရဲ့အတန်ဝက်နေပေါ့နော်တရဝက်တရဇံလောက်နေခေါ်တော့ကံအဲ့လိုခေါ်ရတာပေါ့နော်အဲ့ကံဆိုတဲ့အရာဟာတကယ်ဘာတုံးလို့မေးရပပားလို့ပြရင်ကာမကဘယ်လိုဘာလို့ပြရမှာလဲဆိုတော့အမှုလို့ပြရမှာအမှုဆိုတာထမင်းစားတာလည်းအမှုပဲလမ်းသွားတာလည်းအမှုပဲလားလို့ဆိုမဟုတ်ဘူးအဲ့ဒီကံထမင်းစားတာလည်းအမှုမဟုတ်ဘူးလမ်းသွားတာလည်းအမှုမဟုတ်ဘူးလို့ဆိုလို့ရှိရင်ဘယ်နဲ့ तू လှုပ်နေရရဲ့သားနဲ့အမှုမဟုတ်ဘူးလားပေါ့ဒါကအမှုမမြောက်တဲ့အမှုပေါ့ဘာလို့လဲဆိုတော့ဒီလူလမ်းသွားနေပါတယ်ထားကြောင့်မလို့သူ့ကိုခါတယ်တရားရုံးကနေစီရင်ပေးပါဆိုပြီးတော့တိုင်လို့ရှိရင်တရားရုံးကဒါအမှုမမြောက်ဘူးဟာတကယ်ပြောပါမဟုတ်လား तू လမ်းသွားတာတော့ဖြစ်ဒါလူအလုပ်ပဲအဲကံဆိုတာကအဲ့လိုမဟုတ်ဘူးဟာလူတယောက်ကိုမခံစားအောင်လုပ်မှအဲ့မခံစားအောင်လုပ်တဲ့အမှုကိုတစ်ခ
ခါတယ်သူကနေပြီးတော့ငါလာတရားသူကြီးဖြစ်တဲ့ငါကိုလာတိုင်တဲ့အခါမှာငါအေးယူပြရတာအဲ့လိုဆိုတော့ကံဆိုတာတကယ်တော့သူများမခံနိုင်အောင်လုပ်တဲ့လုပ်ရကိုခေါ်တာသူများဆိုတာကခွေလာနွားလာဘယ်ကောင်မလားမခံနိုင်တာလဲလို့လူမခံနိုင်တာအဲ့တော့ကံဆိုတာလူမခံနိုင်တဲ့ဟာကိုဒါလူကနေလုံးလို့ခလို့အဲ့ဒါကိုကံလို့ပြောတာပေါ့နော်လူမခံနိုင်တာကိုလူကနေလုံးတဲ့အလုံးမဟုတ်ရင်လူကနေပြောတဲ့အပြောမဟုတ်ရင်လူကနေပြီးတော့မျက်နာချိုးကိုလက်ဟန်ပံပြတဲ့အလုံးမဟုတ်ရင်ကံမဟုတ်ဘူးအဲ့ဒါကိုကံကိုလည်းကံမှမသိကြဘူးပြန်နော်ဘယ်ဟာကံလဲလို့မသိဘူးအဲသားတို့လည်းအဲ့ဒါသိအောင်လုပ်နော်အဲ့တူကြီးတို့လည်းအာကံဆိုတာကြီးကတို့ကံလို့ပဲသိရတာပဲလို့အဲ့လိုမျိုးလောက်မထားပဲနဲ့နော်။ဟောကံဆိုတာမတို့လူချင်းချင်းဟုတ်ကဲ့နော်။လူချင်းချင်းလည်းဖြစ်ရမယ်။သူ့မခံနိုင်တာသူ့မခံသားအောင်လည်းပဲကိုယ်ကလှုပ်တာဖြစ်ရမယ်။အဲ့လိုဖြစ်လို့ရှင်တော့လူချင်းချင်းပေါ်ပါမခံသားတဲ့ဟာကိုလှုပ်ပြီလို့ဆိုရင်တော့လူစီကံကိုချိုးဖောက်တာဖြစ်တဲ့အတွက်အဲလူကနေပြီးတော့အမှုလှုပ်တယ်လို့ဆိုတော့အမှုဖြစ်သွားတာပေါ့လား။အဲ့လိုဆိုတော့အမှုဆိုတာဟာတကယ်တော့ကံဆိုတာအမှုပဲအဲအမှုဆိုတာဟာတကယ်တော့လူမခံနိုင်တဲ့ဟာကိုလူကနေလှုပ်လို့မလို့လို့ဒါပဲပြရပဲတကယ်ဖျားရဲ့ကံကဒါပဲဖျားကနေအဲ့ဒီကံကိုတတ်မှတ်တာမဟုတ်ဘူးဟုတ်ကဲ့နော်ခရိယာဖျားကလည်းအဲ့ဒီကံကိုသူတတ်မှတ်ခဲ့တာမဟုတ်ဘူးမွတ်စလင်ဖျားကလည်းပဲအဲ့ဒီကံကိုသူတို့တတ်မှတ်ခဲ့ကြတာမဟုတ်ဘူးဟိတူဖြစ်တဲ့အိဒရနိဗ္ဗာန်လို့ဆိုတဲ့အစလုံးဖျားကြီးကလည်းပဲအဲ့ဒီကံကိုသူတတ်မှတ်ခဲ့တာမဟုတ်ဘူးလို့ပြောရမယ်နော်။ဒါပြည့်အဲ့ဒီကံကတော့လူတွေတတ်မှတ်ထားတာ။လူတွေကဘာလို့တတ်မှတ်တာလို့ဆိုတော့ဟာတို့ကလူတွေစုနေကြတာဟာပေါ့။လူတွေစုနေကြပြီးတော့တယောက်နဲ့တယောက်မတင့်မြတ်နေရင်လူတွေကွဲကုန်မှာပေါ့။ကွဲကုန်ရင်လူတွေဆင်းရဲဒုက္ခတွေရောက်ကုန်မှာ။အဲဆိုလူဆိုတာဟာကိုယ်လှုပ်တာကိုယ်စားတယ်လို့တို့မဟုတ်ဘူး။ဟုတ်တယ်လားနော်။ကိုယ်ကအလုပ်တွေအများကြီးတဲ့ကနေပြီးတော့တခုပဲလုပ်နေတာ။ဥပါဒုကဲကဲသားဆိုရင်အယောင်းဝယ်သွားတယ်ဆိုတော့ဒီတစ်ခုရှိတာပဲမဟုတ်လားဟုတ်တော့လားเนาะအဲအဲ့တစ်ခုပဲလုံနေတာဟုတ်တော့လားเนาะအဲ့တစ်ခုကိုကိုလုံးတဲ့ဟာကိုလက်ခံရတဲ့သူတွေကနေပြီးတော့ကိုပတ်စံပေးပြီးတော့လက်ခံရတာပဲမဟုတ်လားအဲအဲ့လိုဆိုတဲ့အခါကျတော့အဲ तू ကလည်းပဲဒါကအလုပ်တစ်ခုလုပ်တခြား तू ကလည်းအလုပ်တစ်ခုလုပ် तू လုံးလုံးလို့ရတဲ့ပိုက်ဆံဆိုတာလုံအားရဲ့အထိမ်းပတ်ပစ္စည်းလေးတွေပဲမဟုတ်လားပိုက်ဆံဆိုတာလှုပ်အားရဲ့အထိမ်းပတ်ပစ္စည်းပဲလှုပ်အားရဲ့အထိမ်းပတ်ပစ္စည်းနဲ့ကိုလိုချင်တာသူ့ဒီမှာရှိတယ်ဆိုရင်တော့အဲကိုရဲ့လှုပ်အားအထိမ်းပတ်ပစ္စည်းဖြစ်တဲ့ပိုက်ဆံကိုသူ့ပေးပြီးတော့သူ့လှုပ်တဲ့ဟာကိုကိုယူရတော့တာမဟုတ်လားအဲလိုဖြစ်တဲ့အတွက်လူဟာတယောက်နဲ့တယောက်စုနေတာတယောက်ထဲလှုပ်လို့ကိုလှုပ်စာစားရတာမဟုတ်ဘူးပေါ့နော်အဲတကယ်တမ်းဆိုရင်တော့ကိုကတစ်ခုပဲလှုပ်နေတာအဲ့တခုပဲလုံနေတာဖြစ်တဲ့အတွက်အဲ့ဒီအပိုင်းကိုတိတိကျကျသိကြပါဗျာလူကဟာငါတို့လုံနေတာတမျိုးပဲဟာလို့ဥပါဒုဆရာရုပ်ကျော်လွယ်ဆိုတော့အော်ဘလိုမော်တော်ဆိုင်ကယ်ပြင်နေစေမော်တော်ဆိုင်ကယ်ပြင်တာပဲလုံတာမဟုတ်လားဘယ်စားစရာတွေလုံလို့လဲတော့ဟောအဲ့လိုမျိုးလို့ဆိုတဲ့အခါကျမော်တော်ဆိုင်ကယ်ပြင်တဲ့အခါကျတော့ဟောပြတ်တဲ့လူကလည်းပဲကိုယ့်ချီမှာပြင်ကျင်တာပေါ့ပြင်တဲ့အခါကျတော့ကိုယ်ကပြင်ပေးလိုက်တယ်ဆိုပဲအေးဗျာခင်ဗျာလုံရလုံရတာဖြစ်တနေ့စာမကဘူးတနေ့စာမကဘူးအဲ့လိုဆိုတော့ကျွန်တော်ပြဿနာတနေ့စာတနေ့စာမကပေးပါမယ်ဆိုတော့ပေးရမှာမဟုတ်လားဗျာဟောအဲ့လိုပေးရဆိုလှုပ်အားနဲ့ဟုတ်တော့ဒါပြဿနာနဲ့လဲရမှာမဟုတ်လားဗျာလှုပ်အားနဲ့ပြဿနာနဲ့လဲရပြဿနာဆိုတာလဲလှုပ်အားရဲ့အမှတ်အသားပစ္စည်းသူလည်းပဲအလကားရကောက်ရထားတာမဟုတ်ဘူးဟိုတနေ့ရသူအလုံးလုံးရနေတော့ဒီပြဿနာရတာဒီပြဿနာနဲ့ပဲကိုမလှုပ်တတ်တဲ့ဟာကိုလှုပ်တတ်တဲ့လူမျိုးတကားလှုပ်ခိုင်းပြီးတကားလားကိုလည်းတကားလှုပ်ကြပြန်တာမဟုတ်လားအော်အဲ့လိုဆိုတဲ့အခါကျတော့အာဒါတို့လိုတာပဲဆိုပြီးတော့ပေါ့နော်အဲ့လူကစုနေတာဟုတ်နော်ဥပမာတို့ပဲမိသားစု၄ပါးစုနေတာမဟုတ်ဘူးလူမယားကလေးပါစုနေတာမဟုတ်ဘူးရရွာကလေးပါစုနေတာမဟုတ်ဘူးဟုတ်ပါနော်ဒီတိုင်းပြည်ကလေးပါစုနေတာမဟုတ်ဘူးဟုတ်ပါနော်အာတေယုတ်ပြည်နဲ့ဂျပန်ပြည်နဲ့ကျုပ်တို့ဗမာပြည်နဲ့ဆိုတိုင်းပြည်ချင်းတခြားစီပြင်မဲ့သူတို့လောက်တာလည်းကျုပ်တို့သုံးတာပဲကျွတ်တော့ရလကားတော့ရလားလို့ပဲကျွတ်တို့လောက်အားနေတယ်ဆိုက်လူပြောလို့ရတယ်ပိုက်ဆံနေပါနေတယ်သူတို့တွေကိုဒါပတ်စံပေးရတာပဲเนาะအဲ့တော့သူတို့လောက်ရင်လည်းပဲကျွတ်တို့အားနေပြီးတော့ကျွတ်တို့လောက်အားပေးရတယ်ကျွတ်တို့လောက်တာကိုသူတို့ကနေပြီးတော့သုံးကျင်တယ်ဆိုရင်လည်းသူတို့ရဲ့လောက်အားဖြစ်တဲ့ငွေကြေးကိုကျွတ်တို့ပေးရတာပဲအဲ့လို့ဆိုတော့ဒီငွေကြေးကလူတယောက်တစ်ယောက်ဆက်သွယ်တာပေါ့လားဒီငွေကြေးကငွေကြေးကလောက်အားပဲဗျာเนา
ကိုငွေကြီးဖြစ်နေပြောင်းသွားလို့လားလို့အားလို့ဆိုမမြင်တတ်ရမြင်နိုင်ခဲကြတာပေါ့နော်တကယ်တော့လုံအားပဲအဲ့လိုဆိုတော့လုံအားတယောက်တည်းတယောက်အားဖလဲပြီးတော့နေကြရတာဆိုတော့လူတွေတယောက်တယောက်စုနေတာလို့ဘယ်လိုပြောရမှာပေါ့နော်တက်ရှိထင်ရှားဖြစ်နေကြတဲ့အကောင်ဘလောင်နေတာဘယ်အကောင်ဘလောင်ဝတ်တယ်လို့စုတာမရှိပါဘူးညာတော့ရှိပါဘူးဥပါတို့ပဲချက်တွေဆိုရင်လဲကိုစားချင်တာကိုရက်ကိုစားပဲဟုတ်တယ်လားတော့အဲ့လိုအငက်တွေဆိုရင်လဲကိုစားချင်တဲ့သစ်ပင်ကိုပြန်ကိုစားပဲတော့သူများအတွက်ကွာနေပါလို့ပြတာပါမရှိဘူးဘာလို့အားမတယောက်တခေါင်းနဲ့တခေါင်းဖလဲတာမရှိပါဘူးဗျာလူတယောက်ပဲရှိတယ်မြောက်တွေတောင်မရှိဘူးလို့ပြောကြဆိုဗျာနော်မြောက်တွေဆိုရင်လည်းသူတို့ဝါးတွေကိုချိုးစားတယ်သူတို့ကသူစားနေကြတာပဲဗျာနော်အဲ့လိုပဲဒီဒီဝလာနေစားနေကြသူကတကူစားနေကြတာပဲနော်အဲ့လိုမျိုးလို့ဆိုတဲ့ခါကျဘသူ့ဘာကူးပေးရလည်းမရှိဘူးဘသူ့ဘာဝါးခွန်တာလည်းမရှိပါဘူးဗျာနော်ညွတ်တို့လူတွေဆိုရင်ဖျားတို့သားသမီးတွေဆိုရင်ဖျားတို့ဝါးခွန်နေကြတာခေါ်လာငငယ်တော့ဟောတော့မစားနိုင်တော့ဆိုလို့ရှင်းတယ်ကဲလူကတော့အဲ့ဒီလောက်ဒုနဲ့ဒူကဆက်ဆက်တာဗျအဲ့လိုဆက်ဆက်တာဆိုတဲ့ခါကျဒီအဆက်ဆက်ကိုအဲဘယ်လိုလုပ်ပြီးတော့ဒါမပြေအောင်လုပ်ကြမလဲလို့မေးရင် तू ကကိုယ်မခံနိုင်တာမလုပ်နဲ့လေမခံနိုင်တာမလုပ်ရင်ကိုကသူ့ကိုစိတ်မဆိုးစိတ်မဆိုးရင်လူတဲ့ကိုယ်နဲ့ပြေးလဲတာပဲမဟုတ်လားအဲကိုကနေပြီးတော့တခါလောဘသူ့ဘောမှာလည်းမကြည့်ဘူးဆိုရင်လည်း तू နဲ့ကိုယ်နဲ့ကပြေးလဲတာပဲပေါ့နော်အဲ तू နဲ့ကိုယ်နဲ့ကတခါလေတယောက်တယောက်မသိဘူးလို့ဆိုရင်လည်းမပြေလည်တော့ဘူးသိနေကြပြီဆိုရင်လည်းဒါပြေလည်တာပဲမဟုတ်လားအဲလောဘတွေဒေါသတွေမောဟတွေပထားကြဖို့ပေါ့နော်သူချင်းလူချင်းတွေ့ပြီလို့ဆိုရင်တယောက်နဲ့တယောက်ကတော့ဒါခင်ပင်ကြတယ်ပဲပေါ့နော်အဲလိုပဲဖြစ်သွားပြီဆိုရင်တကယ်လူကအဲလိုကိုပေါင်းရောက်ပြီးနေရမှာဘယ်အကောင်ဘလောင်မှအဲ့ဒီလိုအုပ်စုမျိုးနဲ့မနေဘူးကြီးကနေသူ့နဲ့သူကြီးအုပ်ကြီးနဲ့နေတယ်ဆိုရင်သူ့နဲ့သူကနေနေတာဒီထဲမှာငါးတွေလည်းငါးအုပ်ကြီးနဲ့နေတယ်သူကနေသူကနေတာတကောင်းဝတကောင်းကနေတကယ်ကူကြီးတာမဟုတ်ပါဘူးလို့သူပြောကြတယ်ပေါ့နော်လူတွေကတော့မဟုတ်ဘူးစုပြီးတော့နေတယ်ဆိုတာတကယ်ကိုသူ့လို့အားကိုကိုသုံးချကိုလို့အားကိုလည်းသူ့သုံးချသူ့သုံးချတယ်ဆိုရင်အဲသူ့လို့အားကိုကိုသုံးချရင်လည်းဆိုရင်လည်းကိုလို့ထားတဲ့လို့အားနဲ့ဝဲသူကလည်းကိုလို့အားကိုသုံးချရင်လည်းဆိုရင်ကိုလို့အားကိုသူ့သုံးချစရာအားပဲဝဲစရာနဲ့ဝဲဒါလို့မဟုတ်လားဗျာအဲလိုဆိုတဲ့အခါလူတယောက်တယောက်ဆက်ဆက်တယောက်တယောက်ဆက်ဆက်နေရဆိုရခါကြတယောက်တယောက်စိတ်ဆိုးလို့မဖြစ်ဘူးသူပြောပါပါနော်စိတ်ဆိုးလို့မဖြစ်ဘူးလို့ဆိုတဲ့ခါကြတော့ကဲအဲ့လိုမျိုးလို့စိတ်ဆိုးလို့ရှိရင်ဘာဖြစ်မှာတော့စိတ်ဆိုးလို့ရှိရင်လူတွေကွဲမှာပေါ့သူ့ခံစားလို့ခံစားချက်ဆိုးအောင်ကိုကနေပြောလိုက်မယ်ဆိုရင်စိတ်ဆိုးမှာပေါ့ခံစားချက်ဆိုးအောင်ကိုကနေပြီးလှုပ်လိုက်ရင်လည်းသူစိတ်ဆိုးမှာပေါ့သူ့ခံစားချက်ဆိုးအောင်ကိုမျက်နှာအနေထားကိုလည်းအမှချိုးပြထားတယ်ဆိုလည်းသူစိတ်ဆိုးမှာပေါ့နော်အဲ့လိုသူ့ကြည့်ရတဲ့အတိုင်းသူကကိုယ်မကြည့်ဘူးလို့ဆိုလို့ရှိရင်ပေါ့ပဲအဲသူ့လည်းပဲဟာဒီကတော့ငါသိနေတာဘာညာဆိုတော့သိဆိုးသွားကြပါပဲမဟုတ်လားအဲ့တော့ဒီအပြောရဲ့အလုပ်ရဲ့အနေရဲ့ကာယရဲ့ဝစီရဲ့မနောရဲ့ပေါ့ဗျာဒီအရာလေးသုံးခုနဲ့လူကအလုပ်လုပ်တာတော့ဟုတ်တယ်ဒီအရာလေးသုံးခုနဲ့အလုပ်လုပ်ပေမဲ့လည်းခုနကပြောခဲ့တဲ့ဒီသူများကိုမထိခိုက်အောင်ကတော့ကိုကလုပ်ရတော့မှာမဟုတ်လားမထိခိုက်အောင်မလုပ်ခဲနဲ့ထိခိုက်အောင်လုပ်ပြီဆိုရင်ဒါအမှုပေါ်ကြီးအဲ့ဒါရောကြတော့အဲ့ဒီအမှုပေါ်ပြီလို့ဆိုရင်အဲ့ပေါ်တဲ့မှုကကံပဲဟုတ်တော့ကံမြောက်တာပဲပေါ့အဲ့ဒီကံကိုဘယ်ရှင်ဘီနေကမှာပြီးပြတ်ပြီးတော့နောက်ထပ်မလုတော့အောင်မဆုံးဖြတ်နိုင်ဘူးဒီလူကိုတတ်ပြစ်လိုက်ပါပဲပြီးပဲဒီလူကိုတတ်မပြစ်ဘူးလို့ဆိုလို့ရှိရင်တော့သူနောက်ဆက်လုံပါပဲအဲ့လိုဆိုတဲ့အခါကျတော့ဘုရားကလည်းအဲ့လိုလုပ်ကောင်းမျိုးလုပ်ခဲ့တဲ့သူဆိုတဲ့အခါကျတော့သူကဘာဖြစ်လဲဆိုတော့သူရှာတာပဲရှာတဲ့အခါမှာ तू ဖျားဖြစ်ပြီလို့ဆိုတဲ့အခါကျ तू ကတကယ်ကိုဒါတွေကိုလုံးဝငြိမ့်ကအောင်လုပ်နိုင်တဲ့နီးကို तू ဝိဘက်ကိုဖော်နိုင်သွားတာเนาะဝိဘက်ကိုဘယ်သူမှမဖော်နိုင်ရအနေပြီးတော့ဝိဘက်ကိုဟိတူကဖော်ပါတယ်တော်တော်ဆော့ဆော့ပါလည်းပဲဘယ်လိုလဲဆိုတော့ဘဝမှာခရိယံကလည်းဖော်ပါတယ်ငရဲကြပါမုစလင်လည်းဖော်ပါတယ်ဒီခါတဲ့အလာကိုရောက်ပါအကောင်းဖြစ်ဖို့ရောက်ပါနဲ့ပေါ့เนาะကဲသူတို့ကလည်းကောင်းကင်ဘုံရောက်လို့ရောက်ငရဲကြလို့ကြတခါလဲအဲပြောမှဆိုတော့တေပြီးနောင်ကြမှဖြစ်မဲ့ဖြစ်ရတခုဖြစ်နေသူတို့ပြောကြတာဆိုတော့သူတို့မတိရတယ်မတိပဲနဲ့ကိုကိုတခါရွှေ့ရတာလို့တော့အဲ့ဒါကိုကျွတ်တို့ဘုရားဖရာလက်ထက်လက်ရောက်ရောအဲ့ဒါကိုအာငါဖရာနောက်ဘဝစကားမပြောဘူးဟောဒီလိုပြောတယ်ဗျာနောက်ဘဝရင်လားလို့ပြီးတော့ဒီလူရအရှိလားလို့မင်းအရှိဆိုတဲ့စကားလည်းငါမပြောဘူးလို့ဒါဒီလူကြီးကမရှိတာကြီးလားမရှိတာကြီးဆိုတာလည်းငါမပြောဘူးလို့ပြောတယ်ဗျာဒီလူကြီးကအဆုံးရှိမလားဆုံးရှိမယ်ဆိုတာလည်းငါမပြောဘူးတဲ့ဒီလူကြီးကအဆုံးမရှိဘူးလားအ
အဆိုးမရှိဘူးဆိုတာငါပြောဘူးလေပြောပါစေတော့စကားမဟုတ်တဲ့စကားတွေဘာမှမပြောဘူးလို့ပြောကြသူပေါ့ဗျာနော်ဒီထဲမှာဒီအတက်ကရှိတယ်လို့ပြောတယ်ဒီအတက်လည်းတိတ်မတိကြဘူးဗျာနော်ရှေးခါတော့လျှက်စစ်မှမတိတာဟုတ်နော်လျှက်စစ်မတိတော့တကယ်တော့ကျွတ်တို့အတက်ဆိုတာလျှက်စစ်ပါပဲဗျာကျွတ်တို့ကိုယ်တည်းကလျှက်စစ်ဝင်နေတာဟုတ်အတက်ရှိနေတယ်လို့ပြောတာပါပဲကျွတ်တို့ကိုယ်တည်းကလျှက်စစ်ပြတ်သွားပြီဆိုရင်ဒါအတက်ထွက်သွားတယ်လို့သူပြောတာမဟုတ်လားဗျာဒီလျှက်စစ်ဆိုတာတော့မတိတာဆိုတဲ့ခါကျတော့အတက်ဆိုတာလည်းမတိဘူးတော့နော်အဲ့အသက်နဲ့ကိုတခြားစီလို့ပြောတယ်လို့လည်းပြောတယ်ဗျာတော့တည်ရင်နဲ့တက်ထွက်သွားပြီလို့ပြောတယ်နော်တက်ထွက်သွားပြီဆိုကြတဲ့အသက်နဲ့ကိုတခြားစီမို့ထွက်တာပေါ့နော်အဲမဟုတ်ဘူးအသက်နဲ့ကိုကခါတော့မထွက်ဘူးပြီးပြီးတော့လည်းအသက်ကမထွက်ပါဘူးတဲ့ဆိုရတဲ့ခါတော့အသက်နဲ့ကိုလည်းကတော့အတူတူလို့ပြောမှာပေါ့နော်အတူတူမှလည်းမသိဘူးလို့ပြောပါတော့အဲအကြောင်းကိုလို့ဒီလိုအချက်ဆယ်ချက်ပေါ့အဲ့တော့ခင်ဗျားတဲ့ဒီအချက်ဆယ်ချက်ကိုအဗျာကထတာသူမပြောတဲ့စကားဆယ်ခွန်းလို့ပြောပါကျွတ်တို့ဖះမပြောတဲ့စကားဆယ်ခွန်းအဲ့ဒီစကားဆယ်ခွန်းကိုထေရဝါဒတွေကဖျက်ထားတယ်ထေရဝါဒတွေကဘယ်လိုဖျက်လဲဆိုအဲ့ဒါကတည်းကသူမပြောတဲ့စကားဆိုတာကတည်းကလူတွေမိစ္ဆာတိတိဖြစ်ကုန်မှာဆိုရင်လို့မလို့သူကနေပြောအဲ့လိုပဲသူကညင်းထားခဲ့တာပါလို့ကဲသူကနေပြီးတော့ပြန်ဖျက်ထားခဲ့တယ်သူကနေပြန်ဖျက်တော့ထေရဝါဒတွေကဒီစကားတွေဟာတော့ပြန်တကယ်အဟုတ်မဟုတ်ဘူးလို့ဆိုတာမျိုးစီတီရောက်တော့တာလို့သူပြောကြသဘောနော်အဲ့တော့အခုပြောနေတာကတော့ဟောတားတို့တမီးတို့ပတ်မတားသားလေးဖြစ်စီခြင်းလို့ရှီရှူဝီဖိုးကပြောနေတာလို့မှတ်ပါဗျာနော်ဆိုလိုတာကတော့ရှင်းဘောကနောက်ဘောကအဖြစ်တယ်လို့မဖြစ်ဘူးလို့ဆိုတာရောတားတို့လည်းမသိဘူးတမီးတို့လည်းမသိဘူးမသိတာဖြစ်တဲ့အတိုင်းဘုရားကလည်းအဲ့ဒါကိုတော့ပြန် तू မသိဘူးလို့ပြော तू မပြောဘူးလို့ပဲပြောခဲ့တယ်ဟုတ်တာဗောဒါပြောစရာမဟုတ်တယ်ဟာဆိုရင်တော့မပြောဘူးလို့ပြောရမှာပေါ့နော်ဥပမာတစ်ခုပဲအာအမေရိကန်ဆိုတဲ့တိုင်းပြည်ထဲမှာယောမမျိုးဆိုတာရှိတယ်ယောမမျိုးကဘယ်နေရှိလဲလို့မေးရင်သူတို့မသိတာမဟုတ်လားနော်သူတို့မသိတာဆိုတဲ့အခါကျတော့အာယောမမျိုးဘယ်နေရှိတယ်ဆိုတဲ့ကြောင့်ဖြစ်လာမပြောပါဘူးလို့ကိုဒီလိုကိုပြောရတော့မှာပဲမဟုတ်လားဘယ်နေပြောတော့သိမှာလားဗျာနော်အဲလို့ဖြစ်တယ်ဗျာအဲ့တော့ဆိုလိုတာကတော့ဖြင့်တကယ်တော့ကျုပ်တို့ဖះမပြောတဲ့စကားဆိုရင်တော့ဖះရဲ့တပည့်ဗုဒ္ဓရဲ့တပည့်လောက်ကြတဲ့သူလေးအနေနဲ့ဆိုရင်ကတော့တကယ်တော့ဒါလည်းကိုယ်လည်းမပြောဘဲနေဖို့လိုလာတာပေါ့နော်အဲဒါလေးနဲ့ဆက်လင်းလို့ဘာမှမယူနဲ့လို့သူပြောရမှာပေါ့နော်ဒါထက်ခါထက်ခါပြောတယ်ဟာနော်အဲသမီးရဲ့နားလဲပါတယ်နော်မယူနဲ့တော့နောက်တစ်ခါတွေ့လို့ပြန်ယူရင်တော့အဲ့ဒါသမီးမားပြီတော့ပတ်တော့နော်ဒါလည်းဒီတိုင်းပဲနော်အဲသားတို့သမီးတို့လည်းအဲ့ဒါမယူချနဲ့ဒါရီယာပြောမယ်ဆိုတော့ဘယ်ဘာသာကိုဖြည့်စည်တာလည်းမဟုတ်ဘူးဟုတ်ကဲ့နော်တကယ်လူအဖြစ်ကိုတည်တည်ချာချာမှန်တော့လူဟာအဲ့ရမျိုးတွေကိုမယူတော့တဲ့အခါကျမှဝိဘက်ကိုသိလာတာ哦ဟောဝိဘက်ကဟိုဘက်သွားတယ်လို့ထင်တဲ့အခါကျတော့ဝိဘက်ကဘယ်လို့သွားလဲတတ္တိဖြစ်နေသွားတာတဲ့တတ္တိကဘာလို့တတ္တိလည်းအရောက်လို့မရကြဘူးပြန်နော်တတ္တိဆိုတာစွန့်ရည်ပဲစွန့်ရည်ရသွားတာဆိုလို့ရှိရင်ဒီစွန့်ရည်ကဘယ်လို့လောက်သွားမှာတော့တရမရှိဝင်နေတွင်းရည်ရတော့ဘယ်လို့သွားမှာလို့ဗျာနော်တကယ်တော့ပြန်လုတ်လိုက်တယ်ဆိုဒီကံလုတ်ပြီးနောက်ဖြစ်တဲ့စိတ်ဟာအစိတ်ကတော့မတည်သေးတာဆိုတော့လျှက်စိတ်ကမကုန်သေးတော့မတည်သေးဘူးပေါ့နော်မတည်သေးတဲ့အခါကျတော့သူအသက်ရှင်နေမှာဆိုတဲ့အခါကျတော့ဒီအသက်ရှင်နေတဲ့အခါမှာစိတ်ကလည်းဖြစ်နေမှာပဲအဲ့ဖြစ်တဲ့စိတ်ကဟိုလုတ်ခဲ့တဲ့ကံရဲ့တတ္တိယအဲ့ဒီနောက်ထပ်ဖြစ်တဲ့စိတ်ကိုသွားပြီးတော့အဲအရင်ချင်းအဲသွားတည်တာပေါ့နော်အဲ့ဒါကိုဝိဘက်ဆိုတာတတ္တိပဲလို့တော့ပြောတယ်တတ္တိပဲလို့ပြောတတ္တိဆိုတာဘယ်လိုသွားတာတော့ဘယ်လိုလာတာလို့ဆိုတာသူတို့မသိဘူးညာမသိတဲ့အခါကျတော့ဟောတတ္တိကဒီဘက်တင်ပဲဖြစ်ရမှာပေါ့ဒီဘက်ကကံလုတ်တယ်ဒီရှေ့ရဲ့စိတ်ကကံနောက်ကစိတ်ကဝိဘက်ဆိုလို့ရှိရင်နောက်ကစိတ်ကဝိဘက်ထဲမှာရှေ့ရဲ့စိတ်ကကံဖြစ်တဲ့သူကတွင်းရီတတ္တိကဒီဝိဘက်ထဲကိုပူးတာပေါ့နော်အဲ့ဒါကိုဝိဘက်လို့ပြောတာအဲ့တော့ဝိဘက်ဆိုတာဟာဒီဘက်ဘဝမှာဖြစ်တယ်လို့ဆိုတာဖះပဲတည်တာထမပါဗျာအဖះတရားဟောတယ်ဆိုတာဘာတွေဟောတာတုံးလို့မေးရင် तू တရားတည်တယ်ဆိုတာဘာတွေတည်တာတုံးလို့ဆိုလို့ရှိရင် तू ပထမဆုံးဖះဖြစ်တယ်အဖះဖြစ်တာကကဆုံလားပြည်နေညမှာဖြစ်တယ်ကဆုံလားပြည်နေညနေပြီးတော့ကဆုံလားဆုံတရက်နေ့မနဲ့ရောက်တဲ့အခါကျတော့ဟောသူကဥဒန်းတစ်ခုကြည့်တယ်ဗျာဟုတ်တော့အဲ့ဒီဥဒန်းကြည့်တာဘာလဲဆိုတော့အနိကဇာတိသန္တာရံတတဝိတံအနိပိတံရဟကရံကိုေတံတောဒုက္ခဇာတိပုဏ္ဏပုံနာ ਨੇ သူဥဒ္ဒံကျူတာကြပြာမ
မာတော့သိကသိကိုထက်လာတဲ့ခါကျတော့ကြပြာထွက်လာတာပေါ့နော်အဲထွက်လာအဲ့ဒီကြပြာဘာလုံးလို့မေးရဒီတန်ပြာလဲတာလေးကိုတိပါလာဗျာဒီကံဟာသူ့ဘာသာသူဖြစ်တာမဟုတ်ဘူးတိလိတာကနေပြီးတော့ထကြွလို့ဖြစ်တာဒီခိလိတာကလည်းသူ့ဘာသာသူဖြစ်တာမဟုတ်ဘူးဒီဝိဘက်ကြောင့်ဖြစ်တာဒီဝိဘက်ကလည်းသူ့ဘာသာသူဖြစ်တာမဟုတ်ဘူးကံကြောင့်ဖြစ်တာအဲ့တော့ကံကဘာလို့တော့မတိနုဒါတော့ကလေးတော့ကျတော့လောက်ခဲ့ကြတာမဟုတ်လားကလေးဆိုရင်တချို့ဆိုရင်ကိုယ်ကလေးလေးရဆဲကြတယ်နော်ဆဲတတ်တယ်ဆိုရင်ကိုယ်ကလေးကတော့တော်တော်တတ်နေပြီဆိုတော့မလို့ကြီးတောင်ကြီးယူကြသေးဗျာတော့ကိုယ်ကလေးလေးကိုအဲကလေးကဆဲတတ်နေပြီနဲ့ပေါ့နော်ကြီးတောင်ကြီးယူရတယ်မင်းမဟုတ်တဲ့ဟာကြီးတွေတွားပြီးတော့အဲလူတွေကနေကြီးပွားနေကြတာဆိုတော့ဒီကလေးတွေပိုက်တာပေါ့နော်ပျောက်ပေးတော့ဘုံပိုက်ပါပေါ့နော်ရိုက်မယ်ပုတ်မယ်ဆိုရင်တော့အဲကြောက်ပြီးတော့ဒါလေးကနောက်ဆုတ်တော့သွားပဲဒါလည်းပဲတွားကြောက်လို့ကနောက်ဆုတ်သွားတာစိတ်ကတော့မကုန်ဘူးပေါ့နော်အဲ့လိုဖြစ်တဲ့အတွက်ဒါပြောမစင်တော့ဝိဘက်စရာကိုအဲ့ဒီကနေပြီးတော့လာခဲ့တာလို့ပြောကြတယ်ကျွတ်တို့ရဲ့မသိတာဝိဘက်စရာဘာမှမသိဘူးဆိုမောဟပဲဗျဝိဇ္ဇာလည်းမသိဘူးအဝိဇ္ဇာလည်းမသိဘူးကြည့်ရပါလည်းမသိဘူးမကြည့်ရတဲ့ဟာလည်းမသိဘူးလေကလေးကိုဗျာတော့ဥပမာဆိုသူပါထားတဲ့ချီးတွေကိုပဲသူ့လက်ကြီးနဲ့ခြံရင်ခြံပြီးတော့ဆော့ရင်ဆော့နေမှာလားကလေးဆိုတာလူကြီးကတော့အဆောင်ရှောက်နေတယ်ဆိုရင်တော့ဆော့တာပဲပေါ့နော်เออไอ้ลูกเสือตู้อนิเนี่ยบาบ้ามาไม่ตีได้อาญาตะคู่ขึ้นไปมั้ยไอ้นี่อาญาตะคู่อ่ะแหละเว้ยตู้อนิเนี่ยทุจ้าได้อาญาตะคู่ဆိုတော့ซ่อมาပဲยืนเสียรู้แล้วไม่ตีบ่เข้าได้ล่ะเนาะนอกบาเมย์หลุดได้ตูนี่รู้อถิ้งหลุดได้ตูนี่รู้อ่ะนี่ภิแล้วเอจินจี้นี่ဆိုยืนเสียก้าวได้บาญาณเนี่ยสาอ้อปะอั้นปะบ่เปียไอ้หลูမျိုးนี่หลุดยิงก็นี่ภิแล้วล่ะแหจินจี้สาอ้อยืนดัดล่ะจ้ะบาเปียเนาะจินจี้ยืนน่ะหาหลูเนี่ยตินลงยืนကဲလို့မတင်တာအတင်မခံရဘူးလို့ဆိုလို့ရှိရင်တော့ယုံပေါင်းပြဒါဖြစ်ပါပဲပေါ့တော့တကယ်နန်းနေဆိုတာဘယ်တော့နန်းလို့လဲလို့သူပြောရပါပေါ့နော်ကြီးကြီးကနန်းတော့တန်တာပေါ့နော်ဘယ်ကြီးကြီးမှတန်တာလားဘယ်ငပုတ်ပြောမနန်းဘူးလားဘုံပြလည်းနန်းတာပါပဲဟုတ်ပါတော့တခြားဘာဖြစ်ဖြစ်အနန်းကတော့ရှိတာကြီးတယ်ပါပဲဗျာနော်အဲလိုပါအဲ့တော့လေဒါဆက်ဆုပ်ရမယ့်အနန်းဆိုရင်ဆက်ဆုပ်ပါတာပေါ့နော်ไอ้หลุผิดอ่ะวะเปียไอ้เราซุโลดาก็တော့လူတွေဟာတကယ်တမ်းကတော့ငယ်တော့ဘာမှမသိတာဘာမှမသိတာပန်တာလည်းမသိဘူးပါတာလည်းမသိဘူးကောင်းတာလည်းမသိဘူးဆိုးတာလည်းမသိဘူးမောဟပဲမောဟဆိုတာဘိုက်တယ်ဆိုတာဘိုက်တယ်ဆိုတာဘာမှမအတော်လားလည်းမသိအဆိုးလားလည်းမသိတာကိုဘိုက်တယ်ပြောတာပါအဲအဲ့ဒါကတော့ဖြစ်တယ်အဲ့ဒီဘောကနေပြီးတော့မလာခဲ့ပဲနဲ့အဲ့ဒီဘောကိုရှောက်ပြီးတော့လာနေတဲ့လူတွေလို့မရှိပါဘူးเนาะဝေးတယ်ကအာကလေးကရှင်နေရွယ်မွေးလာတဲ့လူမရှိပါဘူးအဲ့လိုမွေးတော့နေပြီးတော့မတိတဲ့ဟာနဲ့ပဲသူကနေပြီးတော့မွေးလာခဲ့ပြီးတော့အဲ့လိုအပိုက်နဲ့ပဲမွေးလာခဲ့တာပါလို့အပိုက်နဲ့မွေးလာခဲ့တဲ့အခါကျတော့ကြီးလာတဲ့အခါကျတော့လောဘတွေလည်းဖြစ်ဖြစ်ပဲဘာတွေလိုချင်တယ်ဘာတွေစားချင်တယ်ဟုတ်တော့လားနော်အဲဘာတွေတော့ဘာတွေကြောက်ရွံ့နေဘာတွေတော့ဖြစ်မုန်းတီးတယ်လေဟောဒေါသတွေတော့လောဘတွေကလည်းဖြစ်လာတာအဲ့တော့ပြောရရင်တော့လူဟာသူ့ဘာသာဖြစ်လာတာမဟုတ်ပါဘူးအဲ့လိုပဲခါတယ်သူကလည်းသူပေါက်လာတာပါလို့ပြောရမှာပေါ့နော်အဲ့တော့အဲ့ဒီလောဘတွေဒေါသတွေမောဟတွေဆိုတာလည်းပဲပြောတော့ပြောနေကြတယ်အဖိဓမ္မာသမားတွေကပြောနေကြတယ်ပါလေဘာလို့သိမသိဘူးရတော့အဲ့တော့ဆိုလို့တာတော့ဖြင့်အဲ့ဒီလိုမျိုးလို့ဖြစ်တဲ့အတွက်လူတွေဒီမှာကံတရားတော့ကံမလို့တဲ့သူဆိုတော့ရှားပါတယ်တကယ်တမ်းသူကိုဖြစ်လာပြီဆိုရင်တော့လုံးတော့တာပါပဲလို့ပြောကြတော့ကံလုံးပြီဆိုရင်လည်းအဲ့ဒီကံလို့တော့တတ္တိရှိပါတော့ကံတတ္တိပေါ့နော်ဟိုသူများကိုရိုက်မယ်ဆိုရိုက်ဝင်တဲ့တတ္တိသူများကိုဆဲမယ်ဆိုဆဲဝင်တဲ့တတ္တိအဲ့ဒီတတ္တိကဘယ်ရောက်ပါဆိုနောက်ဖြစ်တဲ့စိတ်ကံနောက်မှာဖြစ်တဲ့စိတ်ဝိဝတ်စိတ်လို့ခေါ်တာပေါ့အဲ့ဒီဝိဝတ်စိတ်ပါသွားပြီးကတ်တာအဲ့ဝိဝတ်စိတ်ကအဲ့ဒီကံရဲ့တတ္တိကတ်တာဆိုတဲ့အခါကျသူကကတ်ပြီမလို့လဲသူ့အနေနဲ့ဝိဘကအာယုပြုရာမရှိဘူးအာယုပြုရာမရှိတဲ့အခါကျတော့သူထလို့မရဘူးသူကတ်တာနေเออตะเนียมาเออตั้วยินลายินหลุยินไก่ยินก็ณีบาเออไอ้อายุตะคู่ตั้วตื้อไปรู้สิเนาะไอ้อายุเนี่ยเดียววุบเนี่ยตั้วโตไปรู้สิเนาะไอ้ตัตติอ่ะถะลาอ๋อเปียไอ้ตัตติถะลาได้ครั้งเนี่ยไอ้ห่ากิเลสปอกတယ်လို့သူမျိုးပြောတာပါဗျာเนาะไอ้กิเลสอ่ะเยไอ้กันเยไอ้วิเวกเยก็ดีลูกโหถ้าเฉเลยตาบาเป๋เปียเนาะเออไอ้ลูกเฉเลยได้ด้วยหาถ้าดิสิเนาะดาวเปียงผียามาเป๋สุดမင်းစီမပฏิပဒါဆိုပြီးတော့သူကနေပြောဘုရားဒီပြောဖြေပြတယ်မင်းစီမပฏิပဒါဆိုတာကတော့မှားတဲ့အဲမိစ္ဆာအမြင်ကိုအဲတမာအမြင်ဆိုမှန်တဲ့အမြင်ကနေ
အစားထိုးလိုက်မားတဲ့မိစ္ဆာအတွေ့ကိုတော့တမ္မာအတွေ့ကနေစားထိုးလိုက်မားတဲ့မိစ္ဆာအပြောကနေပြီးတော့တမ္မာအပြောနဲ့စားထိုးလိုက်မားတဲ့မိစ္ဆာအလုတ်ကနေပြီးတော့တမ္မာအလုတ်နဲ့စားထိုးလိုက်မားတဲ့မိစ္ဆာရှင်သာမှုကနေပြီးတော့တမ္မာရှင်သာမှုနဲ့စားထိုးလိုက်မားတဲ့မိစ္ဆာဘာဘာနေပြီးတော့ဟောတမ္မာနဲ့တခါစားထိုးလိုက်အဲ့ဘက်ကြီးရှိချက်ကိုတမ္မာနဲ့ရည်စားထိုးခိုင်းလိုက်တာအဲ့တော့မားတာတွေကဘာမှမခက်ဘူးမှားတာတွေကအဲ့လိုမှန်တာနဲ့ပြင်လိုက်လို့ရှင်ပြောင်းလို့ရတာကြီးတယ်လို့ပြောကြဆိုတော့ပြောင်းရကောင်းမှန်းကိုမသိလို့ကိုယ်လည်းပဲလူတွေမပြောင်းနိုင်ကြတာလို့သူပြောကြဆိုပါတော့အဲ့လိုဆိုတော့အဲ့ဒီပြောင်းရကောင်းမှန်းကိုတော့သိလာပြီဆိုရင်တော့ပြောင်းကိုပြောင်းကြရမယ်မပြောင်းရင်တော့ဘယ်တော့မှလူကောင်းလည်းမဖြစ်ဘူးလူကောင်းမဖြစ်ရင်တော့ဘယ်လိုမှဒီကိုယ်စိတ်နှစ်ဖြာချမ်းသာတဲ့လူမဖြစ်ဘူးပေါ့နော်ကိုယ်စိတ်နှစ်ဖြာချမ်းသာတဲ့လူမဖြစ်ဘူးလို့ဆိုရင်တော့လည်းပဲတကယ်ကိုပဲဆင်းရဲကလူကတော့ဖြစ်ကြမှာပေါ့လို့ပြောကြသူစိတ်တွေဆင်းရဲလာရင်နှုတ်ကလည်းဆင်းရဲရမှာပဲနှုတ်တွေဆင်းရဲလာရင်ကိုယ်ကလည်းဆင်းရဲရမှာပဲကိုယ်တွေဆင်းရဲလာလို့ရှိရင်ကိုယ့်ရဲ့အခြားရံဖြစ်တယ်ကိုယ့်ရဲ့စီဝါဥစ္စာတို့ပါလို့လည်းဆင်းရဲရမှာပဲလို့သူတို့ပြောရမှာပေါ့နော်အဲအဲ့လိုမျိုးလို့မဖြစ်အောင်ဆိုလို့ရှိရင်ကတော့ဖြင့်တကယ်ကိုကိုအဲဒီဟိုရက်နေ့ကိုသိတော့လောက်ကြမယ်လို့နော်မှန်ပါဗျာဒီဝတ်သုံးပါးကိုဖြတ်ပြစ်တဲ့ခုနပြောတဲ့အရိယာသစ္စာပေါ့ဗျာနော်အဲသူကတော့ဘာဖြစ်လဲဆိုရင်တော့ဒီဟိုရဝသုံးပါးလည်ပတ်တာတဲ့ဒုက္ခဖြစ်တယ်ဆိုတာသိရတာကြောင့်အဲဒုက္ခဖြစ်တဲ့ဟာတွေကဘာကြောင့်ဖြစ်တာလို့ဆိုရင်တော့ဒီကံနေကြောင့်ဖြစ်တာပဲဟောဒီလိုသိတဲ့အခါကျတော့ဒီကံနေကိုဘာနဲ့ဖြတ်မလဲဟောမကသစ္စာနဲ့ဖြတ်တာပဲဒီမကသစ္စာနဲ့ဖြတ်ပြီဆိုရင်ကံနေကပြတ်လို့ဝိပက်လည်းမရှိတော့ဘူးဖြစ်တဲ့အတွက်သူ့ဘာဖြစ်လို့ဆိုတော့အဲ့ဒီတန်တရားမလဲတော့ဘူးတန်တရားမလဲတော့ဆိုတော့ငြိမ်းချတာရင်ဒါဆိုရင်တော့သူနိဗ္ဗာန်ရောက်တာလို့သူတို့ပြောကြပါဆိုတော့နိဗ္ဗာန်ဆိုတာမသိစရာမဟုတ်ဘူးပေါ့အဲ့လိုကိုသိကြမယ်အရာလို့ဆိုတာမျိုးဒါပြောကြပါပဲဗျာနော်အဲ့ဒါလေးကိုသိဖို့ရတဲ့ဒါခင်ဗျားတို့တွေကိုကဲဝိပါဒေကျိုးပူတာလဲရတာနော်ဟာအဲ့တို့ဒါဆိုရင်လည်းပို့ပြီးကြဝါနော်မတို့မသိခင်တွင်းလို့ဟုတ်တော့အဲနောက်လေလာနေအောင်တော့ဖြင့်တတ်နေတဲ့ဗျာဒီစစ်တရားလည်းပြီးသွားတယ်ယောဂဗျာတွေလည်းရှင်းနေတယ်အဲစီးပွားတွေပါလည်းမပြတ်ကြဘူးဆိုရင်တော့လာချောင်းဥတော်လို့ပြောပါပါတော့အာချောင်းဥတော်ဆိုတာအမြဲတမ်းတကောက်ကောက်လာနေမှုဆိုလို့တော့မဟုတ်ပါဘူးဒီယူဆလေးကိုတက်မှတ်တဲ့တက်ပါအောင်တို့ပြနားလေတဲ့နားလေအောင်ခုဒီကလေးတို့အဲလည်းများပါတော့အဲသူတို့တွေဗန္ဓရရနေပြီးတော့ဟောကာကြီးနဲ့လာလိုက်လို့ဆိုတော့ပိစာကိုဘယ်တော့ကုန်လဲကတော့အလားကိုဘယ်တော့ကုန်သွားလဲ2-3 လောက်ကုန်တယ်ကဲကိုဝိစင်းတော့ပြန်ကြောက်လဲကုန်ပါပဲကွာတော့ကဲအဲ့လိုဆိုတော့လည်းပဲကျွန်တော်ရကျွတ်တို့လည်းပဲဟိုပါနေနေတွေ့နေတာပါပဲလဲဆုံးတလားတစ်ချိန်လောက်ဒီပါလောက်တွေ့နေတာပဲပေါ့ဗျာတွေ့နေခုကြတဲ့အခါကျကျွတ်တို့လည်းအဲ့ဒီကခွာလာကြတာနှစ်လသုံးလလောက်ရှိလာပြီထင်တယ်အဲ့လိုရှိလာပြီလို့ဆိုတဲ့အခါကျတော့တစ်ခါလာပြီးတော့တွေ့ပြန်ပြီးတော့လာတော့ဟဲ့လို့ဆိုတော့ပဲ့တဲ့ငွေကြေးတနာတွေအကုန်ကြခံပြီးတော့ကိုလာတွေ့နေကြရတယ်ဗျာနော်အဲ့လိုဆိုတော့ဝိုင်းတို့လည်းပဲအဲ့လိုမျိုးလို့လာပြီးတော့နှာထောင်ကြပါနှာထောင်တိုင်တဲ့အဖြစ်ကိုရောက်ပြီလို့ဆိုပြီးတော့နှာထောင်ပါပါလို့သူပြောရမှာနော်ကဲသူသူပြောလိုက်တဲ့စကားဒီနေ့ဖြေတော့ဒီလောက်နဲ့လုံလောက်ပါပြီလို့ပြောရမှာနော်အဲပရဝတ္ထအသစ္စာလို့ဆိုတော့ကိုမရှိဘူးလို့ဆိုပြီးတော့လည်းပဲတုတ်တိတော့လုံမဖြစ်ပါနဲ့ပေါ့နော်အဲနောက်တစ်ခါတပုတိသစ္စာသာတဲ့အဲပို့ကြည့်ပါဗျာဒီစုဗျာဒီစုအဲစုနေအောင်ဘုကိုလည်းပဲဒါလည်းမလုပ်ပါနဲ့ပေါ့နော်တကယ်ကိုဘာဖြစ်ဖြစ်ဆင်ကျင်နိုင်လဲဒါတကယ်ကိုဆင်ကျင်နိုင်တဲ့လူဖြစ်နေပြီအရိယသစ္စာဆင်ကျင်နိုင်တဲ့အခါကိုသူကနေပြီးတော့သူ့ကိုခံစားမှတ်ပေးလိုက်တာပေါ့နော်အဲလိုမျိုးလို့ဖြစ်တဲ့အတွက်အဲလိုသာဖြစ်သွားပြီဆိုရင်မင်းတို့ချမ်းသာကြပါပါလို့မရှင်းနိုင်ကြတော့ဘူးလို့သူပြောရပဲနော်အဲလိုမျိုးလို့ဖြစ်တဲ့အတွက်တကယ်ပဲအဲလူဖြစ်တဲ့ကိုမဆဲနိုင်တဲ့ဖြစ်တယောက်နဲ့တယောက်ဟာဒီပฏิပက္ခဖြစ်တာဒီမှာလည်းမရှိပါတော့တကယ်လို့ရှိလာတဲ့ဆိုလည်းငယ်တော့ကတလေတိုင်းဒါလည်းဒီမှာထလာလို့ဖြစ်တယ်လို့ဆိုလို့ရှိလဲပြန်ပြီးတော့တောင်းပါအောင်ပါဘောနော်အာသာပါတော့ပါလေအာပါညာဘောနော်အဲအဲ့လိုမျိုးကလေးနဲ့ဆိုလို့ရှိရင်ပြေလဲကုန်ညမှာပါလို့ဒီလိုပြောရပါမယ်နော်အဲ့တော့လူလောကကိုကောက်ကောက်ရှင်းတာနိုင်တဲ့အဖြစ်ကိုမလို့တရားဓမ္မကနေပြီးတော့ဆောင်ရွက်နိုင်ပါစေဘောနော်အဲဆောင်ရွက်နေအောင်လည်းမင်းတို့ကနေကြိုးစားပြီးတော့ဖြည့်ဖြည့်ကြပါ၊ပွားများကြပါလို့သူပြောရမယ်နော်။ကဲဒါလေးကိုပဲဝတ်တာနေကြပါစေလို့ခေါင်းကနေပြီးတော့ဒါဆန္ဒပြုပါတယ်ဗျာနော်။ကဲဝတ်တာထိုင်ကြရဲ့ဖြင့်ဝတ်တာနဲ့ထိမ့်မှဖြစ်နေ။ကဲတာတုတို့ကြီးလောက်ခေါ်ပေးကြပါဗျာ။
သာဓုသာဓုသာဓု